ပြင်းရတဲ့ရောကွာချနေတယ်ပရမတ်သဘောတရားဖြစ်တဲ့သမုဋ္ဌာန်ကတော့ဘာသမုဋ္ဌာန်ကြီးတွေ့ရလဲအာဘောသမုဋ္ဌာန်ကြီးတွေ့ရအာဘောသမုဋ္ဌာန်ကြီးတွေ့ရတော့ဒီမကြီးဖြော်ရည်တို့
ဒီကစုံရိုးတော့ဒီဘူးတီးတော့ဒါတွေပဲကျွေးတာပဲကျွေးပေမဲ့လို့ဘာလေးကွာသွားမှာလဲဆိုရင်ရေလေးလေးကွာသွားမှာပေါ့ဟမ်ရောက်ခဲ့ပြီပြီရေပြားမှာဖြစ်ရင်ဘယ်သွားရပေါက်ကစေးတိုက်တာဟာအထီရောက်ဆုံးဖြစ်မယ်လိမ့်နေလိမ့်စေးဟာအထီရောက်ဆုံးဖြစ်အသက်ရှူလမ်းကြောင်းမှာဖြစ်မယ်ဆိုရင်မိုင်းရှူတယ်မိဟာအထီရောက်ဆုံးအမြန်ဆုံးအထီရောက်မှာပေါ့ အဲ့လိုပဲအစာအိမ်လမ်းကြောင်းမှာဖြစ်တယ်ဆိုရင်ကတော့စားစေးဟာအထီရောက်ဆုံးဖြစ်မှာပေါ့ဒါကိုစေးတိုက်စရာဒွါရဘောက်ကဘယ်နှပေါက်ရှိတယ်လဲတတ္တဝါ6ခုရှိတယ်ဆိုရင်သူအစာက6မျိုးနဲ့ကိုစေးကူလို့ရအဲ့ဒါစေးပွင့်စရာစေးသွင်းစရာဒွါရဘောက်6ခုရှိတယ်အဲ့ဒီ6ခုကိုကိုစေးရနေပြီးတော့ဒီနေ့ကမှာအပြည့်အစုံလေးပြောသွားတယ်ရက်ရက်ခါမှာ တတ္တဝါ6ခုမှာပါပါပါပဲလေ။ယေရှုရှင်ပါ။နှောက်ရှာကိုစိတ်။အဲ့ဒါကိုဂျန်နရေရှင်း23လောက်ချာပြီးတော့ရှေ့ခေတ်နဲ့ယခုခေတ်ဆိုပြီးတော့နှိုင်းရှင်ပြီးတော့ကြာ။အဲ့ဒါမျက်စိနဲ့ပတ်သက်လာရင်ဖိုးတို့ဖွာတို့ရဲ့မျက်စိလည်းအဆင်းတွေကိုစားတာပဲ။နော်။ကိုယ်20တရားစုနှစ်ရဲ့ဒုတိယဆယ်စုနှစ်မှာရောက်နေတဲ့ရှင်သန်နေကြတဲ့ကျွန်တော်တို့လည်းအဆင်းတွေပဲစားတာပဲ။ ทำให้อศีเนี่ยกว่าช้ําแจกกูคิดย้อมตัวเรากูก็ไม่ไล่ออกมาบ่เนาะยกเก็บบีบีคิดนอกจักจังแค่ราก้องดล่ะคิดมีราก้องดล่ะคิดหล่นน่ะก้องดล่ะคิดมีราบีแล้วมีอ่ะมั้ยหล่นแล้วหล่นอ่ะปัญญาชื่อฤตุ้ยจีนมาဖြစ်ไปแล้วเนี่ยจีนมาแล้วมาเลยคิดหล่นออกที่ตุ้ยไหนอ่ะมาวะหล่นล่ะแม่ผิดล่ะแม่นองล่ะแม่ตบเตียฤตัวจูซึ้งซ้ําไปจูกากวนไหนกูก้องน่ะ အဲ့တော့ခက်နောက်ကြရတယ်ဆိုတဲ့စကားကြီးကတော့ဘယ်လိုမှလက်ခံနိုင်စရာအကြောင်းရှိဘူး။အဲ့တော့အနည်းဆုံးတော့မော်ဒန်ဖြစ်ရမယ်။ဖြစ်နိုင်ရင် post modern ထိကကိုကျွမ်းနေရမယ်။အခုဖိုးတို့ဖွားတို့မှာအလင်းဆုံးကဘာပဲစားခဲ့တယ်လို့ပြောလဲ။ PSC။ PSC။အဲ့ဒါကို PSC လက်ပြီးဆိုရင်ပြုတ်ကြည့်တာလားမျက်စိပိတ်လိုက်ပါလား။မျက်စိပိတ်လိုက်ပါ။အခုခက်မှာ computer တွေ TV တွေပြုတ်ပြည့်ပြည့်အရောင်းလေကားစီးမောင်းလာတယ်ကျွန်တော်တို့ခစ်တော့ကမီးရရိုးရိုးမီးပြီးဖောက်မီးပြီးခေါ်တယ်အဝါရောင်ပဲထွက်တယ်နော်မော်တော်ကားရဲ့ရှေ့မီးကြီးကအဝါရောင်တာမာလောက်ထိုးလို့ရတာမဖြစ်ဘူးပြန်ဆိုက်ကြည့်လို့ရတယ်အဲ့ဒီခက်ကနေပြီးတော့မာဂျူရီမီးဆိုပြီးတော့ပြောင်းလာတယ်မာဂျူရီကျတော့အဝါရောင်လားအဖြူရောင်ပြက်လာပြီလားပြောင်ပြက်လာတော့သိပ်စူးတယ်ပေါ့ ကားနှစ်စီးပြိုင်မောင်းနေတစည်းရမာဂျူရီညနေချင်းဆိုင်ကိုကဖောက်မီးနေဆိုရင်ကိုမျက်စိတွေပြာထွက်သွားလာအောင်ဒုက္ခပေးရပေါ့တပည့်မြေအခုကမာဂျူရီရဲ့တောက်ပြောင်မှုထဲပို့ပြီးတော့နော်ဆူးရှရတဲ့ဖေလိုဂျင်လက်နေဆိုတာပေါ်လာပြီမိသီးလေးတွေကြီးလည်းပေါက်ဆက်လေးတွေသေးသေးလေးတွေနော်ဒါမလို့မျက်စိမှာထိုးလိုက်လို့ကတော့ပြာဆင်းသွားမှာဟာကအဲ့လိုဆူးရှရတဲ့အလင်းရောင်တွေကမြို့နေလူကန်းစားမကြည့်ဝဲနေလ
penetration power ခုလေးစားကြတော့အယိုးပါဖြစ်သွားမှာတဲ့နော်ဖောက်ထွက်သွားမှာနော်ဒါဆိုရင်အဲ့လိုလိုင်းလျာတူတဲ့အဆင်းကြီးစားကြရတဲ့အတွက်ရခိုင်ရဲ့ခုမှာနော်မျက်စိရဲ့အဆင်းအစာဟာအေးမာလာပူမာလာပူမာပါဒါဆိုရင်မျက်စိရရတဲ့အပူဓာတ်တွေကများလွန်အားကြီးတဲ့အတွက်အပူလို့ခေါ်တဲ့ဒီဇောရကရုပ်ပြက်ပြက်နေမှာလာလွန်ပြက်ပြက်နေမှာလွန်ပြက်ပြက်ပြက်နေမှာဒါဆိုရင်အခုသမုဒ္ဒါနှစ်ခုမှာကြည့်လိုက်လို့ရှင
ီသမုဋ္ဌာန်မှာကြတော့အာရောဟလွန်မြတ်ပြည့်တဲ့တွေတေဇောကဘာပြည့်ပြည့်တယ်လဲလွန်ပြည့်ပြည့်တယ်ဒါဆိုရင်မျက်စိရစားတဲ့အဆင်းတွေကတေဇောတွေလွန်နေတယ်ဆိုပါမှတော့တေဇောရုပ်တဲ့ပထဝီသမုဋ္ဌာန်ကဖြစ်ဖို့လွယ်ပါတော့မလားလွယ်ပါတော့ဘူးလို့ဒါမျက်စိလေးတစ်ခုပဲကြည့်ရသေးတယ်နော်အဲ့ဒါဆရာကြီးကနားကိုဆက်ပြောတယ်ဖိုရိုဖာရိုခစ်ကအကျယ်ဆုံးသာဘာသာနဲ့လဲမောချင်းပဲမောချင်းလာပြီဆိုရင်နားလေးကိုစွဲ့ပြီးတော့နားထောင်ပါလားနားပိတ်လိုက်ပါလားပိတ်လိုက်ပါခုခေတ်မြို့လေကောင်မှာသွားနေကြီးကိုတော့မနေတတ်ဘူးနော်
ဖတ်စကားကြီးတစီလူအပြည့်နဲ့မှတ်တိုင်တိုင်ကနေပြီးတော့တခါတည်းလီဘာကိုဖိနှင်းပြီးတော့ရုံးခွက်လိုက်တဲ့အသံခုအင်းစိန်ဆိုဝိုင်းကုန်းသားနေတယ်ဆိုရင်ဂျက်လီမြန်ကြီးတစင်းကောင်းငယ်မွာဆင်းလာတဲ့အသံပြန်တက်တဲ့အသံတွေဟာစကားပြောလို့တောင်ရရဲ့ရပါဘူးဒါဆိုတတ်မှတ်ထားတဲ့လူခန္ဓာရဲ့ရှိတဲ့ decibel 80နဲ့130ထက်ကျော်တဲ့အသံတွေကိုကိုနားနေရစားနေရလားစားမရစားနေရစားနေရတဲ့ဒါဆရာကြီးဆိုကုန်းကော့လီမြန်ကြီးနဲ့တော့ပြောသွားတယ်เนาะအဲ့တော့ဟိုမှာမှန်နေတော့ကွဲကုန်နေဆိုရင်ကိုနားစီကအချိန်မီပြီးဒါပေါက်သွားနိုင်တာပေါ့ဒါဆိုရင်အဲ့လိုသူညံတန်နဲ့เนาะအတန်နှိမ့်နဲ့ကြည့်တဲ့အခါမှာလှိုင်းလျားကြည့်ရင်အတန်နှိမ့်ကလှိုင်းလျားရှည်ပဲသူညံတန်ကလှိုင်းလျားတူဒါကြောင့်လှိုင်းလျားတူပြီဆိုရင်ဘာစွမ်းရည်အများမှာပြေးကြလဲဥစွမ်းရည်အများဒါဆိုရင်ကျွန်တော်တို့စားနေတဲ့အပံတွေကပူနေတဲ့အတွက်ကိုနာကြီးတွေရရွံ့နာတွေလားနပူကြီးတွေပဲလားနပူကြီးတွေလေဒါဆရာကြီးမနေ့ကပြောသွားတာဟုတ်ပြန်ပြီးတော့ဒါနှွေးပေးတာပေါ့နော်ဒါဆိုရင်မျက်စိနဲ့နားနှစ်ခုဆိုတာကအာယုံကအင်္ဂါထဲမှာအဲ့ဒီအာယုံကနှစ်ခုကထူးခြားနေတဲ့အာယုံကအင်္ဂါနှစ်ခုပတ္တမေဆန္ဒသတိထားမိခြင်းမှာထားမိကျန်တဲ့အာယုံကအင်္ဂါတွေကသူတို့ရဲ့အစာတွေဟာသူတို့အနီးအနားကိုရောက်မှပဲသူတို့ခံစားလို့ရတယ်။နှာခေါင်းဆိုရင်လေတင်ကရင်ကောင်နေနဲ့နှိုက်ရှင်ပြောတယ်နော်။ဘလောက်မှမဝေးတဲ့နေရာအနံ့ကိုစားလို့ရတာ။မရပါဘူး။မရဘူး။ကိုနှာခေါင်းထဲကိုဝင်လာမှပဲဒီအနံ့ကိုရှူမိတာ။နော်။ဘာနံ့ဆိုတာကိုကိုခံစားလို့ရ။အဲ့လိုပဲရှာကအရသာဆိုလဲရှာပေါ်မရောက်မချင်းကိုအဲ့ဒီရလာခံစားလို့ရလားမရပါဘူးသူမအမျိုးသမီးရဲ့ငြုပ်ပြီးသားကိုဆက်ဆက်စားနေကိုလိုက်ဆက်လို့ရလားမရပါဘူးမရဘူးနော်ဒါဆိုရင်အရသာဆိုတာလဲဘယ်ပေါ်ရောက်မှဒီအရသာပေါ်တာလဲရှာပေါ်ရောက်မှတပြည့်အချင်းအာယုံကအင်္ဂါနဲ့အစာနဲ့ထိမှထိဆက်မှခံစားလို့ရတဲ့ကိစ္စမျက်စိနဲ့နားကတော့ဟိုးအဝေးရအဆင်းကိုလဲလှမ်းစားလို့ရလားရပါဘူးဒါဆိုလဲဟိုးအဝေးရအတန်ကိုလှမ်းပြီးတော့ခံစားလို့ရလားရပါဘူးစာလူပြောတော့သူတို့ကအတံပတ္တကာကလို့ပြောတယ်မဆိုင်ရောက်ခဲနဲ့တောင်မှခံစားလို့ရကျန်တဲ့အာယုန်ကအင်္ဂါတွေကတံပတ္တကာကတဲ့ကိုယ့်ရဲ့အာယုန်ကအင်္ဂါကိုလာထိမှခံစားလို့ရခန္ဓာကိုယ်ဆိုရင်လည်းလာမထိပဲနဲ့ထိတိစိတ်ကဖြစ်လို့မရဘူးပေါ့နော်ဒါကြောင့်မို့လို့အင်မတန်မှကိုအဝေးကအာယုံတွေကိုတစ်ခုချင်းမဟုတ်ဘဲနဲ့တစ်ပြိုင်တည်းထဲအဆင်းပေါင်းစုံကိုတစ်ပြိုင်တည်းထဲအတန်ပေါင်းစုံကိုခံစားလို့ရတဲ့အခံစားရဆုံးအာယုံကအင်္ဂါတစ်ခုပူနေပြီဆိုရင်ကိုယ့်ရဲ့ခန္ဓာကိုယ်သမုဋ္ဌာန်နဲ့တွင်းကြည့်တဲ့အခါမှာတေဇောဓာတ်ကရုပ်ပြက်ပြက်နေမှာလားလွန်ပြက်ပြက်နေမှာလားလွန်ပြက်ပြက်နေမှာလွန်ပြက်ပြက်နေမှာပဲလွန်ပြက်ပြက်လို့ကတော့ဘာသမုဋ္ဌာန်ပဲဖြစ်ဖို့များပါလဲဘာသမုဋ္ဌာန်ဟာတေဇောဓာတ်အာယုန်နေတဲ့သီသမုဋ္ဌာန်ဟာဒီခေတ်မှာဖြစ်နိုင်ဖို့ဖြစ်နိုင်ကြည်တိတ်ကိုရာလုံးနေတယ်လို့ပြောပါပါနှာခေါင်းကနေပြီးတော့အနံ့ပေါင်းစုံနေစားတယ်ဆေးရကာဗွန်နိုက်အောက်ဆိုက်ဓာတ်ကနေနောက်ဆုံးဘာဥပဒေနဲ့မှတားလို့မရတဲ့လေထုထဲမှာပြန့်လာတဲ့အနုမြူတက်ကြွမှုတွေနော် radioactive သဘောတရားတွေတရုတ်ကစမ်းတယ်အိန္ဒိယကစမ်းတယ်ကိုယ်နဲ့အိမ်ကြီးချင်းနိုင်ငံတကာကပါကစ္စတန်မှာပါရင်တော့အနုမြူလက်နဲ့ပိုင်ဆိုင်ထားတဲ့နိုင်ငံတွေကိုယ်မှာပတ်ချာဝိုင်းနေဟုတ်လားအခုဂျပန်မှာမကြေသေးနေဖြစ်တဲ့ radio တက်ပြီးကြွတွေလည်းကိုယ်နိုင်ငံကိုရောက်မလာနဲ့လို့တားလို့ရမလားမကိုမသိပေမဲ့လို့ကိုယ်နှာခေါင်းကြီးကတော့အင်မတန်ပူတဲ့ radioactive သတ္တိတွေကိုစားကောင်းစားနေရမယ်ဆိုရင်ယုတ်တိတံလားမတံလားဖြစ်နိုင်ကြရှိပါနော်အကျော်ဆိုင်နေရာလဲဒီခေတ်မှာတိုးလာလားတိုးမလာဘူးလားတိုးလာပါဘူးအကင်ဆိုင်နေရောတိုးလာလားတိုးမလာဘူးလားတိုးလာပါဘူးကိုတလို့အဲ့ဒီလှဲရန်နာကိုညက်နေညက်နေဖြတ်သွားကြည့်တယ်ဖြတ်သွားကြည့်တဲ့အခါမှာငါးကင်ဆိုင်တွေကိုပြည့်နေတာပဲပြည့်ရင်လဲကိုကလှဲရန်စီဘက်ကနေရင်းစိမ်ဘက်ကိုကိုယ်မဲ့ဘတ်စကားကိုစီးတယ်ဆိုရင်သူလမ်းမရာဦးစားပေးတော့ကာရဏီယအရှိပိတ်မိတခါလှမကားတွေက10စီး15စီးလောက်ပဲလွတ်တာဆိုတော့အဲ့ဒီအညွန်နှံ့ငါးကင်နှံ့ကိုတစ်ချိန်လုံးရှူနေရတိုင်းတော့ကင်ထားလိုက်တဲ့ငါးတွေကလည်းဆိုင်တရအများကြီးထဲမှာတစ်ဆိုင်ဆိုင်ကောင်းကြီး10နဲ့ချီပြီးတော့ကင်ထားတယ်သူစိတ်ထဲမှာလည်းဒါတွေကိုယ်ကိုယ်မယ်လို့တောင်ပြည့်ထည့်တယ်ဆိုင်တရအများပြီးတော့ငါးတွေကကင်ထားတာများတဲ့အတွက်ဝယ်မဲ့လူမှရှိပါမလားလို့အောင်မေးဒီဘက်ကပြန်စဉ်းစားတော့လေဝယ်မဲ့လူမရှိရင်လည်းသူတို့ညာကြီးကြုံကင်ပြီးတော့ရောင်းမှာမဟုတ်ဘူး
แต่จาชีท้าเลยยาได้ปิสิแล้วไม่เข้าได้ด้วยยังกုံรู้เว้ยตรุกินน่ะนี่มาสรุปอเกนซ้าได้หลูดิแล้วเรายาเลยแหชาก็ไม่ซ้าแกบ่าเย็นซ้าเลยอ่ะแหนครับเย็นซ้าเลยหญ่อนั่นนี่สรุปแล้วชูเล่นอ่ะอายุเว้ยไอ้กูชูเล่นได้หญ่อนั่นนี่ก็ไอ้อีหญ่อนั่นนี่ล่ะอปุญญ่อริมะล่ะอปุญญ่อริมะยุติจ่อมั้ยสรุปแล้วเบี้ยยังจ่อแล้วกูนครอ่ะအဲ့မြေပြင်းညော်ရှူရတာပဲနော်နောက်ဆုံးရက်ွက်ဒီမှာပြန်တဲ့တရားစီးထားရတယ်ဟုတ်လားနေမကောင်းတဲ့လူအိနီနာချင်းမှရှိမှဆိုးလို့ဘလို့အော်ရတယ်လေညော်ကြော်မယ်ပြို့တော့ညော်ကြော်မယ်ဒါပြောရင်အပြစ်ပေးရတာတွေတော့ရှိတယ်ပေါ့နော်ဒါဆိုရင်ကိုနှခေါင်းကလည်းရိုးရိုးအေးတဲ့နှခေါင်းလားနှခေါင်းဘူကြီးပဲလားဒါဘူကြီးတော့မဟုတ်ဘူးနော်ဒါဘူကြီးလို့တော့ပြောတာလေးလေဟုတ်လားဒါဆိုရင်အဲ့ဒီလိုမျက်စိရဲ့နားရဲ့နှာရဲ့ဒီအာယုံကအင်္ဂါ6ခုအနေအလုံးဝဆုံးနှာခေါင်းကလည်း5မိနစ်10မိနစ်တောင်ရပ်ထားလို့မရဘူးလေရရှိဘူးနေရတာဟမ်ပြောကြရတဲ့အာဟာရတဲ့9ရက်ရေအသက်1မိနစ်ဟာလေအသက်ကြတာ1မိနစ်မပြောနဲ့ဘလောက်လဲ5မိနစ်10မိနစ်တောင်ကိုမခံနိုင်ဘူးဒါဆိုဒလဇက်စားတဲ့အာယုံကအင်္ဂါ3ခုကပူနေပြီဆိုမှတော့ကိုခန္ဓာကိုယ်ကြီးကိုသမုဒ္ဓါနဲ့တွဲကြည့်လိုက်တဲ့အခါမှာတေဇောဓာတ်ကရုပ်ပြည့်ဖြစ်မှာလားလွန်ပြည့်ဖြစ်မှာလားလွန်ပြည့်ဖြစ်မှာလားလွန်ပြည့်ဖြစ်မှာဒါဆိုရင်တေဇောဓာတ်ရုပ်ပါတယ်ဆိုတော့ပထဝီသမုဒ္ဓါကဖြစ်နိုင်ခြင်းရာတော့ထပ်ပြီးတော့ရှော့အောင်လားမရှော့အောင်ရှော့ပါမယ်အဲဒီငါနှစ်ခုကြည့်လိုက်တော့လေတေဇောကလွန်ပြည့်အခုသုံးခုမြောက်ကြည့်တော့လေတေဇောကလွန်ပြည့်ဒါဆိုရင်ပထဝီသမုဒ္ဓါရဲ့ဖြစ်နိုင်ခြင်းဟာကြားလေးကြားလေးရာတော့ရော့ရော့သွားလေးပြီပဲလို့ဒါလည်းပြောပါရှာဘူးကြတော့ချိန်ဆုံးနေအောင်ပြောသွားတယ်နော်အခုဒီခန်းထဲမှာရှိနေတဲ့ပုံကိုယ်ရဲ့ရှာကိုထုတ်ပြီးတော့နော်အကုန်လုံးဓာတ်ပုံလေးတွေရိုက်ကြည့်ထားမယ်ဆိုရင်ရှာဖြူရှာထူကြီးတွေကများမှလာပိုင်းအောင်နုနုလေးနော်တကယ်ရှာရဲ့အလှပေါ်မဲ့ရှာအလှပိုင်ရှင်တွေဖြစ်မှလာရှာဖြူရှာထူတွေပဲတွေ့ရမှာရှာဖြူရှာထူအကျိုးကွန်ဆာထားတဲ့ပုံကိုလည်းမဆိုင်ဘူးနော်ကွန်ဆာထားရင်တော့ရှာနီရောနီနေလိမ့်မယ်နော်ပြီးရင်တချို့ရှာမဲကြီးတွေလည်းတွေ့ရလိမ့်မယ်နော်ရှာမှာအမဲဆက်တွေပေါ်လာတာအဆက်ဆက်တွေမျက်နှာမှာမှဲ့ကြောက်တွေထွက်တယ်လို့ရှာမှာလည်းအနက်ဆက်တွေထွက်တဲ့ပုံကိုလည်းရှိတယ်နော်အဲ့ဒါကိုဂုံမီယူရမှာဂုံယူနေတယ်ဟုတ်လားရှာဆက်အနက်ဆက်တွေပြင်းထန်လာတယ်မဲ့တွေပေါက်လာတာကိုပြောသေးတယ်နော်ဒါဆိုရင်ရှာခနေစားနေတဲ့အရာသာဟာငရုတ်တည်းအခုရွရွစားတာလားငရုတ်အစီထုတ်စားနေကြတာလားအစီထုတ်စားနေကြတာကလောအော်ဒီလဲစားတယ်တရုတ်အော်ဒီလဲစားတယ်ရခိုင်အော်လဲစားကြတယ်တော်တယ်တရုတ်အော်ကပါတယ်လေဂျင်းဟုတ်လားရခိုင်အော်ကပါလေအာဘူရှာဘူးပဒဲကောအဲဆိုဗမာအော်ကပါတော့အကုန်လုံးလို့ပြောကလောလည်းကြိတ်လိုက်တာပဲနော်တရုတ်အော်လည်းကြိတ်မှာပဲရခိုင်အော်လည်းကြိတ်မှာပဲဒီပြည်သက်တော်အာဘူရှာဘူးနဲ့လွတ်မှလွတ်ရလားမပြောတာလို့လွတ်ဘူးဟုတ်လားဒါဆိုရင်ရှာကရှာအေးကြီးတွေလားရှာဘူးရှာထွေးတွေရှာဘူးရှာထွေးတွေအဲ့ဒါရင်အိုင်ဝမ်အင်္ဂါဘယ်နှစ်ခုကတောင်ပူနေပြီလဲ၄ခုဒီ၄ခုစလုံးကပူနေတဲ့ကိုယ်ခန္ဓာကိုသမုဒ္ဒါနဲ့တွင်းကြည့်လိုက်ပါဒီဇောတဟာရုပ်ပြက်ဖြစ်မှာလားလွန်ပြက်ဖြစ်မှာလွန်ပြက်ဖြစ်မှာအဲ့ဒီဒီဘက်ကပထဝီသမုဒ္ဒရာရာခိုင်ကတိုးလာဦးမှာလားထပ်လျှော့အောင်ထပ်လျှော့အောင်ထပ်လျှော့အောင်မှာကိုခန္ဓာကိုယ်နဲ့ပတ်သက်လို့ရှင်းတော့ဘိုးတို့ဖွားတို့လည်းအစိုးအင်ကြီးဝတ်ကြတာပဲခုဒီခေတ်ပုံပုံတွေလည်းအစိုးအင်ကြီးဝတ်ဆဲပဲလားဝတ်ပါလေပေါ့နော်ခက်ကလေးကြောင်းလာတော့အဲ့ဒီဝတ်ကြလဲလို့မင်းဂျင်းပန်တွေပါတယ်တော့တော်တော်ဝတ်လာကြပြီပေါ့ကိုဂျင်းပန်အရှိခက်ကနေဘာခက်တောင်ပြောင်းပါလေအတူခက်တောင်ပြောင်းလာပြီလို့ပြောရပေါ့ဟုတ်ဒါဆိုရင်ကိုတော့အမျိုးကောင်းသားတွေကအတောင်ပ20ဝတ်တယ်လို့ကြားဘူးဆက်တောင်20ဝတ်တယ်နော်အဲ့ဒီလိုအတောင်20ဝတ်ပေမဲ့ဘာချီတွေနဲ့ရက်လုံထားတာလဲလို့အသေးချာကြည့်မယ်ဆိုရင်ဝါချီတို့အကောင်စားရှင်ပြည့်မဆိုးဆိုဘာကြည့်ပဲဘိုးကြည့်ပဲတဲ့နော်အဲ့တော့သဘာဝထွက်တဲ့ခြီးတွေရဲ့တတိယဘာတတိရှိတယ်လဲလို့မင်း moisture absorbency ကောင်းတယ်ခြေငွေ့ကိုသူစုပ်ယူနိုင်တာရှိတယ်ဝါချီရလုံးတဲ့ခြီးဆိုရင်ခြေငွေ့စုပ်အားက10ရာခိုင်နှုန်းကနေ18ရာခိုင်နှုန်းသုံးမွေးလို့ဘိုးကြည့်လို့ဆိုရင်လည်း10ရာခိုင်နှုန်းအထက်မှာပဲရှိ
ီကနေ့อ่ะအဲ့လိုခြည်တွေရဲ့အားနဲ့ချက်အပေါ်မှာအခွင့်ကောင်းယူပြီးတော့ရေနံကြီးကြောင်ပြီးတွေထုတ်တဲ့နိုင်လွန်တို့တက်ထရွန်တို့တက်ထရက်စ်တို့နော်ဒက်ခရွန်တို့ဆိုတာတွေသူတွေအရှံပဲဝတ်ကြလားမဝတ်ကြလားဟုတ်ပါဘူးအဲ့ဒါကရေနံကြီးကြောင်ပြီးတွေထုတ်တဲ့အတွက်သူ့ရဲ့ရေစုပ်တဲ့ရေငွေ့စုပ်တဲ့ဆိုတာက 0.1% ပဲရှိဒါအထဲလေးအရင်ကဘာသာရပ်တွေမှာအသေးစိတ်တင်ရဒါဆိုရင်ကိုကဝိထာဏပိုးတဲ့ခြည်တယ်လို့ရေငွေ့စုပ်တဲ့နော်ရှင်ပြန်ပစိုးပိုးကြည့်ပဲလို့အတောင်20ပဲဝွေဝဲသူတို့ရင်ွက်ဆုပ်ထားတဲ့အဝက်စားနဲ့ဝက်ထားတဲ့အတွက်ခန္ဓာကိုယ်ကြီးကိုထိနေတဲ့အထီးတွေပူသလားအေးသလားအေးတာပေါ့ဒါဆိုရင်ဒီခေတ်လူတွေကရေနံကြီးကြောက်ပြီးလို့အစီတွေပတ်ထားတာလိမ့်ထားတာနဲ့တူသလားမတူဘူးလားတူပါတယ်သူကပြီးဘူးတိုက်ရတာတက်တာနော်ပြီးရင်ရေမဆုပ်တဲ့အတွက်ညစ်လန်းလိုက်ရင်ဘာဖြစ်သွားလဲအလွယ်တကူ6ပဲအဲ့ဒီဟာလေးကတုတ်တုတ်တုတ်တုံးညံကြည့်တဲ့မြို့တော်သူမြို့တော်သားတွေအတွက်ကတော်ကောင်းနေတယ်ဟုတ်လားမိုးများတဲ့ဒေသမှာ6လွယ်တဲ့အဝယ်စားကိုအင်ရှင်မတွေကြိုက်မလားမကြိုက်ဘူးလားကြိုက်ပါပဲเนาะအဲ့လိုပဲမြို့ဦးတက်ရတာဆိုမီတာကလည်းတက်တာတယ်ပေါ့နော်ပြန်ပြန်ရန်လေးဒီတိုင်းလေးကောက်ဝင်သွားရင်ရနေတဲ့အနေထားဆိုတော့လူကြိုက်ကများရတာပေါ့တိုးတိုးကျမ်းမာရေးရှုတော့အကြည့်ရတော့အဲ့ဒီကောင်းချက်တွေနဲ့ပြည့်စုံတာကြီးကိုဝတ်လိုက်ရင်ကတော့ကိုယ်ခန္ဓာကိုယ်ရဲ့အေးသွားမှာလားပူလာမှာလားပူလာပါဘာကိုယ်ကတောင်20ခြေရဝိတ္တဟာခေစကားအရာပြောလို့ရှင်အတောင်20ဖြစ်ပြီမယ်လို့ ventilation ကောင်းတယ်ပြောတာလေဝင်လေတွေကောင်းတယ်ပေါ့ကို tetran tetrax ဆိုခေါင်းမိရှည်ဝတ်တယ်ဆိုကြပါစို့နော်ဟောင်းမိရှေဝတ်တယ်ဆိုရင်လေဝင်လေရွက်ကောင်းပါလားလေဝင်လေရွက်နဲနေလားနဲနေချမ်းနဲ့အေးချမ်းနဲ့ရာသီတွေကြာသီတို့တိတ်ကိုအေးတဲ့နိုင်ငံတွေမှာဘောင်းမိဝတ်တာဟာဝတ်တယ်လားမဝတ်တယ်လားဝတ်တယ်ပါတယ်အခုအမျိုးကောင်းသမီးတွေဝတ်တဲ့ပန်တီစေဟာနိုင်လွန်နေများပါနော်များတဲ့အတွက်ခန္ဓာကိုယ်နဲ့ကြက်နေအောင်ကတ်နေအောင်ထိနေတယ်ဆိုရင်သူကပူမလားမပူဘူးလားပူပါတယ်စိတ်မကောင်းစရာလေးတစ်ခုတောင်သွားတရိယာမိတ်ဆွေတရားပြုတ်ကြီးရပြန်လာပြီးတော့ရွှေတောင်စက်ယုံကိုအပြန်မှာမာစလာချင်းပေါက်ပြီးတော့မီးလောင်သွားတယ်နော်မီးလောင်သွားတဲ့အခါမှာသူကတော့ဒဏ်ရာများတဲ့အတွက်အဲ့ဒီနာစေယုံရောက်တာနဲ့ခဏနေဆုံးသွားတယ်သူ့သမီးလေးကတော့စေယုံမှာဘာဒုက္ခပေးသွားတော့ဆိုအဲ့ဒီပန်တီးစ်ကမီးလောင်တဲ့အခါမှာအကြီးပျော်ပြီးတော့သူကပြာကျမသွားပဲနဲ့အသားအတွင်းအယိုးနားထီအောင်ကပ်ပြီးတော့လောင်သွားတယ်အဲ့လိုလောင်သွားတဲ့စေယုံမှာတော်တော်လေးခံရပြီးတော့မှဆုံးပါသွားတာကိုတွေ့ရတာ။အဲဒါနိုင်လွန်တက်ခွန်ရဲ့တတိတွေဟာဒီဖက်ကကောင်းတာတွေရှိတယ်လို့ဒီဖက်ကလည်းဒါဆိုးတာတွေရှိတယ်လို့သဘောပေါက်ပြရအောင်။အဲတော့အခုမြန်မာလူမျိုးတွေစွတ်ကြဲဝတ်တယ်ဆိုရင်ဘာသာစွတ်ကြဲလေးတွေပဲဝတ်ကြတယ်။ဘာသာစွတ်ကြဲလေးတွေပဲဝတ်ကြ။ဒါဆိုရင်ဝတ်စားလို့ခေါ်တဲ့ခန္ဓာကိုယ်နဲ့ထိစပ်နေတဲ့ဝတ်စားကိုကြည့်လိုက်လို့ရှင်ရှိရခင်မြန်မာကြီးများဘလောက်ပဲဝဲ့ဝဲ့ကြက်ကြက်ထုတ်ထုတ်ဝဲ့မာလာပွားပွားတွေဝဲ့ကြတာပွားပွားတွေဝဲ့ရင်လေဝင်းလေးတွေကောင်းတဲ့အတွက်ပူတဲ့ပဲလူမာလာအေးတဲ့ပဲလူမာလာအေးတဲ့ပဲကိုခေကခက်ကြက်ကြက်လဲဝဲ့တဲ့နိုင်လွန်နေတက်ထရွန်နေဝဲ့တဲ့ဆိုရင်အေးမာလာပူမာလာပူမာအဲဆိုကိုအေးကြီးတွေနဲ့ရှင်တန်နေကြတာလားကိုဘူးကြီးတွေနဲ့ပဲရှင်တန်နေကြတာလားကိုဘူးကြီးတွေနဲ့ပဲရှင်တန်နေကြတာကိုဒါအဲကွန်လှထားလို့နော်ကိုထိုင်နေတာဆိုဖာကြီးတွေနဲ့ထိုင်မှာနော်။ဒါမှမဟုတ်ရင်လည်းအထူးကားတွေပေါ်မှာဆိုဖာပါတဲ့ကားတွေဆိုကြပါလို့နော်။အဲ့ညာလူတယောက်ထိုင်ပြီးတော့ထသွားတယ်ကိုနေရာရပြီးဆိုအာပါရဝင်ထိုင်လိုက်တယ်နဲ့ဘာအထီးတွေ့ရောယင်ထီးတွေ့ရတယ်လို့ဆဲပါတာပဲ။ဒါဆိုရင်တကယ်အဲ့လိုချိုင်းအေးတဲ့နိုင်ငံတွေမှာဆိုဖာစက်တီတွေနဲ့ထိုင်တာဟာခန္ဓာကိုယ်ရဲ့အတွေ့အထိပိတ်ပြီးတော့ဒုက္ခမများပေမယ့်လို့အန်ဒရယ်မပေးပေမယ့်လို့အပူပိုင်းဒေသမှာဒီဆိုဖာတွေကိုအဲကွန်များမပါဘဲနဲ့ရှိုးပြခြင်းလို့များနော်ဆိုဖာစက်တီတွေသုံးလိုက်မယ်အဲ့ဒီပေါ်မှာထိုင်နေများမယ်ဆိုရင်ကိုကြီးကဘာဖြစ်အောင်မလဲထပ်ပူအောင်မှာပေါ့ဒါဆိုဝတ်တဲ့အဝယ်စားတယ်မကဘူးပေါ့ကိုသုံးဆောင်တဲ့ပြိဘောကတွေပေါ့ဒါဆိုကျင်းကုံတက်သားကုံကကိုကိုအေးတက်ပေးပြီးတော့ဒီဆိုဖာတွေစတီတွေဟာဘာပေးမလဲလို့မေးရင်အပူမွေးတွေပဲပေးမှာပေါ့เนาะအဲ့တော့အသုံးဆောင်ပြိဘောကတွေကလည်းလူခန္ဓာကိုပူတဲ့အထိတွေ့တွေပေးနေတာထင်ရှားလားမထင်ရှားဘူးလားထင်ရှားပါဘူးထင်ရှားပါဘူးတရိယာတော့မှာတစ်ခုပြောရအောင်မယ်เนาะအဲ့ဒါကတော့ခ
ဟာတာလို့ပြောအောင်လားငိုအားထည့်ရေအားတန်တယ်ပြောအောင်လားမသိဘူးနော်ဟိုတော့ကကျွန်တော်တို့ review လက်စားလမ်းလေးတစ်ပုဒ်လာလို့ရတယ်အဖေလုတ်တဲ့လူကဝိုင်းရေးအတွက်ဘာလို့ ਆ လဲဆိုရင်မယန်းခင်တို့ဘာတို့ရောင်းရတယ်နော်ခွေးသိခင်တို့ဆိုတော့အဲ့ဒီတပြည့်စည်းလို့အုံကြီးထဲမှာထန်ထန်ပြီးတော့အဲ့ဒီမှာတုပ်ကလေးတွေနဲ့ထိုးပြီးတော့အဲ့မှာလဲအယောင်ဆိုးဆေးတွေထည့်လာမထည့်ဘူးလားထည့်ပါတယ်ပြီးရင်လဲတို့စားရတာဗာနဲ့တို့စားရငေတိမုံစားရုံနဲ့နော်အဲ့ဒါသူအကြောင်းသားတွေကိုသူလက်ရောင်းနေပြီမလို့အိမ်မှာသူသားစားတဲ့အခါကျတော့သူရိုက်တယ်ဘာဖြစ်လို့လဲဆိုရင်သူကလေးရင်ချက်ချောင်းဆိုးမှာသူသိနေတယ်နော်သိတဲ့အခါကျတော့သူသားကိုသူမရှိတော့မှအဲ့ဒါတွေယူစားရပါမလားလို့ရိုက်တယ်ပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့ဟာတာလေးတစ်ခုပြောရတယ်နော်ငါပြောလေဆိုရင်မင်းကွာတဲ့အယောင်ဆိုးဆေးတွေကို food color မသုံးမဲနဲ့အထယ်လိပ်တွေဆိုတဲ့ခြီတွေဆိုတဲ့ဆေးတွေကိုသုံးထားတယ်ပေါ့ဒါအန်ဒရယ်များလွန်းနဲ့အဲ့လိုမလုပ်သင့်ဘူးလို့ဆုံးမတဲ့လူကိုပြောတယ်တဲ့ဒါပြောဆိုဘာမှမပူနဲ့တဲ့ဒါစားစရာတွေမှာသုံးတဲ့ baking soda ကို baking soda သုံးထားဘူးတဲ့ washing soda သုံးထားတာအဲ့မပူနဲ့ဒီအယောင်ဆိုးဆေးရဲ့အဲ့ဒီ washing soda နဲ့ကြွတ်သွားမှာပေါ့တော့အစာအိမ်ထဲမှာအဲ့ဒီအယောင်ဆိုးဆေးတွေကနေလို့မရဘူးတဲ့ washing soda ရဲ့တကူနဲ့ကြွတ်သွားလိမ့်မယ်ပြောတာခါအဲ့ဒါအယောင်ဆိုးဆေးသုံးတဲ့နေရာမှာ food dye stuff ကိုမသုံးမဲနဲ့ဒီခြေတွေဆိုးတဲ့ဆေးစိုးကိုသုံးတယ်လို့စားဆော်တာအစ်ကိုမသုံးမဲနဲ့အဲ့ဒီလိုမျိုး washing soda တွေကိုမျက်သုံးလိုက်မယ်ဆိုရင်အန်ဒရယ်ပိုကြီးမလားမကြီးဘူးလားကြီးပါရဲ့သူတွေက might be here ဆိုရင် twin two ပြီးတော့ might တယ်လို့တော့အဆိုရှိတယ်ပေါ့နော်အဲ့ဆိုရင်ခန္ဓာကိုယ်ကြီးကိုကြည့်လိုက်တော့ရှင်းနဲ့ရခင်ကရှင်းကကိုယ့်ထက်ပိုအေးမှတေးကြလားမတေးကြဘူးလားတေးကြပါရဲ့ဒီခက်ခဲလူတွေကတော့ကိုယ်အေးကြီးတွေလည်းကိုယ်ဘူးကြီးတွေနဲ့အသက်ရှင်ရတာလားကိုယ်ဘူးကြီးတွေနဲ့ဒါကြောင့်လူခန္ဓာကိုယ်မှာလူတိုင်း temperature တိုင်းကြည့်လိုက်လို့ရှိရင်68.4 68.6 ထက်ကျော်နေတဲ့ပုံကူကများပါပါเนาะတချို့ဆိုရင်105 106လောက်ထိရှိလာမှာပိုတော့ကတော့105 106ဆိုရင်ဒါအပူများတဲ့အတွက်တက်သွားပြီလို့ထင်ရတယ်ဒီကိမှာကလေးတွေ105 106မဖြုံတဲ့ကလေးတွေတောင်တွေ့ရတယ်အဲ့လိုပဲတခါလေးဒရားတိုင်းမှာဖတ်လို့မရဘူးဘာဖြစ်လို့လဲဆိုတော့ဒရားတိုင်းမှာဆုံးနေအဲ့လိုဒီ temperature တွေတက်တာတွေတွေ့ရတယ်။ခန္ဓာကိုယ်ကြီးပူနေတယ်ထင်ရှားလားမထင်ရှားဘူးလား။ထင်ရှားပါတယ်။ဒါဆိုရင်စိတ်အခြေအနေကြည့်ကြအောင်။ကျွန်တော်တို့မိဘတွေဆိုလို့ရှိရင်ကျွန်တော်အမေက46မှာမွေးတယ်။အဖေနဲ့အမေနဲ့ကလည်းအသက်က10နှစ်ကျော်ကျော်လောက်กว่าတယ်။ဒါဆိုရင်ကိုမွေးလာတဲ့အချိန်မှာအဖေသက်က56နှစ်ပေါ့။ကိုတိတဲ့တဲ့အရွယ်ရောက်လာတဲ့အချိန်မှာအဖေက60ကျော်နေပြီဆိုတော့အဖေအလုံးမလုပ်တော့ဘူးเนาะတော့မှတောင်းသူလဲသူမလုပ်နိုင်တော့အဲ့တော့အမေကနေပြီးတော့အိမ်တော်ဦးစီးပြီးတော့ရှာကျွေးနေတယ်ဒါဆိုတာသမီးက73ယောက်မွေးထားတယ်အမေတယောက်လှုပ်ဆာနဲ့အဲ့ဒီ73ယောက်ကိုကြောင်းထားနိုင်တယ်ပေါ့เนาะဒါတူတူတန်တန်ကျွေးနိုင်မွေးနိုင်တဲ့အနေထားရှိတယ်ဆိုတော့စီးပွားရှာရတဲ့နေရာမှာဒီလောက်ထိမခဲရင်နေအလောက်ကြီးစိတ်တည်းကမပူပါသေးဘူးခုခက်ခက်တယောက်လှုပ်စားကို10ယောက်ထိုင်စားနိုင်တာလားတယောက်လှုပ်စားတယောက်တောင်မလောက်ဘူးလားတယောက်တောင်မလောက်ဘူးဒါဆိုရင်အခုဒီထဲမှာကိုကိုတိုင်းငွေကြေးကိုစီမံခန့်ခွဲနေရတဲ့ပုံကိုယ်ဒီပါမှာပေါ့ဈေးသွားမယ်ဆိုရင်ကိုရှိတဲ့ငွေလေးနဲ့ဘာဝယ်ရမလဲဆိုတာရိုးရိုးစဉ်းစားရတာလားအုံစားပြီးထီစဉ်းစားရတာလားအောင်စားတယ်တရားပြောတာလားအုံနာကြီးပူလာတာကိုပြောတာလားပူလာတာအုံနာကြီးပူလာတာအုံနာကပူခြင်းလို့ပူလာလားစိတ်ကပူလို့လားစိတ်ကပူလို့နော်ဈေးသွားရင်လောက်မှလောက်ပါမလားဘယ်နည်းစားမှရှိပါမလားဒါပြေတွေးပူရလားမပူရဘူးလားပူရတာပဲဒီကြတဲ့နေတိုင်းမကောင်းဖြစ်လို့ဈေးကန်းသွားမယ်ဆိုရင်တော့ကိုယ်ပိုက်ဆိုင်ကလေးကိုကိုဖွင့်ကြည့်ရသေးတာပဲလားတထောင်လောက်ပါအောင်နဲ့ဈေးကန်းကိုသွားနိုင်မယ်သွားရပါမလားနေစုံတောင်းကနလောက်မပါရင်မသွားရတဲ့အနေထားဆိုတော့ဒီခေတ်လူသားတွေရဲ့20ပြည့်စုနှစ်ဒုတိယဆယ်စုနှစ်မှာရှင်သန်ကြတဲ့ပုဂ္ဂိုလ်တွေရဲ့စိတ်တရားစိတ်အေးကြီးတွေလားစိတ်ပူကြီးတွေပဲလားစိတ်ပူကြီးတွေပူစရာတွေကနည်းနည်းလားအများကြီးပဲလားအများကြီးပါပဲအခုဒီမှာကျေးရွယ်တာဝန်ရှိတဲ့ပုဂ္ဂိုလ်တွေဆိုတနည်းအားစကားဆက်မြင်ပြောတယ်
ฐานะဆိုင်ရာ7ခုလောက်နဲ့ဆက်ဆံရတယ်လို့သိရတယ်နော်။ဒါဆိုရင်အဲ့ဒီဆက်ဆံနိုင်ဆက်ဆံနိုင်အေးအေးဆေးဆေးဆက်ဆံရလားအစဉ်ပြေမပြေပါမလားလို့ပူနေရတာပဲလား။ပူနေရတာပဲ။ဒါဆိုစိတ်အေးကြီးတွေများလားစိတ်ပူကြီးတွေများလား။စိတ်ပူကြီးတွေများ။ကိုယ်တော့ဘာလို့ວ່າတော့ကိုယ့်လောက်ပူမှန်လားသူတို့ကတော့ကိုယ့်ထက်အေးမှန်ပေးကြလား။ကိုယ့်ထက်အေးမှန်။ဘဝကတော့သူတို့ထက်ပူမှန်ပေးကြလား။ပေးကြပါလေ။အဲ့တော့အာယုံကအင်္ဂါဘယ်နှခုရှိလဲ။၆ခု။သတ္တဝါကဘယ်နှကောင်ရှိလဲ။၆ခု။သာသမျှအစာတွေကဒီခေတ်မှာအေးတွေများတာလားအပူတွေများတာလား။အေးတွေများတယ်။အဲ့ဒါကိုယ့်ခန္ဓာကိုယ်ကြီးတွေကိုသမုဋ္ဌာန်းတွေကိုရဲရဲသွင်းလိုက်ပါ။သွင်းလိုက်ရင်တေဇောဓာတ်လို့ခေါ်တဲ့အပူကရုပ်ပြက်ပြက်မှလားလွန်ပြက်ပြက်မှလား။လွန်ပြက်ပြက်မှလွန်မြက်ပြက်မှာဆိုလို့ရှိရင်တေဇောလွန်နေရင်အလွန်ဆုံးဖြစ်မယ်ဆိုရင်ဘာသမုဋ္ဌာန်းပဲဖြစ်မှာလဲ။အာဝါရုပ်ဆုံးဆိုတဲ့အာဝါသမုဋ္ဌာန်းပဲဖြစ်မှာ။ဒါဆိုရင်တေဇောရုပ်ပါတယ်ဆိုတဲ့ပထဝီသမုဋ္ဌာန်းဒီခေတ်မှာဖြစ်နိုင်ကြီးရှိသေးရဲ့လား။ရှိပါဘူး။ဒါဆိုရင်မနက်ဖြန်အတွက်တစ်ခါတည်းဒီကောင်မဖြစ်နိုင်တော့တစ်ခါတည်းဖြတ်ပြစ်လိုက်မယ်လက်ခံမလား။လက်ခံပါဘူး။ဒီရဲ့ကိုထုံးနေသိကျင်နေသေးလား။သိကျင်ပါဘူး။သိကျင်တဲ့လူကများတယ်။မဖြစ်လို့ရောဆိုတော့စားစရာလေးတွေကငရုတ်တိဆက်ဆက်ကလေးကဒီသမုဒ္ဒရာစားလို့ရနော်အဲ့ဒါလည်းကိုယ်သမုဒ္ဒရာပထဝီသမုဒ္ဒရာဖြစ်ရင်ကောင်းမှာပဲဆိုတော့စိတ်ကလေးကဝင်မှာဒီမှာအချိုစိတ်နေအာပါစားခွင့်ရှိသလားရှိပါတယ်ပထဝီသမုဒ္ဒရာမှာအချိုစိတ်နဲ့အပူဆက်အာရပါရစားခွင့်ရှိသလားရှိပါတယ်ကိုကအခုစားမိနေသလားစားပါတယ်စားစားရှိရင်စားချင်တယ်စားကြစိတ်ကပေါ်အောင်ပါပဲလားပေါ်ပါဒါဆိုကိုသမုဋ္ဌာန်ကတော့ဝိထုသမုဋ္ဌာန်ဖြစ်ခြင်းဖြစ်မှာဆိုတော့အတွေ့လေးပေါ်ပါဆိုလို့နော်ဖြစ်နိုင်ခြင်းရာနှုန်းသည်တိတ်ကိုခဲရင်ပါတယ်လို့ပြောပါနော်ဒါဆိုရင်ဒီသမုဋ္ဌာန်ကိုပြီဖုံးကားချတဲ့အနေနဲ့ဖြတ်ခွင့်ပြုမလားပြုပါတယ်မင်းတော့ပြောလိုက်တော့ရာနှုန်းလေးမဖြစ်နိုင်ဘူးလို့ပြောချင်ပါဘူးနော်စကားဆိုတာအဲ့ကိုယ်ကမပြောရဘူးလေဟုတ်လားအစားကိုတော့ပါဖြစ်ရအောင်အစားပါစကားကိုတော့ပေါ်ပြောနေဆိုတာဖြစ်နိုင်ခြင်းရှိပါတယ်ဖြစ်ဖို့အင်တန်ခဲရင်ပါတယ်ဘယ်လိုပုံပုံမျိုးလဲလို့မေးရင်အင်တန်ရာသီဥတုအေးတဲ့ဝင်ရိုးစုံတော့အရတေတာမှနေမယ်စားစရာတောက်စရာလည်းအဲ့ဒီလိုဆန်းဆန်းပြားပြားတွေဘာမှမမေ့ရရမရှိဘူးခုအာကာသယင်မှုတွေလို့ဆိုကြပါစို့အာကာသယင်မှုတွေကအဲ့လိုမင်းနေဟင်းနေချက်စားရတယ်လူကြားဘူးလားလာလိုအပ်တဲ့ဓာတ်ကိုတွက်ချက်ထားတဲ့ကျုပ်တွေပဲစားရတယ်လူကြားဘူးလားတွေပဲစားတွေပဲစားရတယ်လူကြားဘူးလားဒါဆိုရင်သူတို့ဆန်းဆန်းပြားပြားတွေလာခန္ဓာကိုလိုအပ်တာလေးကိုပဲတွက်ချက်စားရတာလားလိုအပ်တာလေးဒါဆိုသူတို့မှာဓာတ်တွေအလွန်ရုပ်ဖြစ်ဖို့ရအကြောင်းရှိရလားရှိပါဘောနော်သူတို့ရဲ့ကျန်းမာရေးအခြေအနေကိုအသေးချာစစ်ဆေးပြီးတော့မှသူတို့လိုအပ်မဲ့ဓာတ်တဘာဝတွေကိုပဲဒါသူတို့စားရတော့တဲ့အနေထားရှိတယ်ဘောအဲ့ဆိုရင်အဲ့ဒီဝေယောဇုံမှနေတဲ့ပုဂ္ဂိုလ်ကဓာတိဥရုကတအားအေးနော်မျက်စိကလည်းတခါတည်းစူးရှတဲ့အယောင်လေးကြည့်စရာရလို့မရှိဘူးနော်6လည6လဖြစ်တယ်ဆိုရင်ကြားဘူးလားဝေယောဇုံမှနော်6လလုံးလုံးကဘယ်ပြင်းမှထွက်စရာမရှိဘူးနော်ဘာမှသူမျက်စိကထူးထူးဆန်းဆန်းနေစားစရာမရှိဘူးနားလည်းစူးစူးညံ့ညံ့နေကြားစရာမရှိဘူးတစ်ခေါက်ကလည်းညှော်နှံ့နေရှူစရာရှိပါ့မလားမရှိဘူးဒါဆိုရင်ဥဒုကတအားအေးနေတယ်ဆိုရင်တော့သူတို့မှာအာဘောလွန်နဲ့ပထဝီသမုဒ္ဒရာဖြစ်နိုင်ရည်ရှိလားမရှိဘူးလားရှိနေတယ်။မြတ်မဟာကြီးမှာဖြစ်နိုင်သလားလို့ရှာကြံစဉ်းစားကြည့်တာ။ဖြစ်နိုင်တဲ့ပုံကိုယ်တွေစဉ်းစားလို့ရပါတယ်။အဲ့ဒါကတော့ဒီမှာအညာသားတွေပါရင်တော့ကြားဘူးတော့ကြားဘူးလိမ့်မယ်။သခိုင်းတောင်ရိုးမှာပရိခမဆရာတော်အရှိပရိခမဆရာတော်နဲ့အနောက်ပရိခမဆရာတော်ဆိုပြီးတော့ဂူအောင်တဲ့တရားကျင့်နေတဲ့ဆရာတော်ကြီးနှစ်ပါးပေါ်ထုံးငယ်ဘူးကိုတော့နှစ်ပါးစလုံးပြန်လည်တော်မူသွားပြီနော်ဒါကြောင့်တော့ကိုယ်တိုင်လည်းအနောက်ပရခမဆရာတော်ကြီးစီကိုသွားဖူးမြော်ဘူးပါအဲ့တော့ဆရာတော်ကြီးတွေကဘယ်မှာသတင်းသုံးလို့လဲလို့မင်းတောင်ရိုးပေါ်မှာဖြစ်နေတဲ့ကြောက်ကူကြီးတွေပေါ့နော်အဲ့ဒီကြောက်ကူကြီးတွေကိုပြုတ်ပြင်ပြီးတော့သူတို့သတင်းသုံးကြတာတွေ့ပြီးရင်လည်းဆုံးကထွက်တဲ့အခါမှာကြောက်ကူကနေပြီးတော့ပီတရာလောက်အတွင်းမှာသူတို့ဇင်းပြန်ကြွားပြီးတော့ဆုံးကန်ထွက်တယ်။လောင်းလူချင်းတဲ့ပုံကိုယ်တွေကထွက်အလာကိုစောင့်ပြီးတော့လောင်းသွားတာ။လောင်းရင်လည်းတခြားဘာတစ်ခုမှလက်ခံဘူး။ပဲစွန်တစ်မျိုးပဲလက်ခံ။ပဲကိုပဲအမျိုးမျိုးချက်ပြီးတော့လောင်းသွား။အဲ့မှာအကျော်အလော်တွေဘာတွေညာတွေလည်းဘာတစ်ခုမှမပါဘူး။ပဲဆိုတော့ပြုတ်တာနဲ့ချက်တာတွေပဲညာတယ်ပေါ့။အဲ့တော့ဖုံးပေးတဲ့ဆုံးကလည်းပဲစွန်တစ်မျိုးပဲဖုံးပေးတယ်။
เจ้ากูยีเร่มาสร้าอลิ้นหยองนี่ลิ้นถิ่มปิ๊ดนี่จ้ะมาล่ะหมองๆมั้ยนี่มาล่ะหมองๆเว้ยสุชาติอลิ้นหยองชื่อมาล่ะเอี้ยเนี่ยอลิ้นหยองมั้ยชื่อเนี่ยอลิ้นหยองแล้วสิไอ้นี่เสียแล้วพญายีเนี่ยญัสสีอ่ะกูญัสสีหลุญัสสีปูยีนี่ล่ะญัสสีเอี้ยနိုင်ล่ะญัสสีเอี้ยနိုင်ပါတယ်นะเจ้ากูเร่มาနေတယ်တောင်ယုံมาနေတယ်ไอ้นี่มาတရားရှင်နေပြောင်းမွေးတဲ့နေရာဆိုပြီးတော့စူးစူးညံ့ညံ့အတန်နေလဲအတတ်နိုင်သွားဘူးလူတွေကထိညတယ်ပေါ့ဒါဆိုရင်သူတို့နားတွေအရနားဘူးကြီးတွေဖြစ်မှာလားနားအေးပဲဖြစ်မှာလားနားအေးပဲဖြစ်မှာနှာခေါင်းကလည်းလူတွေကြိုတဲ့လော်တဲ့အညော်နှံ့နေရှူမှာလားအေးအဝီမြင့်ပြင်ကိုဖြတ်တိုက်လာတဲ့လေနုအေးအနှံ့လေးတွေပဲသူတို့ရှူရမှာလားလေနုအေးအနှံ့ဒါပေမဲ့နှာခေါင်းကတော့သူတို့ဘာဖြစ်နေနိုင်လဲအေးနေနိုင်မယ်ပေါ့ရှားကလည်းပဲစုံတစ်မျိုးပဲဖုံးပေးတယ်ဆိုတော့နော်ပဲပြုတ်တာတော့မြေပြီးနဲ့ဘူးမှမပြုတ်တော့ပါဘူးเนาะပဲဟင်းချက်တာလဲမြေပြီးဆက်ဆက်နဲ့ပဲဟင်းချက်တာရှားမှာပါပဲเนาะဒါဆိုရင်ရှားကနေစားနေတဲ့အစာအာဟာရတွေဟာပူဖို့များသလားအေးဖို့များသလားပူဖို့များတယ်ခန္ဓာကိုယ်ကလဲသုံးတယ်သောသင်္ကန်းနဲ့ပေါ့เนาะဒူရင်ဆောင်ထားကြတဲ့ပုံပုံကြီးတွေဖြစ်တဲ့အတွက်နှစ်ထပ်သင်္ကန်းကြီးရဲ့ဧကတိရဲ့သင်းပိုင်ရဲ့เนาะအဲ့ဒါကလဲခြီနဲ့ရက်လုံထားတဲ့သင်္ကန်းနေကိုယ်လို CYC တွေပါတယ်လည်းမပေါ်သေးဘူးเนาะမပေါ်သေးတဲ့ကာလဖြစ်တဲ့အတွက်ခြိနဲ့ရထားတဲ့သင်္ကန်းတွေဆိုတော့အတွေ့အထိအေးမာလားပူမာလားကြောက်ကိုကြီးတဲ့ဆိုတော့စိတ်အေးနေတဲ့ပုဒုနဲ့ပဲသူတို့နေရပါပေါ့ဒါဆိုရင်သူတို့ရဲ့ခန္ဓာကိုယ်ရဲ့အတွေ့အထိအပူဖို့များသလားအေးဖို့များသလားစိတ်ကိုငြိမ်အောင်ထိန်းပြီးတော့เนาะဘာကုမှဆွေးစရာတွေမတွေ့ပူစရာတွေမတွေ့မိအောင်နေပြီးတော့တရားကျင့်နေတဲ့ပုဂ္ဂိုလ်တွေဆိုတော့သူတို့စိတ်တရားရောအပူများမှာလားအေးများမှာလားအေးများမှာဒါဆိုရင်သူတို့ရဲ့တတ္တဝါ6ကောင်ကနေပြီးတော့စားနေတဲ့အစာအာယုံ6မျိုးဟာအပူနည်းပြီးတော့အေးများတာပေါ့ဒါဆိုရင်အဲ့ဒီဆရာတော်ကြီးတွေညာယောဂဖြစ်မယ်ဆိုရင်တော့ဖြင့်အေးလွန်တဲ့အာဘောသမုဋ္ဌာန်ကဖြစ်နိုင်ခြင်းရှိလားမရှိဘူးလားရှိပါတယ်အဲ့ဒီဆရာတော်ကြီးတွေလို့ကျင့်သုံးမဲ့ပုဂ္ဂိုလ်ဒီထက်တယောက်တည်းညာပါပါကိုပဝင်းကျင်မှာရှိနေတဲ့ထိဆက်နေတဲ့လူတွေကြည့်လိုက်ရောအဲ့လိုဆရာတော်ကြီးတွေလိုနေနိုင်တဲ့ပုံကိုရှိလားရှိပါဘူးဒါဆိုရင်မြန်မာနိုင်ငံမှာအခုတန်းဘလောက်ရှိပြီလို့ကြားလဲတန်း60ဆိုရှိနေအဲ့ဒီတန်း60တွေကအဲ့ဒီဆရာတော်ကြီးနှစ်ပါးကဲ့သို့ကျင့်သုံးတဲ့ပုံကိုထပ်ရှိသေးရလားမရှိတော့မကြားတော့နော်အဲ့လိုပဲပဲစုံတစ်မျိုးတည်းဖုံပေးတယ်လို့ကြောက်ကိုယ်တည်းသတင်းသုံးတယ်လို့ဆိုတာဘယ်မှမတွေ့တော့ဒါဆိုရင်အဲ့ဒီတန်း60ရဲ့နှစ်ယောက်နှုတ်လိုက်လို့ရှိရင်6တန်း60နှစ်ယောက်ရောပုံကိုယ်ဒီမှာပထဝီသမုဋ္ဌာန်ဖြစ်ပါဖြစ်ပါဘူးဘယ်သမုဋ္ဌာန်မဲ့ဖြစ်များမှာလဲသမုဋ္ဌာန်ဒါဆိုရင်ဒါဖြစ်ခွင့်ပြုမလားပြုပါလေစကားကိုကိုယ်ကောင်မပြောဘူးเนาะစကားလေးကိုခြံပြောတယ်ဝင်ရိုးစောမှာအစားသောက်နေထိုင်မတောင်းကျမ်းကြသောပုဂ္ဂိုလ်များဆိုရင်လည်းပထဝီသမုဋ္ဌာန်ဖြစ်နိုင်ပါ၏မြန်မာနိုင်ငံမှာအပူဝိုင်းနိုင်ငံမှာနေပြီးတော့တတဝါ6កောင်ရဲ့အစားအသောက်အနေထိုင်နေစင်ကြနာအေးမြနေတယ်ဆိုရင်လည်းပထဝီသမုဋ္ဌာန်ဖြစ်နိုင်ပါ၏ဟမ်သို့တော့အဲ့ဒီပုဂ္ဂိုလ်2ယောက်ကယ်လို့နေတော်သူမရှိသဖြင့်အဲဒီသမုဋ္ဌာန်ကိုကိုသမုဋ္ဌာန်မှာလို့မလုပ်ကြဘူးဖြတ်လိုက်တော့မနော်ဟုတ်အဲဖြတ်ခွင့်ပြုတယ်ဖြတ်ပြီးဆရာဆရာကြီးခိုင်းရင်ကိုလို့ဟုတ်လားဒါဆိုရင်တော့အခုတင်နေတဲ့ခေါင်းစဉ်ဖြစ်တဲ့မွေးမွေးတင်တယ်နာချမ်းမြေအောင်ကုနေကိုရေးဇန်စာတွေကရုပ်ကထဝေဘုံကြလော့ညာဝတန်ရှင်တိကျင်လင်းမဖြည့်ရေသောခံကုသုံးမှန်တိုင်းဧကံကုစေမာလိုက်ပေသည်တေတော်မေမလာသည်ရှင်တော်လည်းငရေမလာသည်ဒါတွင်ကိုခန္ဓာကိုကြီးကိုသမုဒ္ဒံနဲ့တွင်းကြည့်လိုက်ပါကိုအကျော်ရီတိထားလားတိမထားဘူးလားကြပါပါတယ်ကိုယုံမျိုးစုံနေစားတာလားမစားတာစားပါတယ်ပါပါတယ်မြုပ်တိတွေခြင်းနေအာဘူးရှာဘူးတွေနော်ကျက်တော်မြူတွေဒါတွေရောစားထားလားစားမထားဘူးလားစားပါပါတယ်အချိုစိတ်နေရောစားထားလားစားမထားဘူးလားစားပါပါတယ်ဒါဆိုရင်ဒီဓာတ်လေးပါးဟာကိုခန္ဓာကိုယ်မှာရုပ်တဲ့ဘက်မှာရှိမှလားလွန်တဲ့ဘက်မှာရှိမှာလွန်တဲ့ဘက်မှာဒါတွေလွန်နေရင်ဘယ်တဲ့ဘယ်တဲ့တည်းရုပ်နေမှာလဲဟာလားဟာလားဝါဘာရောအဲ့ဒါရုပ်နေတာတွေဟာဆေးလာပေးလားဆေးလွန်နေတာတွေဟာဆေးလာပေးလားရုပ်နေတာတွေဟာဆောင်းအမလားရှောင်းအမဆောင်းအမလွန်နေတာတွေဟာဆောင်းအမလားရှောင်းအမဆောင်းအမသီလအနေနဲ့ပြောရင်သာရိယာဝါရိယာသီလသ
ละဆိုတာကခင်းကျင်ရမယ်တိတ်ခါနော်ဆောင်းတိလရှောင်းတိလဆိုတာတိလတိတ်ခါတိတ်ခါဆိုတာဘာလဲလို့မေးရင်ကျင့်သုံးစရာလိုက်တာကျင့်သုံးစရာဖြစ်ကျင်ရမယ်အရာတွေပေါ့နော်ရှောင်းကျင်တဲ့လောက်ရှောင်းတဲ့ဆရာကြီးပြောတာနားများရှမ်းပါမလားတော့ပြီရှောင်းကျင်တဲ့လောက်ရှောင်းတဲ့ဆောင်းစရာရှိတာကိုဖြစ်မပေးရင်ပြည့်လာစရာအကြောင်းရှိမလားရှိပါအောင်ဖြစ်စရာကိုအပြည့်အဝသာဖြစ်နေ။ဒါဆိုရင်ရှောင်ပြီးသားဖြစ်နေမလားဖြစ်နေမလားဖြစ်နေပါလား။ဥပမာအရင်ပြောကြည့်အောင်နော်။အခု၅ပါးသီလအစာလူတိုင်းသိကြတယ်။သူတို့ဘာရဲ့အတက်ကိုညှင်းမနှိမ့်ဆက်တက်ဖြတ်ခြင်းမှာရှောင်ခြင်းမှာဤရှောင်ခြင်းမှာဤလို့ကိုကနေပြီးတော့ဂတိပြုတယ်ဆိုတော့အဲ့ဒါဘာသီလကိုစောင့်ထိန်းတာ။ရှောင်သီလပေါ့ရှောင်ခြင်းမှာဤဆိုတာ။ဒါဆိုရင်သူ့အသက်တော့မတတ်ဘူးပေါ့။ဒါမလို့သူတို့ဘာအသက်ရှိရေးကိုတော့သူကိုညီရရောက်ပါဘူးရောက်ပါဘူးပေါ့ဒါဆိုရင်သူတို့ဘာအသက်ရှိရေးကိုကိုညီဆောင်ရှောက်နေတယ်နော်ကိုဆရာကြီးဆိုရင်ဆေးကန်းနေဖွင့်ပြီးတော့သူတို့ဘာအသက်ရှိရေးကိုကိုညီဆောင်ရှောက်နေလူတွေ့လိုက်ရင်သူအသက်ရှိရေးအတွက်ကိုဘာကိုညီနိုင်မလားလို့ကြည့်နေတဲ့ပုဂ္ဂိုလ်ကသူ့ကိုညှင်းမနှိမ့်ဆက်တက်ဖြတ်ဖို့စိတ်ပေါ်ပါလားပေါ်ပါဒါဆိုရင်ဆောင်တီလာဖြစ်တဲ့သူတို့ဘာအသက်ရှိရေးကိုကိုကြီးဆောက်ရှောက်ပါမီဆိုတဲ့တိလာသာဆောင်ထိန်းဆောင်ထိန်းရင်ညှင်းမနှိမ့်ဆက်ခြင်းမှာရှောင်ခြင်းပါမီဆိုတာကဆောင်ပြီးသားဖြစ်မလားမဖြစ်ဘူးလားဖြစ်ပါတယ်ဒါကြောင့်ဆောင်တိလာကိုအပြည့်အဝဖြစ်ခြင်းနေတော့သူသည်ရှောင်ခြင်းကိုလည်းကျင့်ပြီးသားဖြစ်သွားတယ်တဲ့တာတွေကြီးရွေးစားမယ်ဆိုတဲ့စိတ်ဓာတ်ကိုခိုင်ခိုင်ကြီးကြီးတိဆောက်ကြည့်လိုက်ပါအဲ့ဒါဆိုရင်မတဲ့တာကိုစားမိပါဦးမလားစားမိပါစားမိတော့ဘူးဆိုရင်ကတော့ဒီနေ့အလင်္ကာလေးပြန်ရွတ်ကြည့်ပါဦးနှစ်တန်တက်ပြေတန်တက်ပြေကိုချက်လို့လဲပြေရှောင်းမတတ်ပါဘူးရုပ်ပေါ်မှာတော့ဖြေလောင်းတော့ဤနှစ်တန်တက်ပြေထိုချက်တွင်နော်ထိုချက်ကိုမောနှစ်တန်တက်ပြေထိုချက်တွင်တော်လဲနေရှောင်းမထတ်ကောင်းဘူးရုပ်ကောင်းမှာတော့ဖြေလောင်းနေရောဤကိုအလာရီကတခုမှဆေးပညာရဲ့ဖခင်ကဆရာကြီးဥအောင်တဲ့ဆရာကြီးဥအောင်တဲ့အများဆုံးညှိနှိုင်းခဲ့တဲ့ဆေးကျန်းကနရတုခိဆေးကျန်းနရတုခိဆေးကျန်းထဲမှာဆရာကြီးကပြောတယ်အစာဒီကယဉ်တည်မှုလားပြောခဲ့နော်နောက်ထပ်ပြောတာလည်းရှိတယ်အစာနဲ့ဆေးပမာသွေးတော့မဝေးလွန်ကြအစာနဲ့ဆေးဆိုတာဥပမာရတာပြောနေရတာလေတကယ်တော့အဝေးကြီးမဟုတ်ဘူးလေအတူတူပဲလို့ပြောတာဒါကြောင့်ဆောင်ပုတ်ကဘယ်လိုဖြစ်လာလဲဆိုရင်အစာလဲဆေးဆေးလဲအစာအဲ့မှာတချမ်းပြနေတယ်တွေ့လားအစာလဲဘေးဘေးလဲအစာကပါမလားအခုဒီမှာလွန်နေတာနဲ့ငုံနေတဲ့အစာတွေကဆောင်ရမှာလားရှောင်ရမှာရှောင်ရှောင်ဒါဆိုဒါတွေကအစာတောက်နေတော့ဟုတ်ကလားမဟုတ်ဘူးလားဟုတ်ပါတယ်အပူစားတော့ဒီဖြစ်တဲ့ငြိုသည်ငြိုကောက်ခြင်းမြင့်မဆလာနန်းနန်းပူတီနာလက်လုတ်ချင်မျိုးစုံလက်တုပ်စုံနေနော်ဒါပြီးဟာအစာမှန်မိမယ်လို့သူတို့ကဆေးတွေလားဘေးတွေလားဘေးတကယ်လေးမှာအစာမတော်ရင်ပါတယ်လေလောက်လို့နော်ဒါဆိုရင်ဦးနှုတ်ခေါက်ဆွဲနှစ်ပွဲစားပြီးတော့ဦးနှောက်သွေးကြောပြတ်သွားတယ်ဆိုတဲ့သတင်းနေကြားရနော်ဒူရင်းသီးသုံးလုံးဇက်တိုက်စားပြီးတော့အဲ့လိုပဲသွေးတွေတအားတက်ပြီးတော့ဆုံးမသွားတယ်ဆိုတော့ကိုယ်ဆရာသမားတွေလည်းကိုယ်မျက်စိအောင်ပါတယ်ကြုံငယ်ဘူးတဲ့ဒါဆိုရင်အစာလဲဆေးဆေးလဲအစာဆိုရင်အပြည့်အဝမှန်ပါ့မလားမှန်ပါဘူးဒါဆိုရင်နောက်ထပ်ဆောင်ပုတ်ကလေးတစ်ခုအသေးချာမှတ်အောင်ပါပေါ့မတင်တော့အစာဒီအကြီးဆုံးပေးအကြီးဆုံးပေးဒီမတင်တော့အစာလဲဒီလိုပြောရမှာပေါ့မတင်တော့အစာဒီအကြီးဆုံးပေးအကြီးဆုံးပေးသည်မတင်တော့အစာပေါ့ဒါဆိုအစာလဲစီးလဲအစာဆိုပြီးတော့စားလို့ရတာအကုန်စားရပါလေလုံးမှာလားစားမှအာရှိနေပဲဟုတ်လားအဲ့လိုလည်းပြောကြရတယ်လားကြားလားမကြားဘူးလားကြားပါလေမှန်နေစားမှအာရှိတာမှန်နေလူအားမရှိပဲနဲ့ယောဂအာရှိသွားမှတွေလည်းအများကြီးနားလည်းပြရနော်ရစားမအားရှိတယ်တို့တော့အဲ့ဒီအားဒီလူကိုအားရှိစေမှာလားယောဂါကိုအားရှိစေမှာလားယောဂါကိုအားရှိစေမှာပါလူအားရှိစေတာလည်းရှိပါတယ်ဘယ်မှာလို့ဘယ်ခါမှာလို့မင်းရဲ့သမုဋ္ဌာန်ကိုတည်တော့ခါပေါ့နော်ဆရာကြီးပြောသေးတယ်ကိုစားကိုစားကိုမှားရင်ကိုခံမယ်ဟုတ်လားနော်
โกแลกู้สิกกูโกทิ้งย่ะล่ะเว้ยบ่ผิดลุรุงซุกูอ่ะซ้ามู้ท่าล่ะเนาะซ้ามู้ท่าล่ะอย่าตาติเนล่ะติเนล่ะเออดิอย่าตาเลียอ้าวเมียนไล่หินเปลี่ยนด้วยหินป่อล่ะไม่ป่อล่ะป่อเลยป่อหินกูอ้งนอกแท้มาเนาะมัดด้านอ่ะจำเนล่ะผิดเนี่ยด้วยเนาะเมมโมรีเซ็นเตอร์มามัดด้านชื่อเนเนี่ยด้วยเปลี่ยนซ้าจินใสป่อล่ะไม่ป่อล่ะป่อเลยကိုယ်တော်တော်နဲ့မကြိုက်ပြီမဲ့အဲ့ဒီစားခြင်းစိတ်ကမစားရဘူးဆိုလေလေစားခြင်းလေလေနော်စိတ်ကိုအနိုင်ယူရတာတော့ခက်တာပေါ့နော်အဲ့တော့သူ့ကိုအစိတ်လို့မမြင်မချင်းစားခြင်းစိတ်ကထိန်းလို့သိခက်တာထိန်းလို့ခက်တယ်ဆိုရင်စင်ကြေမျိုးစုံပေးပြီးတော့စားပြတ်တော့တာပဲနော်ယာတိစာလေးမို့လို့ပါပေါ်တော့ပေါ်ကြိုက်ကလေးမို့လို့ပါဒီလိုစင်ကြေမျိုးပေးတာလားပေးပါတယ်အာဘယ်သူကလာကြတော့သွားလို့သူကလာလက်ဆောင်ပေးသွားလို့ပါเออเดี๋ยวลงตัวตัวจุ้ยน่ะสรุปมาซ้ายไม่กล้ามุถึงเลยว่ะดีโลสินญีเล่เนี่ยไปมั้ยล่ะไม่ไปหรอกไปได้อะคู่ฉะจุ้ยนี่แหละสายนี่หมายนะอ้าฉะจุ้ยน่ะมาซ้ายไม่กล้ามุถึงแล้วฉะจุ้ยเนี่ยอกซ้าน่ะล่ะติ่นหยาเล่นี่จี้ซ้าเนี่ยล่ะติ่นหยาเล่นี่จี้ซ้าน่ะนะอ้าตัวโมสันย่าน่ะเสียดีไม่ติ่นอูย้อน่ะย้อเลยว่าตรุโกไรแล้วซ้าน่ะโกแล้วซ้ามาแล้วสิสิสิว่าดิกูไม่ล้ามาวันไหนล่ะเป็นไรมาเลยรู้สึกซะน่ะเนาะအတုယူဖို့ကြည်နေတယ်အတုခိုးဖို့ကြည်နေတယ်စင်ကြေးပေးနိုင်ဖို့ကြည်နေတယ်ဒါလူတဘာဝပဲနော်ဒါကြောင့်မလို့မတင်တော့စာဒီအကြီးဆုံးပေးဖြစ်နိုင်ရဲ့အစိတ်လို့ကိုမြင်ပေးရနော်အဲ့လိုအစိတ်လို့မမြင်သေးသမျှကတော့စားနေအောင်ပါပဲစားခြင်းစိတ်ကလည်းပေါ်အောင်ပါပဲစားခြင်းစိတ်ကိုမထိနိုင်တဲ့အနေထားလည်းရအောင်ပါပဲနော်ကဲဒါဆိုလို့ရှိရင်มวยมวยเต็งในแท้ใหญ่ผู้อะด้วยเนาะนอกถ้าหนูนายเปียกก็ทีปิ๊กดัดดิเล็กกูอัดไหลออกมากูกู้แก่ได้หนูนาเนี่ยก็ตีลุญโยบ้าก็เนเนช้าบาเนาะมัดตนาฤโซดะด้วยตึกพี่รอคักๆเคยๆกู้เลยอ่ะนะမျိုးนี่ไม่ใช่เนาะดีมาอุปมาไปไล่เลยสิยังตะคาได้ดีเสปัญญาก็အားရပါရဘဝင်ကြကြလက်ခံနိုင်တော့သွားလုပ်တဲ့လူနာကတော့တော့မှအနေပဲဆရာကြီးမှာတော့အဲ့လိုလူနာတွေကများမှများပဲအဲ့ကြဒီကနေ့ဆရာကြီးတင်နန်းတိုင်းတင်နန်းတိုင်းမှာနမူနာပြတယ်နော်လူနာတယောက်အကြောင်းပြောမယ်ဒီခါလူနာကအသက်60ကျော်နေပြီလူနာရဲ့နာမည်ကမေတောင်းကြီးတဲ့မေတောင်းကြီးကဆရာကြီးကတမဏိဆက်ယုံကိုပင်နန်းသွားပြ။အဲမြို့တော်ရန်ကုန်မှာအလာရိကတခုမာရီတအားခိထနေတဲ့ချိန်တော့ဟိုကပင်ဒီကပင်တင်နန်းနေပြခေါ်တဲ့အခါမှာတမနိစေယုံနဲ့သွားပြီးတင်နန်းပြ။အဲဒီတမနိစေယုံနဲ့မှာဆရာကြီးတင်နန်းပြတာကိုအင်္ဂေယိဥပဒန်နဲ့သူကနေပြီးတော့နားထောင်ပြီးတော့သူကဆရာကြီးကိုအင်္ဂေတအားပင်ခြင်းနေမဖြစ်လို့လဲလို့မေးရင်သူစနီးအမေတောင်းကြီးကယောဂအသေးအံဖြစ်နေဖြစ်နေတဲ့ခါကျတော့ဆရာကြီးစီကိုလာပြီးချင်းကပ်ပြီးတော့အဲငိုဆရာကြီးလိုက်ပြီးတော့လူနာလေးကြည့်ပေးပါလို့မြစ်တရက်ခတ်တယ်နော်။ဒါဆရာကြီးကသွားတဲ့ခါမှာအိမ်ပေါင်းပါလေရောက်ရောနှာခေါင်းထဲမှာညီဆူဆူချစ်တူတူအနံ့ကြီးတစ်ခုရဆူဆူရှရှပုတ်အဲ့အဲ့လို့ပေါ့နံဆိုးကြီးတစ်ခုရဆူရှတဲ့အနံ့ဆိုးဆိုတာဘာတက်အားကောင်းတယ်လို့နားလေ။အာကာသတ်နော်အကာတတ်တာကညှော်နှံ့လဲပါတတ်လဲအကာတတ်တယ်နော်အဲ့လိုပဲအနံ့ဆိုးတယ်ဆူးရှတယ်ဆိုရင်လည်းအကာတတ်တတ်ပဲဒါဆိုရင်လူနာတောင်မမြင်ရသေးဘူးနော်ညာမျက်စိနဲ့တက်ခွဲကြည့်လိုက်တဲ့အခါမှာအမေတောင်းကြီးရဲ့အကာတပြက်နေပြီဆိုတာတမ်းပြီးတော့သိလားမသိဘူးလားသိပါတယ်ဒါပေမဲ့လို့ရုပ်ပြက်လားလွန်ပြက်လားကတော့မခွဲနိုင်သေးဘူးပေါ့ဘာပဲဖြစ်ဖြစ်ဘလောက်တိကိုအနံ့ဆူထွက်လာတယ်ဆိုရင်တော့ရုပ်လို့ထွက်လာမှာလားလွန်လို့ထွက်လာမှာလားလွန်ပါပါဒါဆိုရင်အာကာသလွန်နိုင်တယ်လို့သိပြီပေါ့ပုံပြတော့တေချာသွားတာကတော့အိမ်နဲ့ရောက်တဲ့အခါမှာဆရာကြီးကိုတခါတည်းလူငါစီတန်းခေါ်သွားပြီခဏအပြင်မှာထိုင်ပါဦးလို့ပြောတယ်လူနာကိုကြည့်ဖို့အတွက်ပြင်ဆင်ပေးပါဦးမယ်ဆိုတာဘာဖြစ်လို့ပြင်ဆင်ရတယ်လဲလို့မေးရင်လူနာရဲ့တကူလုံးမှာကမီးရွက်တေလို့အွက်တေထားတယ်နော်အဲ့ဒီအွက်တေကလည်းပြည်လေးတဏ္ဍီတွေနဲ့တွှဲွှဲဖြစ်ဖြစ်တော့အဝတ်အစားဝတ်ထားလို့မရဘူးအဲ့ဒီလုံတာအ
ဝေဆန်းဝတ်ထားလို့ရှိရင်အဲ့ဒီကြည်လေးတနေရည်နဲ့ကပ်ပြီးတော့မနဲ့ဝေဆန်းလဲမယ်တန်ရှင်းလုပ်မယ်ဆိုရင်ဒီလောက်အောင်တာပဲဗောကတ်နေတာကိုဆွဲခွာမယ်ဆိုရင်လောက်ခါခက်လိုက်မလဲတဲ့အဲ့တော့ဘာလို့ ਆ လဲဆိုရင်ငါပြောပဲခင်ပြီးတော့အဲ့လိုဖက်ပေါ်မှာအိတ်အဲ့တော့သူ့ကိုအချက်လုံအောင်လို့ပါတော့အဲ့ဒီဖက်ပေါ်မှာတိတ်ထားပြီးတော့ဖုံးစရာရှိတယ်လေဖုံးပြီးတော့မှဆရာကြီးကိုအแทကိုခေါ်ပြရမှာဖြစ်တဲ့အတွက်ခဏလေးထိုင်မှအောင်ပြင်ဆင်အောင်မယ်အဲ့ဒါဆရာကြီးဝင်သွားတဲ့အခါမှာတွေ့ပြီ။နောက်ခန္ဓာကိုယ်မှာအကွက်အကွက်တွေအများကြီးတွေ့ပြီ။အကွက်အကွက်တွေဆိုတာပြောတာ။ရေရေပါ။အသာသာ။အကွက်အကွက်တွေ။ဘီယာအကွက်တွေပါပြောတာ။ခြေရလည်းဘီယာအကွက်တွေ။တော့မှတ်နိုင်တဲ့ပုံစံ။ဒါအကာသာလို့ပြောနိုင်တဲ့ပုံကအဲ့ဒီပါဇက်ကပါလို့ထားတာ။ရေသာပါ။ဆရာကြီးကို3500စုပေါက်ပါသေးလို့ဆိုတာเนาะအဲ့ဒါတွေလာချပေးတယ်။ဟောင်းကားမချ။အဲ့ဒါဆိုရင်အကာသတ္တကအကွက်တွေအများကြီးအပိုင်းခြားတွေအကန့်သတ်တွေเนาะအဆုံးပြထားတဲ့နေရာတွေအများကြီးဖြစ်နေမယ်ဆိုတော့မဟုတ်ချပါပြက်လို့ပြောနိုင်တယ်။အကာသတ္တပြက်ပြက်အဲ့အကာသလွန်ပြည့်စရင်အပေါ်မှာရေးရမလားအောက်မှာရေးအောက်မှာရေးတယ်အောက်မှာရေးနေစရင်သူ့အပေါ်မှာဘယ်တက်ရုပ်နေမှာသိကြလဲဟုတ်ပါဘူးဘယ်တက်ရုပ်နေအဲ့ဒါသင်္ဆက်ခံရပြီအဲ့ဒီခိုင်တဲ့ရောက်သွားတဲ့အခါမှာရှိလို့မကောင်းရှိလို့မကောင်းတဲ့အနေထားမှာနေရတဲ့လူနာဆရာကြီးကိုလက်ကလေးကိုဖြည်းဖြည်းလေးမှပဲလက်ကလေးချီးပြီးဆရာကတော့ကတော့တော့လို့ပြောပါတယ်အလုနာဆိုတာဆရာကိုအားနာမှာဗောသူ့အချိန်နေရအချိန်မကောင်းချိန်မကောင်းဖြစ်နေတာကိုပြရရတဲ့အတွက်ဆိုတော့အဲ့ဒီပြောတာလေးကိုဓာတ်ကောက်ကြည့်မယ်ဆိုရင်ဘယ်ဓာတ်ကောက်မလဲဘာလို့လဲသူ့ရဲ့လှူရှာမှုကသွက်လက်နာလားလေးလံနာလားလေးလံနာလေးတန်ကခတ်တင်းတင်းပြောနိုင်လားလားလေးပြောကလေးဖြစ်လားလေးပြောလေးအဲ့ဆိုဝါယောဓာတ်ကတူမှာဗာပြက်ပြက်နေတယ်ရုပ်ပြက်ပြက်နေတယ်ရုပ်ပြက်ပြက်နေတယ်ဆိုတော့ပေါ်မှာရေးမှလားအောက်မှာရေးမှလားပေါ်မှာရေးမှာဝါယောပေါ်မှာရေးမယ်ဆိုရင်သူ့အောက်မှာဗာဓာတ်ကလွန်ပြက်ပြက်နေမှာလေအဲ့ဒီဓာတ်ကအဲ့ဆိုအခုနောက်တစ်ဆင့်ကိုကြည့်လိုက်တဲ့အခါမှာတွေ့ရတယ်ကောဒါဆိုရင်အသက်က60ကျော်နေပြီတွေးရလဲဆုံးနေပြီဆိုတော့အမေကြီးကိုစစ်တဲ့အခါမှာယာတီသွေးမှန်ရလားလို့စစ်ရမှာလားဒါမှမဟုတ်အနာရီတနန်ရီတွေတွှွှဲ့ထွက်နေတဲ့မြို့ကောင်းသမီးကြီးကိုချွေးတွေထွက်နေတယ်လို့စစ်တဲ့မှာလားစီးကိုစစ်တယ်လို့စီးကိုစစ်တယ်အဲ့ဒါဆိုရင်စီးသွားတာဘယ်လိုနေလဲလို့ပြောတော့စီးတစ်စက်ထွက်ဖို့ရအသက်နဲ့လဲရမတတ်တော့အောင်သူ့မှာစူးစမ်းရပါအဲ့ဒါဒုက္ခနာကိုရမှာစီးလို့ခေါ်တဲ့အာဘောတတ္တိကလွန်နေတာလားခန့်နေတာလားခန့်နေတာခန့်နေတယ်ဆိုတာလွန်နေတာလားယုတ်နေတာယုတ်နေတာအဲ့ဒါသူ့ရဲ့ခန္ဓာကိုယ်ရဲ့အာဘောတတ္တိကိုစစ်လိုက်တဲ့အခါကျတော့အာဘောတတ္တိကယုတ်ပြက်လားလွန်ပြက်လားယုတ်ပြက်ယုတ်ပြက်အာဘောတတ္တိယုတ်ပြက်ဆိုရင်ပေါ်မှာရေးမယ်လွန်နဲ့သူ့အောက်မှာပဲခဏရေးမလဲဘယ်တက်ဘောတတ္တိဆိုတာအာခါတစ်ဆင့်ထပ်ရတယ်အမိပေါ့အရင်ဒီ၃ဆင့်ရဲ့အစဉ်ကိုစင်မယ်ဆိုတိုင်းဆိုတိုင်းဘယ်လိုသွားကြည့်မလဲမာစတာကြီးကိုသွားကြည့်မာစတာကြီးကိုသွားကြည့်လို့ရှိရင်ဒီနှစ်၃လုံးနဲ့အတွဲဒီနေရာမှာရှိတယ်၄၅လုံးနဲ့အတွဲဒီတွေ့မှာရှိတယ်၆တုံများလုံးနဲ့အတွဲဒီနေရာမှာရှိတယ်ဆိုတော့သူ့အစဉ်ရကြည့်လို့ရှိရင်ဘာသမုတ်ခံနဲ့ပဲဝင်သွားမှာလဲဘာသမုတ်ခံဒါဆိုအမေသားကြီးရဲ့ခန္ဓာကိုယ်ကိုသမုတ်ခံဝတ်ထဲသွတ်သွင်းလိုက်တော့အခါမှာနော်ဒါမိရနာပေါ့မိရနူလို့ဒါပြောရမှာပေါ့ဒါတစ်ခုလုံးမှာအကွက်ကွက်တွေနဲ့အရေပြားပျက်စီးနေပြီဆိုကြဲကကိုခဲ့အရေပြားပျက်တယ်ဆိုရင်ဘာနာလို့ပြောကြလဲနူနာကုတ်ခနူနာလို့ဆိုပြီးပြောကြတယ်ပေါ့နော်ဒါကြောင့်မလို့သူ့ကိုဘာနူနူနေတယ်လို့ပြောရမလဲမိရနူနာအဲ့ဒီအမေတောင်းကြီးကဟိုတနေ့ဆရာကြီးပြောသွားတယ်သွေးဆုံးမွန်သုံးနီးတဲ့မှာတိကနေရပ်သွားတဲ့ဆုံးနီးပေါ့ဒါကြင်သူခန္ဓာကိုယ်မှာသွေးညစ်သွေးပုတ်တည်ကြံမလားမကြံမလားကြံတယ်အဲ့ဒါကြီးကနေပြီးတော့ဒုက္ခပေးတယ်ပေါ့ဒါနဲ့အဲ့လိုဆရာကြီးကမလုပ်လဲလို့မေးရ
ရေလဲကိုဘယ်လိုသုံးလိုက်လဲဆိုရင်ကျဲရက်နေပြီးတော့သူ့ရဲ့ခင်မုန်းဖြစ်တဲ့အင်္ဂိယဥပဒံကိုဘာတောင်းလဲဆိုရင်စွတ်ကျဲစာအစုပ်လေးပါလေးများရှိတာဒါရှိပါတယ်ပေါ့နော်အဲ့ဒါဆိုရင်မကြီးရေလေးကိုဖြောပါဘာဘောတမုဒ္ဒါဆိုတော့ဘာပဲစတိုင်မှာလဲဟာရပဲစတိုင်မှာဟဲ့အစတိုက်မယ်ဆိုတော့အခုခံရခက်နေတာကအစာအိမ်လားအရေပြားလားအရေပြားအရေပြားဆိုရင်ဗဇက်ကတိုက်ဖို့ကြိုးစားတာနဲ့ခန္ဓာကိုယ်ကတိုက်ဖို့ကြိုးစားတာဘယ်သူ့ကိုဦးစားပေးရမလဲခန္ဓာကိုယ်ကတိုက်တာဦးစားပေးရမလဲအဲ့ဒါဆိုရင်သူ့ကိုမကြီးရည်နဲ့လောင်းချိုးပါလို့ပြောလိုက်ရင်သူချိုးရဲပါမလားချိုးရဲပါအချင်းဆိုရင်အနာထဲဝင်ရင်ဘာဖြစ်မှာအဲ့ဒါဆိုရင်ဆရာကြီးကဘာပြောလဲဆိုရင်သူရဲ့အခါရအခက်ဆုံးနေရာအဲ့ဒီနေရာကိုမေးလိုက်တယ်မေးလိုက်ပြီးရင်သောသောကဆွတ်ကျေစာလေးတုတ်ပပဝါစာလုပ်တဲ့ဆွတ်ကျေစာမျိုးလေးကိုသောသောကမကြီးရဲ့ကျဲကျဲလေးဖြော်တဲ့ထဲမှာစိန်လိုက်စိန်လိုက်ပြီးတော့ညှက်လိုက်နော်ညှက်လိုက်ပြီးတော့အနာဆုံးနေရာလေးကိုအဲ့ဒါလေးအုပ်ထားပါလို့ပြောတာအဲ့ဒါဆွတ်ကျေစာလေးနဲ့အုပ်တယ်ဆိုတော့အလွန်ကြီးဆက်မှာမဟုတ်တော့ဘူးနော်အဲ့တော့ပြင်းညက်ကလည်းဆွတ်ကျေစာအဲ့လိုဓာတ်ကောက်လို့ရှိရင်အဲ့ဒီဆွတ်ကျေစာဘာဓာတ်အားကောင်းနေလဲဆွတ်ကျေစာလဲဟာရဓာတ်ဆွတ်ကျေစာအာကာသအားကောင်းတာလားဆွတ်ကျေရဘာစိတ်ထားလဲဆွတ်ကျေစာလဲမကြီးစိတ်ထားလားဒါဆိုသူထဲမှာမကြီးမဲ့အရေးစိတ်ဝင်နေမလားစိတ်ဝင်နေလားစိတ်ဝင်နေဒါဆိုဒီလိုနေတဲ့အာကာသကိုအဟာရဓာတ်ဆွတ်ကျေစာမကြီးမဲ့စိတ်ထားတဲ့ဆွတ်ကျေစာလေးနဲ့အုပ်ပြလိုက်ရင်ဒီအာကာသအထိုင်လေးရောက်ရော့သွားမလားရော့မသွားဘူးလားရော့သွားပါဘူးအဲ့ဒါဆရာကြီးကအဲ့လိုမှားပြီးတော့ပြန်သွားတယ်နောက်တစ်နေ့သင်တန်းပြပြီးတော့ပြန်ကြည့်တဲ့အခါကျတော့တိတိတသားကိုအဲ့ဒီနေရာညှိုးသွားတာကိုတွေ့ရအရင်တျှော်ျှော်ဖြစ်ပြီးတော့အင်တန်နာနေတဲ့နေရာခံရခက်နေရတဲ့ဝေဒနာဟာတိတိတသားကိုရော့သွားတာကိုတွေ့ရဒါဆိုရင်ဒီမကြီးကြီးအပေါ်မှာသူမကြီးသေးလို့မြင်ပါလားသူ့အတွက်အင်မတန်ကောင်းတဲ့ဆေးလို့မြင်ပါလားအင်မတန်ကောင်းတဲ့ဆေးလို့မြင်ပါလားဒါဆိုရင်နာမကာယရနာမည်ရဲ့မောင်ဆန်းနှုံးပဲပြောပြောကိုတိုးပဲပြောပြောအမေတော်မြတ်တီပဲပြောပြောနော်အမေတော်ပဲပြောပြောနာမကာယကြီးကွဲနေတယ်လို့နော်ဖြစ်တဲ့အသားဝါအတဲရဖြစ်တဲ့ထက်လန်အောင်ရှင်ဖြစ်တဲ့ရင်သားကင်စာအခုဖြစ်တဲ့မိရနီနာမည်ကြီးဘလို့ပဲကွဲကွဲသမုဋ္ဌာန်ကတော့ဗာသမုဋ္ဌာန်လေဘာဘာအဘောတမုဒ္ဒါဖြစ်နေရင်ကတော့ဘာစပြီးတော့ပဲဆေးတက်ရမလဲဟာရဟာရခိုက်အိမ်ကနေပဲစပြီးတော့ဆေးတက်ရမှာပေါ့ဒါဆိုရင်ဒီအမေကြီးဒီကိုယ်လုံးမှာရှိသမျှအသာတွေကိုမကြီးမဲ့စိန်ထားတဲ့အဝတ်တွေကတ်တော်ဝတ်တော်လို့ဆိုရင်သူမဝတ်ဖဲနေမှာလားကြိုးကြိုးဆဆကိုသူဝတ်တော်မှာလားကြိုးကြိုးဆဆဝတ်တာနဲ့အမြတ်မကြီးမဲ့ရပေးတဲ့အဟာရဓာတ်ရမလားမရဘူးလားရတယ်ဆိုရင်သုံးရက်တော့တွင်းမှာကိုတိတိတလာညှိုးသွားပါတယ်။နေရာထိုင်ရာကောင်းသွားပါတယ်။ဒါဆိုရင်အဲ့ဒီလိုတက်တာလာပြီဆိုတဲ့အခါကျတော့ဒီယောဂါဘယ်လိုဖြစ်တယ်လဲဆိုတဲ့စကြောင်းဆရာကြီးကပြောပြတယ်နော်။အဲ့ဒီအဖဥပ္ပန္နရဲ့အဖေကအင်မတန်နာမည်ရှိခဲ့တဲ့အနဘောက်ကုတ်ရဲ့ဆရာကြီးနော်။ပေါ့တမရအနှစိမ့်နေအနာဇိုးတွေအကုန်လုံးကိုပြောက်အောင်ကုသနိုင်ခဲ့တဲ့ဆရာကြီး။ဒါပေမဲ့လို့ဆရာကြီးရဲ့အမွေကအင်္ဂိဥပဒါမရရှာဘူး။ဆရာကြီးရဲ့အမွေကဘယ်လိုရလဲဆိုချွေးမှဖြစ်တဲ့အမေတော်ကရ။အမေတော်ကသမီးကလည်းတအားကောင်းတယ်တဲ့လူငယ်ငယ်တော့ကနော်။သမီးကတအားကောင်းတယ်ဆိုရင်သူ့ရဲ့သမီးကဒီနားမှာထုံထိုင်ကိုဇရုံးကြီးကနော်အကြီးဖြစ်လာပေါ့။ဒါဆိုရင်ရန်သီဥတော်ကလည်းပူပြင်းတဲ့နေရာမှာနေရတယ်နော်။ဇရုံးကြီးကလည်းကြီးတယ်စားတဲ့အစားတောက်တရားလဲအခုစက်တွေပါမယ်ဆိုလို့ရှိရင်အဲ့ဒီဇရုံးနဲ့ထိနေတဲ့နေရာမှာအရေပြားလောင်မလားမလောင်လားလောင်တာပေါ့နော်အဲ့ဒီအရေပြားလောင်တဲ့အနာသေးသေးလေးကိုသူ့အမွေရထားတဲ့အနဘောက်ကူထုံးနဲ့အခုဘယ်လိုကုသလဲလို့မေးရင်ခုသူသမုဒ္ဒါအာဘောသမုဒ္ဒါဆိုရင်တကယ်လို့များအဲ့ဒီအနာကိုလိမ့်စရာရှိရဲ့ပျောက်စီတေဇောဘလိမ့်မလားတဏ္ဍခါပဲလေးတဏ္ဍခါပဲလေးရပါဒါပေမဲ့လို့ရှင်းတော့ဖြစ်ခဲ့တာကအာဝတ်သမုဋ္ဌာန်ဖြစ်များတာလားပထဝီသမုဋ္ဌာန်ဖြစ်များတာလားပထဝီသမုဋ္ဌာန်ပါဒါရှင်းတော့ပထဝီသမုဋ္ဌာန်ဖြစ်နိုင်ခဲ့တယ်ဆိုတာကိုတတ္တဝါကြီး6កောင်နဲ့ဒေချာတက်ပြပြခဲ့ပြီးဒါဆိုရင်ရှင်းတော့
ပထဝီသမုဋ္ဌာန်သာဆိုလို့ရှိရင်အဲ့တော့တဏ္ဍာလိုအေးတဲ့ပစ္စည်းမျိုးလိမ့်ပါလားပူတဲ့ပစ္စည်းမျိုးပဲလင်းရမှာပူတဲ့ပစ္စည်းမျိုးပဲလင်းရရှင်းတော့တော့အနာဖြစ်ရင်ရေနံကြီးလိမ့်ကြဒီကမှာရေနံကြီးဒါမှမြင်ဖို့သူတော်ရှားသွားပြီเนาะအိမ်ဒီမှာလည်းရေနံကြီးတုတ်တာလဲပြီးတော့ဗာတွေပဲတုတ်ကြလဲတင်မောဆေးတုတ်တယ်ချောင်ပြားတွေကတ်ကြတယ်ဆိုတော့အဲဒါဆိုရင်ရေနံကြီးရဲ့အတွေ့အထိအေးမာလားပူမာပူမာပူမာသူဖြစ်တဲ့အဲဒီသဘင်ကအပူလောင်လို့ဖြစ်တဲ့အနာလေးဟာရေနံကြီးလိမ့်လိုက်ရင်တက်တာသွားမှလားပူဆိုးလာမှာပူဆိုးလာမှာပူဆိုးလာမှာဒါဆိုရင်အဲ့ဒီလိုရေနံကြီးလိမ့်လို့မတက်တာတော့အခါမှာငါဆေးနဲ့အနာနဲ့မတည့်တာဟာဘာကြောင့်မတည့်တာလဲလို့မုတ်ထာတက်ကိုမသိတဲ့အခါကျတော့ခြေတုံးကဆေးပြော့နဲ့မနိုင်ရင်ဘာဆက်သွားလဲဆေးပြင်းနဲ့အဲ့ဒီဆေးပြင်းကဘာလို့ဆိုရင်ကြက်ချီးကိုပြာချပြီးတော့နော်အဲ့လိုပဲဖြော်ပြီးတော့ရေနံကြီးတွေကလည်းဖြော်ပြီးတော့လိမ့်ရတယ်လို့ပြောတယ်ကျချင်းဆိုတာကအေးတယ်လို့ကြားဘူးလားပူတယ်လို့ကြားဘူးလားနွားရကောင်ရဲ့ပုံမှန်ကျချင်းများပါချလိုက်ရင်အဲ့နွားအဲ့ညာအမွှေးတွေကျုပ်ကုန်တယ်ဟုတ်လားအဲ့လောက်ထိပူတယ်ပေါ့ကျက်စားတဲ့အစားတောက်ကြီးကပူလားမပူလားကျက်ကိုစမ်းကြည့်ရင်အေးသလားပူသလားပူပါတယ်လူရဲ့ temperature 98.4 တဲ့ကျက်ရဲ့ temperature က108လောက်ထိရှိတယ်လို့ဆိုဒါဆိုရင်အပူကောင်ဖြစ်တဲ့အပူတက်တူကစွန့်ပစ်တဲ့အညစ်ကြေးရလဲပူလာပေါ့အဲ့ဒီပူလာကိုပြာချတယ်ဆိုတာအေးကဲလိုက်တယ်လားအပူထပ်ဆောင်ပြီလဲထပ်ဆောင်ချော်လိမ့်နေရကလည်းအဲ့လိုရေနံကြီးလိုလာမျိုးပေါ့နော်ဟဲ့ဒုထာနဲ့လိမ့်တာတော့အများကြီးပဲအပူပူဆုံးနေရတအားခက်စားခဲ့တာဖြစ်တဲ့အတွက်အဲ့ဒီလိုတွေလိမ့်နေလိမ့်နေမေတောင်းကြီးရဲ့အနာကတက်တာသွားမှလားပူရေးပူရေးဆိုးလာပေါ့ပူရေးပူရေးဆိုးလာပြတ်လာပြန်လာရင်တော့ဆုံးမှာတကိုယ်လုံးပြန်လာပြီတော့မိရလူလူတယ်ဆိုတဲ့အဖြစ်ထိရောက်လာတာပဲနော်ဒါဆိုလို့ရှိရင်သူ့ရဲ့ကုထုံးကနော်ခက်ကခက်နောက်ပြန်ဆွဲသွားပြီးတော့အသေးမှတ်ပြီးတော့ခုခါတဲ့ကုထုံးပေါ့ဒီခက်မှာလူတွေမသိလို့ရှိရင်အင်မတန်အထင်ကြီးမိတတ်တယ်နော်နန်းတွင်သုံးဆေးတော်ကြီးအဲ့တော့ကိုနဲ့ဘယင်ခင်နဲ့꽈ခဲ့တာနှစ်ပေါင်းဘယ်လောက်ကြာသွားပြီလဲကြာကျော်သွားပြီနော်မန္တလေးကိုတလွန်150ကျေးတယ်နော်အဲ့တော့ရာကျော်သွားပြီဆိုရင်ခက်ကပြောင်းသွားမလားပြောင်းမသွားဘူးလားပြောင်းသွားပါတယ်ပြောင်းသွားတယ်ဒါဆိုရင်အဲ့ဒီခက်ကအပူကူထုံးကပထဝီသမုဒ္ဒါကူထုံးကဲလို့မှန်မိမယ်လို့နော်ဒီခက်ကအပူကူထုံးနဲ့ကိုကမှလားအေးကူထုံးနဲ့ကိုကမှလားအေးကူထုံးနဲ့ဒါဆိုခက်ပြောင်းသွားတာကိုသူမသိလိုက်ဘူးပေါ့ဒါကြောင့်ပူရေးပူရေးဆိုးလာကိုယ်ဆရာကြီးတမုတ်တိုင်ညာကုလိုက်တော့ခါမှမကြီးသေးတော့ကစွန်းရွက်တော့အညာဆေးတော့မဆူပြောနဲ့အာအောလောက်အောင်ပြုတ်တည်ပဲတကယ်ကိုပြောက်သွားပါဒါဆိုရင်ဒီမကြီးသေးလေးကိုအထင်သေးလို့ရှိတာလားတံပိုးကိုထားရမှာလားတံပိုးထားဖို့ဒါပေမဲ့လို့ကျွန်တော်တို့ကတော့ကင်မွန်တက်ခံထားပါတယ်မကြီးသေးဆရာကစွန်းရွက်ဆရာလူတွေဆိုတံပိုးကိုမသိဘူးဆိုလို့ချင်းဟောသူ့ဆရာတွေဆိုတာကွာမကြီးသေးဆရာတွေပါကစွန်းရဆရာတွေပါလို့ပြောခါရတယ်အဲ့ဒီပြောခါတာကိုကနားပါလားဂုံယူပြရပါဘာလို့မပြရလဲဒါကြောင့်မလို့အခုရှေးပိုင်းမှာမွေ့မွေ့တိမ်တိမ်လေးကိုပဲပူဇော်ပြီးတော့ရှေးပိုင်းကိုရွှေ့အောင်ပါခေါင်းပူဇော်ကြည့်အောင်ဒိုင်တာဆိုတာခါတော့နော်ဒိုင်တာဆိုတာနှစ်ကြော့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 ဆိုတဲ့ဒိုင်တာဆိုတာမွေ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 နေနေနာစံနေအောင်ခုနေမွေရေညံစာတွေကညံစာတွေကကေရုကတ္တကေရုကတ္တဖေဟုံကြလောညံဝါတရှင်တိခြင်းလေးမှတိခြင်းလေးမှတိရင်သဘုံတန်ဘူတော်မှန်လိုက်ဝေကံကုစေဧကံကုစေမာလိုက်ပေသည်ေလောကေလာတိရှင်ဘောရေလာတိရှင်ဘိုင်းတိလာတိတကယ်လက်တွေ့နဲ့ဖြစ်ပါရဲ့မယုံနိုင်ဘူးဆိုတာရောင်းလို့မယုံမရှိတဲ့ကိုယ်တွေးရဲ့စကားဖြစ်ဆက်ဆက်ရှင်းတယ်ရဲ့
အဲ့ဒီအမေသားယူဆရာလေးစေတော်ကူဆရာခါဆိုစိတ်ဝင်စားဆုံးပဲမော်ဆန်တို့လည်းအမေသားကြီးကဆရာအတွက်စဉ်းစားလိုက်တိုင်းစဉ်းစားလိုက်တိုင်းမိတ်မရပါဘူးအဲ့ဒါအမေသားကြီးနဲ့သူ့ရဲ့ခင်မွန်းတရားဘဝဥပဒဏ်နဲ့ဘဝဥပဒဏ်ရဲ့ပုံစံကတမီးတို့သားတို့တော့ပြန်မဟုတ်ဘူးဆရာတို့ဖြစ်မှာတော့မိဘူးလေကိုဝင်ဦးတို့ကိုကျော်စီတို့ရဲ့ရှေ့တစ်ခေတ်မှာမင်းသားကြီးဖြစ်မောင်ရဲ့စာပုံပြောပြီးအာဝမင်းသားကြီးမင်းသားကြီးကမောင်ရဲ့စပင်းကိုကလေးကနေတက်တက်ရရခွဲတာအင်းကြီးလက်ရှိပဲဝင်တယ်ဒါပေမဲ့လက်ရှိကသူကတဝက်ခေါက်ပြန်ချတယ်ကိုလိုဂျီနေဝင်စလိနေတယ်လို့မင်းသားကြီးကမောင်ရဲ့စကားပြောတဲ့အခါမှာလည်းလို့တော့လေဝါလေးကိုတီးတီးပြောလေးရှိတယ်ဟုတ်ကဲ့ရှိတယ်အဲဘဝကတော့ကျတော့အဲတမ်းကြီးဆက်ဝင်မှာပြောတယ်မေတောင်းလို့ညာကွာမေတောင်းလို့ညာအော်လာဒီကတူခမနဲ့တွေ့လိုက်တာခါပဲကိုတော်ရင်တွေ့တော့ဘာဖြစ်လဲဟာဟဲ့လောက်ပျောက်တာတော့ဂျီဝဲပျောက်တာတော့ဒါအပြင်ဂျီဝဲတည်ရတူကိုယ်တိုင်တည်တာဘာပြောလဲဆိုဟိဟိအဲ့တော့မိရက်ကွက်မကွက်ခင်ပါပထမဆုံးဘာဖြစ်လဲပါမှာတင်းနေကြီးနှစ်ကွက်ရှိတယ်မေတောင်းလို့ညာကွာအော်လာဒီကတူခမတွေ့လိုက်အကွက်ကြီးတောင်ဒီဒီကိုလုံးအောင်မဟုတ်ဘူးเนาะသူသူစိတ်ဝင်စားဆုံးပအကွက်ကြီးနှစ်ကွက်ပြောက်သွားတယ်တဲ့ဒါသက်ဆက်ပြောတယ်အဲ့ဒီမိသားကြီးကအဲ့ဒီလိုနဲ့မရမနာပဲသူစေတော့တဲ့အခါတနည်းကြော်ကြောက်တိဓာတ်စာကိုသူစနစ်တကျလုပ်တာကြည်ကြည်နက်နက်ကြီးကိုလုပ်တယ်အဲ့မှာသူဇနီးမောင်နှံတယောက်စကားများတဲ့စကလုံးလေးတစ်လုံးတော့မှဆရာတင်ကန်းစာရခဲ့တယ်မေတ္တာမြတ်ပြောတယ်မတိသူကြော်သွားတိသူခေါ်စားဒါစကစင်အမှန်နော်ဒါယူစကစင်မတိသူကဘာလို့ပြောတယ်ကြော်တော့တိသူကဘာလို့ပြောတယ်ခေါ်စားအခုမတိတဲ့သူတွေကဒီမကြီးသည့်မျက်ကိုဒီဝါရော့တက်ဖြစ်တဲ့အခါတက်တွေကိုဒီအာဘော့တက်ဖြစ်တဲ့ငန်အေးဖြစ်တဲ့ဖြစ်ချင်းကပြောသည်တခွာသည်ဘူသည်ဖရေသည်ကဲ့သို့သောဟာလေးဘာလို့နေကြတာလဲကျော်ဘာလို့နေကြလဲကျော်ကျော်သွားတယ်ဘာလို့တော့ခေါ်စားလဲစားဒါကလည်းမလို့လည်းဟာလာထိတ်ကြတယ်နော်တန်းစီစရာမှာထိတ်ကြတယ်အပူဆက်တို့အချိုးစိတ်တို့အဖန်တို့အကြော်တော်တို့နေစုကစားလာစားပါတယ်ဒါပြန်သူကဘာလို့နေလဲမတိလို့ကျော်သွားတာတိတော့ခေါ်စားအဲ့မိသားညအဲ့ဒီစကားကိုပြန်ပြောင်းလိုက်ခြင်းတယ်ကွာဥပဘာဘွက်တဲ့တော့ကလေးရလည်းမရှိဘူးဇနီးမောင်နှံတယောက်ငယ်လေးငယ်မယားကွာနေပြီးတော့အတော်ကိုတယောက်တယောက်ကိုဇနီးမောင်နှံလည်းလေးရဲ့မောင်နှမလိုလည်းနေရဲ့ဆရာတပည့်လိုလည်းနေရဲ့သူပြောတာဇကရီလူပဲသူလူတာဆရာကြားခဲ့ရတယ်ကျုပ်တို့ဟိုတော့ရတဲ့မတိလို့ခေါ်စားမိတာတဲ့စားရည်ရဲ့ဆိုင်ကြီးဆိုင်ကြီးမတိလို့ခေါ်စားမိတာလေနော်အခုတိတော့ဘာလုပ်ပါလဲကြော်သွားကြပြီကြည့်စမ်းဒီစလုံးလုံးလှတယ်နော်ရက်ပြီးလှတယ်ဒီကြောင့်ပြောရင်အံ့ဩဆရာစိတ်ကောင်းတယ်ဒီဓာတ်ရရဲ့အပြုအခင်ဟာအဲ့ဒီအမေတော်ကြီးသွေးဆုံးစဉ်ခါကတာသမီးရလည်းမထောင်ကားဘူးဇနီးမလည်းပဲဒီကနေ့ရသွားပြီးတော့ဆုံးလိုက်တဲ့သွေးဟာသူ့ကိုကြီးတို့ကလုံးမိချောင်းွက်တယ်လို့ဖြစ်တယ်မိရတယ်လို့ဆိုတာ။ဒီမကောင်းရှုမကောင်းအောင်ဖြစ်တာနော်။ကျွန်တော်မဆက်တဲ့ဒီဒီကလေးလေးကလုံးသူ့ခံနေတဲ့မှာဒီဘက်မှာတခုမပြောဘဲနောက်ကဒီဘက်ဒီဘက်ကလေးမှာမပြောဘဲနှစ်ခုအတင့်လောက်ထား။ဟိုကအဖော်လာလာလေးနဲ့အဲ့ဒါကြီးမအရွေးရွှေရတယ်။ဘာမှကတ်မရဘူး။ကတ်ရင်နင်းနေကတ်နဲ့ခွာမရဘူး။ဒါပေစွတ်ကျဲစုပ်ကိုမကြီးသည့်မဲ့ရေဖြော်ပြီးညှစ်ပြီးကတ်လိုက်ကြတော့မကတ်တော့ဘူးဗျာဒီအကားသာဒီမကြီးသေးကြတော့သူလက်ခံတာဟဲ့လက်ခံပါလေလွှားလို့ဆိုဖားလိုက်ကမကတ်တဲ့အချိန်သူကအနာညှို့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 ကြတာမှတန်တော့ညှို့ကြပါလားအဲ့လိုနဲ့သူစားလာစားလာစားလာစနစ်တကျကိုစားလိုက်တာလေးလကျော်ကျော်ငါးလလောက်ရောက်တဲ့အခါမှာဆရာအဲ့ဒီမှာသွားပြတဲ့ရက်ကတော့မှတ်မိတယ်ဆရာရဲ့အိမ်တော်ပြည့်တဲ့ရက်က1984ရဲ့ဖေဖော်ဝါရီလ17ရက်နေ့အဲ့ဒီမှာဆရာတင်နန်းပြတဲ့ရက်ကဖေဖော်ဝါရီလ23ရက်နေ့မှာပြတယ်
February March even May June လောက်ကြာတဲ့အခါကျတော့ June July လောက်ရောက်တဲ့အခါကျတော့မြက်သားလေးတွေလည်းမျက်နှာလေးတွေပေါက်လာပြီလားပေါက်ပါမိုးလို့မြစ်တော်လည်းပေါက်လာပြီလားအဲ့ဒီကျွန်တော်မှအစ်စ်လူခန္ဓာကလည်းတွေးတစ်တွေလောင်းလာပုံရတယ်လောင်းလာတဲ့တွေးတစ်တွေကအကျော်အလော်ကြီးအဖန်ကြီးအပူဆက်ကြီးအချိုစိတ်ကြီးအာကာသဓာတ်ကြီးတိကျဓာတ်ကြီးဒီသောတက်ဒီပထူတက်ဒီလားချိုချင်ဖြစ်တဲ့အာဟာရဤခါဖြစ်တဲ့ဒါလေးကိုခွဲပြလိုက်တဲ့စကလုံးလေးကိုနာပါပါလေးနားတော့ကြည့်ရမှာနာကြီးကြီးနဲ့နားမတော့ဘူးတော့နာပါပါလေးနားတော့မှာဤခါဒီပြောတဲ့လားဤခါဒီပြောတဲ့လားသူမိတ်သက်ကတက်ကဘယ်လိုလုပ်လဲအာပေါ်လေတကယ်လို့ဒါသူဆိုตูเนี่ยด้วยอ่ะสู้อีค้าเลยบอกมาปูค้าเลยบอกปูค้าเลยบอกอู้บาค้าดิอีค้าอีค้าดิอาบ้อဖြစ်တဲ့ငန်းဤတွေကို तू 3ရက်3ရက်6ရက်3ရက်3ရက်6ရက်ဓာတ်စာဖြစ်လဲစားတယ်ရေကိုလည်းပဲမကြီးရင်လည်းရေချိုးတယ်ခန်းကလာရဲ့ပြုတ်ရင်လည်းရေချိုးတယ်နောက်အနာတစ်ခုဖြစ်လာလို့ရှိရင်ဗမာစီထဲမှာအကောင်းဆုံးကဘူးညွန့်ကိုပြုတ်ပြီးတော့ဖန်ရေစင်းငန်းနေမန်းနေပျောက်ခွေးကြိုက်ထားတဲ့အနာတို့ရှာနာတို့ရောင်ပြဲကားနေပြီငမ်းမလိုက်နေပြီဆိုရင်အဲ့ဒီဘူးညွန့်တော့ကောက်တာမရှိဘူးအခုတော့ဆရာကဒီအသည့်ရှိတဲ့ခါကျတော့ဘူးညွန့်ရောကစွန်ညွန့်ရောရောပြုတ်ပြီးတော့အဲ့ဒီပြုတ်ရည်တွေချိုးတယ်ဘူးတိမ်မွေးချောင်းပြောတော့ခုနကစားတယ်ဆိုတာဘယ်ဒွါရကိုစီးတိုက်တာလဲမကြီးရည်ချင်းဟင်းနေစားတယ်ဧကားတွေစားတယ်ကြောက်ပြုံနီးဘူးတိတွေစားတယ်ဆိုတာဘယ်ဒွါရကိုစီးတိုက်တာလဲဇင်ဝါဒွါရကစားကိုစိတ်တက်တာဘယ်လိုစိတ်တက်တာလဲအခုမကြီးရည်တွေကိုရေချော်ချိုးတယ်အေကားဖြစ်တဲ့မေဇလီတို့ဂွေးတော်တို့ရရကိုဒေတာပေါက်စီးပြန်ဘာမှအကုန်ကြမများပဲနဲ့ကိုချန်စီကိုကိုဝန်းကျင်မှာအလကားချိုးလို့ရမယ်မေဇလီတို့ဂွေးတော်တို့ကျဲဟင်းကားတို့ပောက်ပန်းပြူတို့အင်းနုနွယ်တို့ခရံကစော့တို့ဧကရစ်တို့ရှောက်ပြောတယ်တိုင်းလွတ်ကျက်တာလည်းတိုင်းအဲ့ဒါဒီဟာတံမိုးကြီးကြီးဝဲတာပေါ်ပေါ်လောလောရတာပေါ်ပေါ်လောလောရတာအဲပြုတ်ရေချိုးတယ်ပြီးရင်ခုနပြောတဲ့ကစွန်းရက်တို့အာဘောဒတ်ဘူးညွန့်တို့အာဘောဒတ်ကြောက်ဖြုံသည့်ပြုတ်တယ်သုံးတတ်တော့သုံးတတ်တော့နော်တိသူကကျော်သွားမှလားပေါ်စားမှလားပေါ်စားကြောက်ဖြုံသည့်ပြုတ်တယ်အရေကိုမသွန်ဘူးရေချိုးတဲ့ထဲရောချိုးတယ်ကြည်စမ်းအတုံးချပညာဆိုတဲ့ပညာဒီထဲမှာဘယ်တော့ပါလဲအဲ့လိုချိုးတာတွေဟာဘယ်ဒွါရကိုစီးတိုက်ရေပြားကိုစိတ်တိုက်ညာအိတ်တယ်ပထမ3ရက်မှာအာဟာရတိုက်ကျဖြစ်တဲ့ပုပ်ပြရောင်စစ်ရောင်ရှိတဲ့ခြေတော်ကိုထောင်းအိတ်တယ်နောက်3ရက်ကျလို့ရှိရင်အဝါရောင်ချိတဲ့ခြေတော်ကိုထောင်းအိတ်တယ်အဲ့ဒီချိန်မှာ night bus လို့ခေါ်တဲ့မီးလေးကိုအဝါရောင်ထွန်းတယ်နောက်ရက်ကျတော့အနီရောင် nasm ကဲ့သို့သော nasm လေးတွေဝတ်တဲ့အရောင်ကိုထမိန်ပြောင်ကိုဝတ်ပြီးတော့အိတ်တယ်အဲ့ဒါဘယ်လိုစိတ်တက်တာလဲအရောင်တွေကဘယ်လိုစိတ်တက်တာလဲလက်စီကိုစိတ်တက်တာလဲဘယ်လိုစိတ်တက်တာလဲလက်စီကိုလက်စီစိတ်တက်တာနော်ညာအိတ်တဲ့အခါမှာညာအိတ်တဲ့အခါမှာအာဟာရဓာတ်လို့ခေါ်တဲ့မကြီးသည်အာဟာရဓာတ်ကဘာလဲလဲမကြီးသည်မကြီးရည်လေးကိုလက်ဝါးမှာပုတ်တယ်နှာခေါင်းနဲ့ရှူတယ်ဒါတော့တမျိုးကြုံမှုမှာပါထုံးတဲ့ရစားနဲ့ရစားစပယ်ပါပါလားဇဝက်တာဇဝက်တာအမိုနီယံကလိုရိုက်ဒီကထုံးနေတွေ့တဲ့ခါကျတော့ကယ်ဆယ်ဟိုက်ဒရိုနဲ့ဆိုင်တွေ့တဲ့ခါကျတော့ပုတ်လိုက်တဲ့ခါကျတော့ဗာရတယ်ရှူစရာလေးရတာမလားရပါတယ်အဲ့လိုအခုအမေတော်ကြီးကတဏှာလေးနဲ့တဏှာကိုယူတွေ့တာမဟုတ်ပဲနဲ့မကြီးရည်လေးနဲ့တွေ့ထားတဲ့ဟာလေးကိုပုတ်ပြီးတော့ဗာလို့လေရှူတယ်ပြီးရင်တဏှာကိုရှူတယ်ပြင်းသူ့နားမှာခေါင်းသေးစားလေးတစ်ခုရှိတယ်အဲ့ဒီခေါင်းသေးစားလေးကဘာလုပ်တာလဲလို့မေးရင်မှုတ်မဟုတ်ဘူးသူ့အိမ်ခြံဝင်းထဲမှာရှိတဲ့မေဇလီရွက်တို့ဂွေတော်ရွက်တို့ပေါက်ပန်းပြူရွက်တို့ကိုအယိုးတွေကိုတတ်တယ်နေပူမှာမလန်းဘူးနေပူမှာလည်းအရွက်မှန်သမျှကြွတ်ရွာပြီးကြည်တယ်နေချင်းမှာစကားမှတင်လှမ်းတယ်အပေါ်လဲအော်ဗလနေရှင်းကြတယ်တို့ကြောင့်လို့သူကလေးတလက်ပြီးခြောက်တယ်ပျော့ပျော့လေးခြောက်တယ်အဲ့ဒီအခါတွေကိုအဲ့ဒီအေးလေးတွေထည့်ပြီးချုပ်ထားတယ်။အဲ့ဒီခေါင်းကြီးပေါ်မှာခေါင်းလေးကိုတင်ပြီးတော့သူ့နှာခေါင်းကမှတည်တည်အိတ်တယ်။
အဲ့ဒါဘယ်ဟုတ်ဘယ်ဟုတ်ရှူတာဘယ်ဟုတ်စိတ်တယ်ဘယ်ဟုတ်စိတ်တယ်ပြီးရင်မိုးလင်းတာနဲ့မျက်နှာတင်တိုင်းမျက်နှာတိုင်းရေကိုရှူတယ်အဲ့ဒါတန်းစီတော့မလာထောက်ခံခြင်းနဲ့တော့မလာကိုယ်တိုင်လိုအပ်မဲ့အရာတွေလားကိုယ်တိုင်လိုအပ်မဲ့အရာတွေမတိလို့ကြော်သွားရကအခုတိတော့ဘာလုပ်လဲခေါ်စားခေါ်စားမယ်နော်သူစကားကနှစ်ခုကိုနားလဲအောင်ကြိုးစားကြည့်နော်လေလာတိတိအဲ့လိုဓာရလေးလုပ်တဲ့ခါမှာခုနကတော့ဒီပြည်တော်စုနေ့ဝန်းကျင်လောက်ဖေဖော်ဝါရီလဆရာကြီးစင်တင်တဲ့ဆက်နှစ်ရမှာသူ၈ရက်မြောက်မှာမမတ်ရဲ့ဆရာကြီးကိုချော့ပြီးအိမ်ပစ်လာအဲ့ဒါဆရာကြီးရဲ့နေသားပါကြတာတင်တန်းကြတာကရွာမအင်းစိတ်တမ်းပြီးစိတ်ရောလာတာကစပိနဲ့၈နာရီမှတင်တန်းပြီးရင်ကိုတာကြတာတနားရီခွဲနေရမရမနာနေတဲ့တနားရီခွဲနေရအဲ့ဒါအာနာနာနဲ့ပဲရှင်းရမြောက်မှာဆိုဖေဖော်ဝါရီလရဲ့လရက်20ကျော်တော့မှာဆေးယူသူပြင်မတ်ဧပြီမေဂျွန်ဇူလိုင်အဲ့ဒီဇူလိုင်လကနေဩဂတ်စတာလာဆန်းလေတော့အမေတော်ကြီးအပြူပြန်ဖြစ်သွားတယ်ဗျာအပြူပြန်ဖြစ်သွားတယ်ယာယီသွေးတွေပေါ်လာပေါ်လာတော့သူဆိုရင်ဒီကြီးနဲ့ဆေးရှိပြေးလာတယ်ပြေးလာတော့ဆေးရဲ့သွေးဆုံသွေးပေါ်ကြီးကိုမေးတာပေါ့နော်ဒီပေါ်နေငကူလုံးကဘလို့ပေါ်တယ်ပေါ်တဲ့ပုံစံနဲ့တူလားတူရဲတဲ့ပေါ်ကနီးပါတဲ့စိုင်းပြတယ်တဲ့ဒါသမီးတို့ကမိကလေးတွေတော့ပိုသိပါလေတုံးနဲ့တူမတူဘူးတချို့သွေးပေါ်မှာဆိုမျက်နှာကြီးအေးတချို့သွေးပေါ်မှာဆိုဇေကျော်ကြီးတက်တချို့သွေးပေါ်မှာဆိုစီးဆက်ကြီးကြိုက်တယ်တချို့သွေးပေါ်မှာဆိုရှင်သားကြီးတင်းတယ်တချို့သွေးပေါ်မှာဆိုခါကြိုက်တယ်အဲ့လိုပြီးမှပေါ်တတ်ကြတယ်လေငကူလူပဲတဲ့သွေးပေါ်ကနီးကြရင်ရှင်သားကြီးတင်းပြီးတော့ပေါ်တယ်တဲ့ပေါ်တော့ဗလင်းနဲ့ပြီးဆိုသုံးရက်နဲ့ပြီးသွားတယ်တဲ့အဲ့ဒါလေတတိလေးထားကြည့်ရင်မှတ်သားစရာလေးပဲချွေးထွက်တယ်မလို့လို့ပိုနေတဲ့ချွေးတွေထွက်သွားရင်ချွေးထွက်ပြီးရင်သူကဘာဖြစ်သွားလဲလန်းသွားလားလန်းသွားလားလန်းလာတယ်ဗောကုကစ်ကလေးပြောတယ်လန်းလာတယ်အဲ့ဒီချွေးရထွက်တဲ့ချွေးမျိုးပဲနဲ့ညှစ်ထွားတဲ့ချွေးမျိုးဆိုရင်သွေးတွေတန်နေချွေးတွေတန်နေဆိုတဲ့တန်တတ်တွေပါပါပြီးချွေးဆိုချွေးထွက်တယ်ဘလို့ထွက်ဆိုမျက်နှာရအစီကြီးပြန်လို့နေရတော့ဆန့်ကြည့်တယ်ချွေးချွေးကြီးချိန်ဆက်ကြည့်လေချွေးချွေးကြီးနော်အဲ့လိုလက်ကလေးကြီးနေဆက်ကြည့်ပေါင်ထိပ်ကြီးဆက်ကြည့်ချွေးချွေးကြီးအဲ့လိုချွေးထွက်လို့ကြရင်ချွေးထွက်ပြီးရင်လမ်းလာလာချွေးထွက်ပြီးရင်နွမ်းသွားတာနွမ်းသွားတာနွမ်းသွားတာနော်အခုအမေတောင်းကြီးကအဲ့လိုချွေးထွက်တယ်ထွက်ရင်လမ်းလမ်းနေဥမာဝင်းသွားမယ်ဝင်းအဟောင်းနေကို့မှာရှိတဲ့အပူပစ္စည်းကြီးစားလို့ခေါ်တော့မလပါဘောနော်အဲ့ဒါကြီးကိုလွယ်ထားမယ်စားဝင်းသွားလိုက်ပြီးရင်ဘာဖြစ်သွားမလဲလမ်းသွားအဲ့လိုမပဲနဲ့အကောင်းကြီးသွားပြီးဝင်းပြက်ပြီးတော့ဒက်ဒီလို့ခေါ်တဲ့ဓာတ်ကြီးသွားပြီးဆိုရင်တော့ဝင်းသွားပြီးလန့်သွားတာလားနွမ်းသွားတာလားနွမ်းသွားတာနွမ်းသွားတယ်နော်ထို့တူပဲနှစ်တည်းတလိတ်တွေရှိတယ်ပါဇက်ထဲမှာရမရင်ကမရှောင်းတော့ဘူးထွေးကျင်တယ်ထွေးလို့မရဘူးအကယ်၍ကွထွေးခွင့်သာလို့ဘတ်စကားတွေပဲတွေ့ဆင်းလိုက်ပြီးအောင်းနာတွေ free ဆိုထွေးချလိုက်တဲ့အခါမှမဆိုလူထဲမှာဘလို့ဖြစ်သွားလဲဟုတ်ပါဘူးဟုတ်လမ်းပြီးပေါ့ပါပေါ်လေပေါ့လမ်းလေလမ်းသွားတယ်နော်အဲ့လိုပဲအခုအမေတောင်းကြီးယောဂါတွေဖြစ်ရတာကဖြစ်ချင်လို့ဖြစ်တယ်လားသွေးတွေမတက်ဘူးဖြစ်တာလားသွေးမတက်ဘူးဘာလို့လဲသူကဆက်တွေးကြည့်တာပေါ့နော်ပြီးကြတော့တာသမီးလိုချင်တဲ့အတွက်ကြောင့်မလို့တာသမီးယာကြီးရတယ်ပဲအနီးနီးအုံပုံကြိုးစားတော့သူ့သွေးတွေကကမောက်ကွာဖြစ်ပြီးတော့အခုမပေါ်တာသူ့သွေးတွေပေါ်လိုက်တဲ့အခါကျတော့အမေတောင်းသွေးပေါ်တော့ဘယ်လိုဆိုအမလီသွေးပေါ်တော့လမ်းမှာတော့ဆရာရင်တဲ့သူ့လိုပြောတယ်အမေတောင်းကြီးကမော်လမြိုင်သူကြီးခန့်ခန့်ချောချောကြီးလုံကြီးပေါက်လာကြီးလုံးဝသပင်ရကြဆန်အနဲ့တချောင်းမရှိဘူးသူဖိထားတဲ့ဘီသူထုံနေပြီးဝါဘီဝါဘီပတ်တာစေးစေးကူလို့သူ့ကိုတလား6 12ရက်12ရက်3ဘက်လောက်12ရက်လှည့်ပြီးတဲ့အခါ3ရက်3ရက်6ရက်ဘယ်နှစ်ရက်လဲ12ရက်1 course เนาะဘယ်ရပြဆမလဲ3ရက်3ရက်6ရက်ဘယ်နှစ်ရက်လဲ12ရက်ဒီချိန်ထဲမှာဒီချိန်ထဲမှာနော်အမြင်နှမျိုးမြင်ပါသူ့ကိုစားတော့သူ့ကိုရှောင်းတယ်သူ့ကိုစားတော့သူ့ကိုရှောင်းတယ်သူ့ကိုစားတော့သူ့ကိုရှောင်းတယ်စားတယ်ဆိုပါဇက်တစ်ခုလည်းဖြစ်ပါစလို့စကလုံးကလုံးညှင့်ပြောမယ်နော်စကလုံးဘယ်လိုပြောမလဲညှင့်ပြောမယ်သူနားကြီးကြီးနဲ့နားထောင်ကလေးနားပါပါလားနားပါပါနားပါပါမှာဒွေးပြောသလိုပြောမယ်ပါပါရှိရှိကလေးနဲ့နားထောင်နော်အဟာရတက်တဲ့ကိုမှီဝဲတယ်ဝါရတဲ့ဒီကိုမြှွေးတယ်။အဝရတဲ့ဒီကိုမြှွေးတယ်။ဒါလည်းမြှွေးတယ်။
သုံးဆောင်တစ်ခုတည်းပါဟုတ်ပါဘူးမျက်စိမျက်စိ6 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 6
ောင်းဘူးသုံးဆွဲတယ်ဆိုလည်းမကောင်းဘူးဆွဲနေတော့လားအတုံးချဆိုတံမိုးချတာအဲ့တော့ဘယ်လိုလဲမှီဝဲတယ်ဒီလိုအဲ့ဒီချိန်မှာအာကာသတီးချီတီသောပထမီတို့ဘာလို့လဲရှောင်းတာအဲ့ဒီခါပါလေဒီပညာကိုသင်နေတဲ့ကြောင့်ဆိတ်ဆိတ်ထဲမှာတိတ်ခိုင်သွားတာကိုနည်းလည်းပြောခဲ့ပါလေကျေးဇူးရှင်တွေ့မြစ်ပါဒီပညာကိုဘာလို့သင်လဲဆိုတတိယသားတို့ဒီခန်းထဲလာလို့ရှိရင်ဒီပညာကြီးစီးပွားရှာဖို့မစားဘူးလေကျေးဇူးရှိတဲ့သူကိုကျေးဇူးဆက်ဖို့အတွက်အကောင်ဆုံးပညာပဲစိတ်ရှိရှိနော်အခုပြောချင်တယ်ကိုကိုကိုတန့်ရှင်းသွားအောင်အတွင်းပြင်တန့်ရှင်းသွားအောင်လုပ်ဖို့အတွက်ဟောဒီပညာအကောင်ဆုံးအခုကိုကိုကိုတန့်ရှင်းမှာလို့ပြောနိုင်လားပြောရဲလားပြောရဲပါဘူးအခုမေတော်ကြီးအဲ့လိုသူတွေပြန်ပေါ်လာတယ်နော်သူစပင်းကြီးရဲ့ညီတို့ပြောရင်အော်စရာကြီးတနည်းခွဲလောက်နေတဲ့ခါကျတော့ဆက်ချင်မပြတ်လာတာတနည်းခွဲလောက်နေတဲ့ခါကျတော့အဲ့ကြာစံနေကြာနေနေထထွက်လာတဲ့စပင်းကြီးကအမဲလေးတွေညာအမဲလေးတွေအဲ့ကြောင့်လည်းဘာဥပဒေနဲ့ပြောပြန်လာပဲအဲ့လေလက်ခောက်ခင်လိုက်တယ်စပင်းနဲ့တက်လိုက်တယ်မဲတော်လို့များကွာအော်လာဒီကတူကမနဲ့တွေ့တာနော်အိုးသူကပြိုသွားတယ်လေ။ဒါပြောတဲ့လား။ပြောတဲ့ပါလား။တကယ်လည်းမိသားကြီးတွေ6လလောက်ကြာပြီပြတ်ပေါ်တယ်။မှန်မှန်ပဲပေါ်တယ်။အချိုးစားမှန်မှန်ပဲပေါ်တယ်။ရက်လက်မှန်မှန်ပေါ်တယ်6လလောက်ပေါ်ကြတာသူအသေးချာသွားဖြစ်တာပါပဲ။ဒေါန်တော့အခါဆရာကြီးနဲ့နောက်ကြံလေးတွေပြောအောင်မသိလား။နော်။အဲ့လိုလုံးလုံးနဲ့သူဘာဖြစ်လဲဆို။ကျိုးနေသွားတယ်အောက်သွားတယ်ပြန်ပေါက်တယ်။သုံးချောင်းပေါက်တယ်ကြည့်စက်သူရောပေါက်လာတယ်အခုဒါသူ့အကြောင်းပြောနေတယ်လို့ပဲလေစိတ်လေးကိုအကြောင်းလေးလေးကိုပြောဦးသူများအကြောင်းပြောရင်အရင်တုတ်တာလေကိုအကြောင်းပြောရင်ဘာလုပ်တာလဲမခံဘူးအေးမလိုက်တာရယ်အဲ့လိုစားမှာကိုအကြောင်းပြောဝင်ခံတာအခုဆက်ကြီးတက်66ဒီ29မှာပြည်စေတ55မှာလိုမာလာ20ရက်နေပါဒီဒီပဲမမေ့နိုင်တော့ဒီတနေ့ပဲလိုမာလာ20ရက်နေမှာအဲ့ဒီနေရာအမျိုးသားနေစေစီယုံကိုပြီးရတဲ့အရေးပေါ့အခုဒီပလဲဒီနာချေလန်းစေဒေါက်တာဦးဝင်လိုက်တာအနောက်ဘက်စေယုံကြီးသူရှိပြီးရတာမေးကြည့်ရတာသိလားစေအသက်ငယ်စေလုံး60ထူတယ်เซลิโคเตสเอส60เนี่ยไอ้เสี่ยยี่ดาไม่ရှိဘူးဆိုရင်ไอ้เสี่ยยี่ดาเสี่ยကိုตาตะมี้เกตุฉิดတော့တပည့်တယောက်เกตุမဆောက်ရှောက်ပဲမျက်ပြပြီးเสี่ยยี่ဒီချင်းသိမယ်သိချောင်းကိုသိပါပြီဆိုတဲ့တည်းကရက်ွက်မှာရှိတဲ့အဲ့ဒီတော့ရက်ရက်ကလူကြီးကြီးကတချူစီပြဲစုပြီးเสี่ยยี่လာတူတယ်เสี่ยยี่အမျိုးသမီးเจ้าเสี่ยမှာဆိုသူเจ้าကเสี่ยเสี่ยမှာစုတယ်တယ်စုပြီးတချူစီလာတူတယ်တဲ့နော်လာပြီးတော့ကုတယ်ဗောကြီးအဲ့လိုလွတ်ကြတယ်တဲ့စိတ်ကြရတာတိလားအဲ့ပြောချင်တာအဲ့ဒါဘာဖြစ်လဲဆိုတော့ဆေးရဲကောလိပ်ကျောင်းသားဘွားတော်ကတော်ရဆက်ခဲ့ဦးရဲ့ဆရာကြီးကြီးတွေ့တဲ့ခါမှာကိုလဲကျောင်းဆရာကိုတိုင်ငိုဘူးထားတဲ့သူကသူတော်ဘာရဲ့ရှိုက်တန်ကိုတိတ်နားလည်ပေးနိုင်တယ်ပဲကျောင်းဆရာကြီးပင်စင်စားပြီးရင်ဆင်းရဲတာသိကြလားတူများတဲ့ကလည်းပင်စင်စားဆင်းရဲဆင်းရဲကျောင်းဆရာပူဆင်းရဲအဲ့ဒါဆရာကြီးဆုပြီးတော့ကျောင်းဆရာကြီးကြောက်မယ်ဆိုတငယ်ချင်းတယောက်၄ယောက်ဆုပြီးမင်းတသိမ့်တဲ့မင်းတသိမ့်တဲ့တို့တငယ်ချင်း၄ယောက်နည်းနည်းတောင်းတာတဲ့လူပေါ့လေအဲ့ဒီတင်က၄သိမ့်ဆိုတို့ပွဲဖြစ်တယ်ကျန်တဲ့တငယ်ချင်းခေါ်မယ်လူချင်းလူမလူချင်းနဲ့လူသားလားအလုပ်တော့အဲ့ဒီလုံးဝပွဲရပါဘိုက်ဖောင်းဆိုတဲ့အခုကားကြီးကြီးကျန်တယ်ဘတ်စ်ကားကြီးကြီးအဲ့ဒီရထော်လီခွေမှာကိုတက်ကိုနဲ့ဦးလေးလက်ဖြုတ်ဆိုသူကဟိုကလေပါလဲနင်းနေပြီဆရာကြီးဖြုတ်ကြတယ်အောက်တဲ့တဲ့မှာဂဲလုံးကိုနေပြီးတော့အဲ့နာမထနိုင်တော့ပူဇော်ဘွဲမှာကိုကဒါဘာလုပ်ချင်လဲဆိုရင်ခလီလေးလို့အဲ့ချိန်မှာကိုက55နဲ့ကိုပူဇော်မဲ့ဆေးကြီးကစံချူသွားကျွေးရည်ချူ80ချူ65နဲ့ကျွေးမဲ့ဟင်းလည်းအလားမှာအယူလေးထွင်ပြီးရည်လေးငယ်ပြီးအဲ့လိုခုစိတ်ထဲမှာပြုစင်လာလို့ရှိရင်ခဏကွယ်ကင်ပြီးတော့အဲ့ဒီအပေါ်တက်ကိုတင်းညင်နေစိတ်ထဲမှာကိုကစလို့ပြမှာနောက်ကတငယ်ချင်းလုံးမှာဆိုတဲ့စိတ်နဲ့တော့အဲ့ဒါဆေးရ
မထနိုင်ဘူးမထနိုင်တော့အယူကျော်ဆရာဝန်ကအိတ်ရှိတဲ့မှာလာဖွင့်အဲ့ဒီနေရာဖွင့်ပွဲပဲအဲ့ဒီဆရာဝန်လည်းဆရာကြီးအမျိုးသမီးရဲ့မူလတန်းတပည့်ဆိုတင်းတင်းနီးသွားပြောတော့စီထိုးလိုက်ပါလေမလက်ဖက်ကြအကောင်းဆုံးဖြစ်သွားမယ်လေဘယ်တော့ဆိုအိတ်အသားကြည်တဲ့နေရာထိုးရမယ်ဟာ28နှစ်ကနေအဲ့လောက်ထိအောင်ဆရာကြီးကိုပေါ်မှာစီထိုးရဆိုတော့တလုံးမှမရှိဘူးလို့ဆရာကြီးတစ္ဆာစကားတစ်ခုနဲ့တင်တန်းနီးမှာပြောတယ်အကျော်စီလည်းမသိဘူးအသားစီလည်းမသိဘူးအဲ့ရစေဆိုလို့ပြောချင်သွေးကိုးချင်လူဘူးတဲ့တော့ကြောင့်မလို့သွေးဖောက်ထက်တဲ့အဲ့ရတော့ရှိတယ်ကိုထက်ပြန်ဆွဲတော့မရှိဘူးအဲ့တော့ပါဆိုစီတော့ပါလို့ပြောတယ်အစီလေးနှလုံးနဲ့တောက်လိုက်တာအဲ့တော့တော့ကံကောင်းလို့လေဒီလေးတွေရှင်ဖို့လို့တဲ့တကယ်ဆိုရင်အဲ့တော့ထိုင်တော့မရပါဘူးအဲ့ဒီအဖြစ်မျိုးကဘာလို့ဖြစ်လဲဆိုမြန်မာနိုင်ငံမှာနောင်တော့အခါကျတော့ဒီအစိုးရထားရဲ့ခင်မွန်းတဲ့သွေးလူပန်ဥက္ကဋ္ဌဒေါက်တာဦးကြည်ခင်ဆရာဆရာကြီးဖြစ်တဲ့အတိုင်းဖြစ်ပြီးသေသွားတာသူသေချိန်မှာ44နှစ်ရှိတယ်အသက်က44နှစ်ရှိတယ်ဆရာကြီးဖြစ်ချိန်မှာအသက်က55နှစ်ရှိဆရာဦးကြည်ခင်အဲ့ဒီအရွယ်မှာစီးကြိုရှိတယ်သွေးတိုးရှိတယ်လို့ပြောတယ်အခုဒီဆရာကြီးဦးဝင်းလိုက်နေဆိုရင်တငယ်ချင်းတားဝိုင်းဆောက်ရှောက်ထားတယ်စီးကြိုရှိတဲ့အခါကျတော့သူအဲ့ဒီစတီဗင်ဂျွန်ဆန်ဆင်ဒရုံးလို့ခေါ်တယ်တကူလုံးခါတဲ့မြောက်မှုတွေလို့ပေါ့တယ်ဆရာကြီးလက်သေးဆယ်ချောင်းခြေသေးဆယ်ချောင်း55နှစ်မှာအကုန်ကျွတ်သွားတာအကုန်လုံးကျွတ်သွားတယ်မျက်လုံးကိုအဲ့ specialist ကဒီအဖြူလည်းမရှိဘူးအနှစ်လည်းမရှိဘူးလုံးဝဗရမယာကြီးလိုအနီလုံးကြီးဆရာကြီးလူရောဂါကိုလုံးဝမမြင်တာ၄ရက်ကြာလိုက်တယ်အဲ့ဒီတော့အဲ့ဒီ normal 21ရက်နေရာစပြီး26ရက်နေဒီဒီတိုင်းနေရာလည်းဆက်ပြီးတော့လေလို့ရတယ်အဲ့ဒီမှာအခုမှတ်ချက်မှကြည့်လို့ရှိရင် no hope no chance မျက်လုံးပြန်ကောင်းစရာအကြောင်းမရှိဘူးတဲ့အဲ့တော့ရှောက်ပြောရဲ့အများကြီးရဲ့အခုကြွားနေရလားအားကြောင်ပြောနေရလားအားကြောင်ဟမ်အားကြောင်ပြောအားကြောင်ပြောတာအဲ့လို social တွေကြောင့်မလို့အခုပြီးခဲ့တဲ့လားမျက်မှန်သွားတက်တဲ့အခါမှာမျက်မှန်ပါဝါလုံးဝကျပါတယ်ကျပါတယ်ဈေးသတိထားကြည့်တာအခုတော့အတိတ်ကလေးတက်တာပြီးခဲ့တဲ့နှစ်ရက်လောက်ကသတိထားကြည့်လို့ဆိုမျက်မှန်ငကူအဟောင်းလေးကိုတက်လာကြည့်တယ်ဒီလိုပြောလို့ရှိရင်ကောင်းမှမလားဆိုတက်လာကြည့်တယ်မကောင်းဘူးဟုတ်ပါဘူးပါဝါကျပါတယ်ဆုတ်ဆုတ်ဖြူဖြူသွားတဲ့ဇပင်အခုတော်တော်ဘေးကပြောတာပါဆရာကြီးမသိဘူးဘေးကပြန်ပြောတယ်တော်တော်ပြန်ပြီးတော့အဖြူအောင်ရော့ပါတယ်အနဲ့ရောက်ပါပြက်လာတယ်အတန်းလာတယ်ရှိသမျှကတော့ပါရဲ့နော်ဒီနှကောင်းနဲ့မှအမျိုးသားတွေဆိုတာနှကောင်းမွေးရှိတာပေါ့နော်နှာသီးလေးရဲ့အောက်ဒီမှာမြင့်ခွာပုံရှိတယ်အဲ့ဒါရဲ့အောက်မှာနှကောင်းမွေးတွေရှိတယ်တော့ပါတယ်ငငယ်တော့ဆိုတန်တယ်ဆရာကြီးတို့ငငယ်တော့စပယ်ရမြခုတော့တားတန်ခဲ့တယ်အခုမှသာအဲ့စတီဗင်ဂျော်ဆန်ဆင်ချွတ်လို့ကျွတ်သွားတာလက်ကအမွှေးကြီးဆိုဒီရမက်ကအမွှေးကြီးဆိုရင်နော်တချို့ဆိုကလားလို့ဒီကျွတ်သွားတယ်အခုဒီဘက်ကြာတဲ့ခါကျတော့ဒီအမွှေးကြီးခြေလုံးကြီးအကုန်ပြန်ပေါက်လာတယ်ဒါပြောလို့ခြင်းရဲ့အသေးပေကဓာတ်ညီညွတ်လာတဲ့အခါမှာခုနအမေသောကြီးဆိုဘယ်လိုပြန်ဖြစ်လဲအပြိုလည်းပြန်ဖြစ်တယ်ဘာဘာဝတ်တမ်းပြောကြည့်ရဆိုမေတောင်းလို့များกว่าဆိုပြီးတော့ဟိုတကူလုံးပြောက်တာကို तू မမြင်မှုသိလားဘေးကလည်းမြင်သူကမြင်တာဘာမြင်ဆိုပါအကွက်တော့ပြောက်တာသူကမြင်တို့ပုံမှာတော့เนาะဇမင်းပြန်မဲ့လာတယ်တော့တော့ပြန်ပေါက်လာတယ်ဒါမဲ့လူသဘောစားဘာဘာလဲစုံနေအမေကြီးကစက်ရုံကလည်းနေလို့များတော့ဟင်္ဒရာကိုဇိမ်းနဲ့ကင်းกว่าတော့6နှစ်လောက်တော့ကင်းกว่าသွားတဲ့ခါကျမော်လမြိုင်မှာသွားနေကိုရဖာရနဲ့ပြန်ပြီးလာတယ်။လာတဲ့အခါမှာကို့မိလည်းမိပါရပါ။ဆရာကြီးကကျမတော့ထားပြန်ပြီထားပြန်ပြီတဲ့။ဘာလို့ထားတာလဲဆိုတော့သူရှင်သားကြီးအောက်လှမ်းပြတယ်အကွက်ကြီးထားတာပဲ။ဂျိုင်းကြီးလှမ်းပြတယ်အကွက်ကြီးထားတာပဲ။ဂုတ်ကြီးမှလည်းထားတယ်။ကျမပြည့်ကျမပြည့်တယ်အမေတော့ဘာလို့လဲဆိုဒီနေ့6လုံးတစ်ခါလဲစားလိုက်တယ်။ငက်ငက်နေတယ်အဲ့ဒါလည်းပါလေ။ငက်ငက်နေတယ်။အဲ့တော့ဒီနေရာမှာဒီသားတို့သမီးတို့ညီတို့ယုံကြည်လာပြီးဖြစ်တဲ့တဲ့ကြောင့်ဆောင်ရွက်ပါပါလေနော်။အဲ့ဒါဆောင်ရတဲ့အခါကောင်းတာတွေလုပ်ရင်ကောင်းတာတွေဖြစ်တယ်မကောင်းတာတွေလုပ်ရင်မကောင်းတာဖြစ်တယ်အဲ့ဒါသိကြလားသိကြပါတယ်စာမားတော့ကလျာဏကာရီကလျာဏပါပကာရီပါပကာနော်ကိုကောင်းကံနေဖြစ်ရင်ကောင်းလာမှာပဲမကောင်းကံနေဖြစ်ရင်မကောင်းဘူးပဲ
ဒါဟုအများနာလည်းမဲ့စက်ပြတ်ပြင်ကိုသမိုင်းကိုသူများရေးတယ်လားကိုသမိုင်းကိုရေးတာလားကိုသမိုင်းကိုရေးတာအဲ့ကိုသမိုင်းကိုရေးတဲ့အခါကျမရေးသမိုင်းကိုတော့ကောင်းကောင်းလေးရေးနေအောင်ကြိုးစားပါလို့စားရင်ခံရမှာပဲလားခံပါပါအာဂါဒဒွင်းလေးစပါကြီးတယ်အာဂါဒစူးရီကြောင့်အာဂါဒပေါ့နော်အခိုးတွေအနက်နေတထောင်းထောင်းထက်နေပြီလားထက်ပါတယ်ဘာထက်ရပါလဲသင်္ကြန်တင်တယ်အရောင်ကဘာရောက်ရှိတယ်ရှူရအရောင်ကဘာရောက်ရှိတယ်ရှူရအရသာဘာရတာရှိတယ်ချိုးစိတ်တာဘာတတ်လဲချိုးစိတ်ရှူတာဘာတတ်လဲသင်္ကြန်အနက်နေထွက်တာဘာတတ်လဲသင်္ကြန်ဆူရင်းစီရပါလားဒါဖြင့်ဒီနေ့ဆရာမရှိတော့ဘူးညာထင်းလားဖြစ်ပါဦးဖြစ်တော့လားဖြစ်တော့ပါလေဖြစ်ဖူးထားတာဆိုပြန်ဖြစ်တာပဲနော်ကျောင်းလို့ဇေယျတို့အခုလို့မဟုတ်ကြပြီဆိုအဲဒီနေ့ဒီပေါ်ကြီးကြလို့ရှင်ယောဂဟောင်းတွေပြန်ထားတာအများကြီးကုပေးရပါတယ်ဒါကြောင့်သားတို့သမီးတို့လည်းပဲကုသမုဋ္ဌာန်လေးကိုအနည်းဆုံးအနည်းဆုံးဗလလာကျင့်ပြရပါလေဒီလာကျင့်ပါကျင့်ပြီးဖောက်လိုက်ရင်ဖောက်မှန်းသိပါဒါလေးကိုညက်ရွတ်ပြပါတယ်ကိုမှားမှန်မှန်သိအမှန်ဖြစ်ဖို့ရှိမှားပါလျက်ပင်မှန်တယ်ချင်းမှားတဲ့မှားပါပဲကိုမိုက်မိုက်မှန်သိလိမ္မာလာဖို့ရှိမိုက်ပါလျက်ပင်လိမ္မာတယ်ချင်းမိုက်တဲ့မိုက်ပါပဲကိုစူးစူးမှန်သိလူကောင်းဖြစ်ဖို့ရှိစိုးပါလျက်ပင်ကောင်းတယ်ချင်းစိုးတဲ့စိုးမှားတယ်ကိုညက်ညက်မှန်သိလူတော်ဖြစ်ဖို့ရှိညက်ပါလျက်ပင်တော်တယ်ထင်ညက်တဲ့ညက်ပါလေနှစ်ခုပေါ် opposite တွေ့လိုက်ရတာကိုကြိုက်တယ်ပြောပါတော့เนาะအဲ့တော့စောင့်ပြောမှာမဟုတ်ပါဘူးမျက်နှာတက်တက်ကြည့်ပြောမှာပါရှင်းမျက်နှာနောက်ထားပြောမှာလားရှင်းမျက်နှာရှေ့ထားပြောတာလားရှင်းမျက်နှာရှေ့ထားပြောတာနားနဲ့နာမလားပွားနဲ့နာမလားနားနဲ့နာပါမယ်နားဘလို့နားနဲ့နာပါလဲနားချင်းချင်းနဲ့ဟမ်နားချင်းချင်းနားချင်းချင်းနားချင်းချင်းနားပါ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 တော့မှဒွေးတည်သားလူသူပါဇာငါပဲပါပါလားပါပါဆစ်ဆစ်ကလေးလားပါပါဒွေးတည်ကိုစားရင်ဘယ်လိုခံရမှာလဲကိုခံရမှာမှတ်ထားဟုတ်ဘူးဒီဒီနားမှာမိတ်ဆွေများလိုက်အမျိုးသမီးများလားအမျိုးသားများအမျိုးသမီးများပါလေနေ့လာလိုက်တယ်မထင်လဲတော့ပါပြီးရတယ်တင်းတယ်လားတင်းတယ်ပါရဲ့ဆေးကြီးပြောတာပေါ့ပါဘူးဆေးကြီးနရတ်ပြီဆေးကြီးကပြောခဲ့တာဟုတ်ပါပါတယ်လေအာမေနရေဒီတပ်ပုံကိုကြည့်ရင်ဇပလေးပတ်သက်ရက်ဆိုတဲ့အဓိပ္ပာယ်ကရပလေးပတ်သက်ရက်ဆိုတဲ့အဓိပ္ပာယ်ရက်တောင်ကိုပြောတာပါရတအောင်ဆိုဒီဒီတပ်ပုံနဲ့ပေါင်းပါလေရတအောင်ဆိုတဲ့အဓိပ္ပာယ်ကမိအားနေနေတဲ့ပြာဖုံးနေတဲ့မိခဲဗာမိခဲလေပြာဖုံးနေတဲ့မိခဲပြာဖုံးတော့အားကောင်းတော့လားအားနေတာလားအားနေတာအဲ့ဒီပြာဖုံးနေတဲ့မိခဲကိုအားကောင်းရင်မလုပ်ပြရလေရတာပြရရက်ကပ်ပြီးတော့ပြာတွေလွင့်သွားပြီးတော့မိရပါမယ်လေဆဲတာဒါဖြစ်ရင်သားဖွာမဲ့လူကမိရက်ပြီးဆိုတာမလုပ်ပြရပါလေမိအကောင်အောင်လုပ်ပြီးရက်ခတ်ပြီးပြောတယ်မိလုံပေါ့မိမကင်စည်းစားပေါ့ပူဓာတွေစားပေါ့ဒါတဲ့ဘာလို့လဲတားဖွားရင်မလုပ်အောင်လဲမိရက်ဒုက္ခလို့ဒုက္ခချင်းနှိုင်းချိန်ပါလားဒါမို့ရင်နှိုင်းနှိုင်းချိန်ချိန်ဒုက္ခမေးလားနမေဇောတော့မှန်တယ်လေဒုက္ခကိုဒုက္ခခြင်းနှိုင်းတတ်ရင်လည်းပဲဒုက္ခမိတ်ဖြစ်တယ်လို့မတူညီရဘူးမတူညီရခြင်းမတူညီရနဲ့တူညီရကိုနှိုင်းနှိုင်းချိန်ချိန်လုပ်ရင်လည်းပဲဒုက္ခမိတ်ပဲဟုတ်လားဒါဖြစ်ရင်ဒီသမုဋ္ဌာန်မှာဒီသမုဋ္ဌာန်ဆိုကိုဟာရီပရိသတ်လည်းညွှန်ထုတ်လို့ရှိရင်မလွဲတဲ့ဒီပရိမျိုးတည်ရှိကုန်လို့လည်းညွှန်ရဲမလွဲမဲ့ကျန်တိုင်းဒီတိုင်းခုလိုလက်လက်ညှိထွေးမလွဲမဲ့နော်တမုတ်္ခါဘာတမုတ်္ခါလဲအာမောဟံလွန်ဒီတာရဲ့လွန်ဒီအလွန်ဆုံးမိအားနေနေလားမိတွေဟုံးဟုံးတောက်နေရလားမိတွေဟုံးဟုံးတောက်နေရရိုးရိုးလားအပူတွေများနေရလားအပူတွေများနေရလား
ရေခဲပင်ခုထိုင်တာမိခဲပင်ခုထိုင်တာရေခဲပင်ခုထိုင်တာဒီသမုဒ္ဓါမှာကလွန်ဤတာရွေးလွန်ဤအလွန်ဆုံးဘာလေးပို့နေရလဲရေရေပို့ရေပို့တာဟောတာဘာလေးလွန်ရအပူအေးဆိုတဲ့နှလုံးနဲ့ပြောလို့ရှိရင်ဒီမှာဘာလေးပို့နေရလဲအပူရေပို့နေတာဒီမှာဘာလေးပို့နေတာရေရေပို့နေတာအပူရေအလွန်နဲ့ပြောမယ်ဒီမှာဘာလေးလို့နေရလဲရေရေပို့နေတာဒီမှာဘာလေးလို့နေရလဲပူရေလို့နေတာလုံးရတော့ဟုတ်ဒါဖြစ်ရင်မိရက်ဆိုတာဟာသားဖွားကနီးမိရက်ဆိုတာအာဘောသမုဋ္ဌာန်ကိုရက်ရမှာလားပထဝီသမုဋ္ဌာန်ကိုရက်ရမှာလားထောက်ပြီးတော့ဘာလို့လဲပထဝီသမုဋ္ဌာန်ပထဝီသမုဋ္ဌာန်မိရက်ပြန်မလဲလို့နေတာဟုတ်ဒါဟုတ်ပထဝီသမုဋ္ဌာန်လို့မပြောရင်ဩလာရိကသမုဋ္ဌာန်ဒါကသူခုမှသမုဋ္ဌာန်ဟုတ်နော်ဒါလေးအခြေခံအဲ့ဒီနှစ်ခုကိုထွေးပိုက်ထားပါလေนูซอเอาเมณทูยี้เนี่ยนาเข้ามาล่ะนาปาบาลีนาเข้ามาปาบาลีดิสึกโลนะโลงโหညောင်းကြည့်စမ်းဆရာကြီးဦးအောင်တက်ပြောသွားတယ်ကြားတဲ့နားရှိပြီမယ်ပြောတိုင်းမကြားဘူးလေဟုတ်လားဟုတ်ပါတယ်ခုမြင်တဲ့မျက်လုံးရှိပြီမယ်လို့ကြည့်တိုင်းမြင်လားမမြင်ပါဘူးအခုဒီကဘာမီးရက်လဲဘာမီးရက်ဒီကဘာလဲမီးရက်ပါဘာတားဖွားခြင်းဘာကိုရင်ကျက်တာမီးရက်ကူတာတွေကိုရက်တာตาพว้าจินเนี่ยดูปูราดิกูยัดล่ะนาปาวาลีเนี่ยติชาเวรล่ะตาพว้าจินยินมียัดล่ะมียัดพี่มาตาพว้าโอเคเดี๋ยวชาวจ๋าอยู่เย็นดีจ้าเลยโอเคเลยป่ะไปสุบีนี่ยัดล่ะสึกมาแล้วสุบีนี่ဒီကြတာကဇက်တောင်လား STB stop လား STB stop ရစီရလည်းအပူမကြီးနဲ့နားလည်းအပူနားမထောင်နဲ့နှာခေါင်းလည်းအပူမရှိနဲ့ပါးစပ်ကလည်းအပူမစားနဲ့ခန္ဓာကိုယ်လည်းအပူမလုံးနဲ့ဘယ်လိုသူလဲဆိုရင်အဖွားအဖွားကြီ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 းလေယူမဲ့အပူလေယူမဲ့အပူလေယူမဲ့အပူကြီးဒီရှင်းရောလားရှင်းလားရှင်းပါတယ်ရှင်းတယ်ဝင်ပါလားအဲ့လိုမှမလုပ်ဘူးဆိုရင်ဘုရားမွေးလာပါလေရအခုတော်မေးလေးကြည့်မိကြပြီးမှသားဖွားလားသားဖွားပြီးငရုတ်တိတစ်စမုတ်စားပြီးသွားတာလားသမောသားตาสระจรณาลีย่าราล่ะยาดาลีนาอนาลีล่ะยาดาลีนาลียาดานาลีบ่ยาราได้อนาลียาราล่ะโยกะทุ้งนี้ยาราล่ะแต่เป็นตาตมิจรณาหลุจีนยิอาโบตมุฏฐานเมียทุกขมะตมุฏฐานเมียอปุโลโตตมุฏฐานเมียจรณาลีหลุจีนยิบาลวะเมียมีเยียมีเยียဘလောကပထဝီသမုဋ္ဌာန်များဩဃာရိကသမုဋ္ဌာန်များအအေးတွေလွန်ပါလေဆိုရင်ตาဖွာတိုင်းဘာလုပ်ပြရမလဲမိကိုရက်ပေးရမလဲရက်ပေးရမလဲမိလုံးနော်ဆရာတို့ကိုယ်တိုင်ကြုံခဲ့တယ်ဆရာညီကိုခုနှစ်ယောက်ထက်မှအငယ်ဆုံးဆရာဒုတိယအကိုအိမ်တော်ပြုပြီးတော့ဒုတိယအကိုကကိုယ်ဝင်၅လရှိခဲ့ကြဘူးဘယ်ဆုံးပါလဲตาကြီးရဲ့မင်းမင်းနေပြင်မလုပ်သေးပါလားတဲ့ဆရာတို့ရွာတွေမှာရှိတယ်အခုတော်တော်လေးတွေမှာကြွရှိရဲ့ဒါလို့လဲဆိုလို့ရှိရင်မီးဖွာလို့ရှိရင်မီးလုံအောင်မှာနော်မီးလုံအောင်မှာအတွက်ခဏခဏလဲမီးထိုးမနေရအောင်ထိုးပြီးလို့ရှိရင်လည်းပဲသူကနေပြီးတော့အဆင်ပြေအောင်ခက်ရှည်ရှည်ချင်းနေကိုဒီလိုဆိုင်ရတယ်လူတွေဆိုင်ရတယ်ဆိုင်တော့အပေါ်မှာကျင်ကလေးအုပ်ထားတယ်အိမ်တိမ်မှာအိမ်ကောင်းရင်မှာအဲ့ဒီပုံရှိရင်အဲ့ဒီမိသားစုမှာလားဘာတို့ဘလူလူရှိတယ်ဆိုရင်မင်းနေတယ်
မီးဖွားမဲ့မီးနေလေရှိတယ်နာမည်ကအဲ့လိုနော်မီးဖွားမဲ့မီးနေတယ်ရှိတယ်မီးနဲ့အတူနေရသမုဒ္ဓါဘာသမုဒ္ဓါမဟုတ်လို့လဲသမုဒ္ဓါဘာသူနေနေလို့တေသောနေနေလို့သူရုပ်နေလို့လေတေသောရုပ်နေလို့စေလာဘေးလာစေအဲ့လိုမီးနေတင်းတက်တက်ထားပြီးမီးလှုပ်ရတယ်ဗျာအဲ့ဒီမီးလှုပ်တဲ့ဂျားရီယာကိုစောင်းရင်းကြီးပါဗျာမီးဖွားလို့ရှိရင်မီးအားနဲမှာဆိုလို့တဲ့ဝစိမ်းမီးလေးကူပြရဝါအစင်းရနည်းနည်းတောက်နေချိန်မှာဝစုံကြီးထွက်လဲရှိရင်မီးရအရှိန်ကောင်းလာတယ်နော်အဲ့ဒီမီးနေတဲ့ကဘယ်လိုနေရလဲဆိုရင်ခုနှစ်ရလုံးလုံးဒီလိုလက်ဖွားလေးกินရတယ်မီးပါနော်မီးသေးသေးရဲရဲမှာလက်ဖွားလေးกินရတယ်ပြင်ပြီးလို့ရှိရင်မလုပ်ရတယ်လက်ဖမိုးလေးกินရတယ်ပြီးရင်ကြောလေးကိုกินရတယ်ပြီးရင်ရင်လေးကိုกินရတယ်ပြီးလို့ရှိရင်စနွင်းလေးလဲရတယ်နော်ဟိုရှက်ဆရာမဟုတ်ပါဘူးတကယ်အဖြစ်မှန်နေပါပြီးရင်သူ့ဘေးလောက်မှာရှိတဲ့အုတ်ခဲလေးကိုမိဖို့ရတယ်မိဖို့ပြီးအဲ့ဒီအုတ်ခဲလေးပေါ်မှာအဝေးလေးဖုံးပြီးတော့အဲ့ဒီမိဖွားထားတဲ့အင်္ဂါဇက်ကိုထိုင်ပြရတယ်ဒါကြောင့်မလို့သူ့ကိုဗာနေတယ်လို့ခေါ်တယ်မိနေတယ်ပဲကြည့်စမ်းဘလောက်ရှင်းလဲလို့ဒါပဲဘယ်ခေတ်ဘယ်အခါလဲလို့မေးရင်ဟောလာဒီကနာတွေဖြစ်စဉ်အခါကဒါပေမဲ့ဆရာအကိုကြီးရဲ့ဇနီးတရားတကယ်လို့အမှားသူကတားဖွားမိရတော့မလားမိရပြီးတားဖွားမှာလားမိရပြီးတားဖွားအဲ့တော့သူတားလဲဖွားပြီးရောတသားမွေးတော့တသွေးလာမလားတသားမွေးတခါရှုပ်သွားတာလားဟုတ်ပါဘူးတော့နားကိုဘလို့နားနဲ့နားတော့ဟုတ်ပါဘူးနားပေါက်နေတာနားပေါက်နေတာတသားမွေးတကားရှုံတဲ့ခါကျတော့နှစ်သားမွေးပဲတကားရှုံတယ်။နှစ်သားရှုံပါတော့။သုံးသားလည်းမွေးသုံးသားလည်းမွေးရော။ဝါရှုံ။သုံးသားလည်းမွေးရောယောက်ျားလေးနောင်မြတ်ယူကြတာလေ။ဒါဆိုကျဉ်ဆုပ်ပြီးတဲ့တည်စီအောင်မှာဆောင်းရတယ်။ချင်းကြောက်နေတယ်ထင်လို့လား။မှန်ပါဘူး။ယူဝင်ရှင်ကြီးရတယ်ကြောက်ကြီးကြီးကြတယ်ကြောက်ကြောက်ကြောက်လန့်လန့်။ဟုတ်တယ်။ဒီလိုဖြစ်ဒီရင်သားဆရာမကောင်းလားကောင်းပါလားကောင်းတယ်နော်ဆရာကြီးကမွေးဥတက်ကူပါတင်တဲ့အခါအဲ့တာဖမရကိုနရတုကြီးဆရာရတာဖမရကိုဆရာပြေးစားဒီစိတ်တယ်တင်တော့အဲ့ရကမွေးဥဆရာဝန်ကြီးဟာဟိုခရမ်းမျိုးရဲ့အစွန်တနေရာလေးမှာသူရောက်နေတယ်သူကသွားပြီး research လုပ်ထားတယ်ဘာ research လုပ်ဆဲအဲ့ချိန်ကသူပြောပြတယ်ဒီမီဩဇာလေးကိုသုံးလိုက်တဲ့အခါဘုဒ္ဓစီးတွေတုံးလိုက်တဲ့အခါအဲ့ဒီမြောအစဘုဒ္ဓစီးတွေကြောင့်မလို့လေခွေးနေမှာရှိတဲ့ဂေဟစနစ်ကြီးပြောင်းလဲသွားဘယ်လိုပြောင်းလဲသွားဆိုညော့တွေမရှိတော့ဘူးညော့တွေပျောက်သွားခရုတွေလည်းမရှိတော့ဘူးခရုလည်းပျောက်သွားအဲ့ဒီဟာမာတာပျောက်သွားတာတဲ့ဘဇွန်နေမှာတက်တော့သွားအားကောင်းနေတယ်ဘဇွန်ရောက်တယ်အဲ့ဒီဘဇွန်နေကိုတခါစားတဲ့ဘဲတွေကြတော့အုတ်လိုက်အုတ်လိုက်တည်ဘယ်မူရတဲ့ခရဲသုံးကရံကုန်ကြီးတမျိုးလုံးစားသုံးတဲ့အောင်စားပို့တာပေါ့အဲ့ဒီတည်းသူကတော့ research လုပ်တာတဲ့လို့တော့အဲ့ဒီတားတဲတဲ့အိမ်မှာခလေးမလေးကြောင့်မီးဖွားတယ်သူ့ကိုထမင်းချက်ညူကြည့်တာပေါ့မဖွားနိုင်ဘူးတဲ့ဆရာကြီးရဲ့အဲ့ဒီမှာရုပ်ရှင်မင်းသားဦးမြင့်အောင်မိုးမိုးမြင့်အောင်ရဲ့ဗာကြီးတော်ရတယ်အဖိုးတော်ရဗာဦးဖိုးညာတဲ့တက္ကလာဆိုတဲ့ခရဲရဲ့အလွန်ပါကိုဘဘဘကလာရဲ့ခရတက်လာဆရာကြီးဈေးစီးတော့ကူတဲ့ခါကျတော့ဟာဆယ်ဥရောဒီမှာလေဖြတ်တဲ့အဖိုးကြီးလာကူနေတယ်လို့အဲ့ဆရာကလည်းကြားတော့ဆရာလာပြောတယ်ဆယ်ကြီးရဲ့အဲကျွန်တော်ဂျေဇူးလေးရှိရဲ့တဲ့တုံးရရှိပြီးမျော့နေပြီးတဲ့ညီမဖွားနိုင်ဘူးတဲ့အဲဘာလုပ်ကြလဲလို့မေးကြည့်တမီးတို့တော့ဒီရံမြို့နေလို့တော့မှဘလို့ကြောက်ဆရာကောင်းတယ်ဆိုဒါတော့အေဒီယာပြည့်ရံတိုင်းထဲမှာပါဝိုင်းတွညာလေတဲ့ဝိုင်းတွညာလေတဲ့သူသမုဒ္ဓါအာဝသမုဒ္ဓါဒီလိုရှူးရှူးတို့အီအီတို့မှအစနော်တာသမီဖွားရဲဆိုတာကကိုကထုတ်လို့ရမှာလားလေးရထုတ်ရမှာလားလေးရထုတ်ရမှာလေးရထုတ်ရမှာခေါ်ကြည့်ပါအောင်စောင့်ပြက်ခိုင်းကိုခေါ်ကြည့်ပါအောင်စောင့်ပြက်ခိုင်းကိုလုံးဆုံးချုပ်ဒီတော့တည်းနေနေလားမေးလိုက်ကျော်ကူတယ်မလို့ဘာလို့မလို့ဆိုမလို့တော့ဘယ်သုံးရက်လောက်ဖြတ်တာဟုတ်မဆိုဘာမဆိုတာဟုတ်ပြန်ဆိုဒုတိယတစ်ချိန်စောင်းပြဲခိုင်မို့လို့ဆုံးချုပ်အဲ့
lu si kan ne pi pi ni pi ni ni ma bo na a lo pyet ni la pyet ni la pyet ni la na pyet ni la ba pyet la shou pyet a ba ba pyet pyet la shou pyet pyet la no dia ne la mya la la ne la bu tu ba lo ni lo le te so lo ni lo te so lo lo wa yo pyet ni lo tu ma sin nai mo au ko mo twa mo thau တော်မထုတ်တာကိုထွက်မဲ့ခြင်းမိတော့မရဘူးတဲ့။ဟာဘလို့ဒီတွန်းလဲလို့မိတော့ခုတော့ပြောရင်ကြက်သိန်းချစရာကြီးတဲ့တကယ်စိမ့်တွေ့ရတာကြက်တောင်းဝါကိုစီတူးတဲ့ကြက်တောင်းဝါဆိုချောတာပေါ့နော်ကြက်တောင်းဝါကိုဒီဘက်အစ်စ်ဒီဘက်အစ်စ်ဟိုကလက်ကင်ကိုဒီဘက်လက်ကိုအစ်စ်တစ်ခုချာမှာကြောင်လို့စီတူးတော့ယောက်ျားတစ်ယောက်ဖြည်းဖြည်းတွန်းနေတာလေအဲ့ဒါလက်တရားခိုင်းတာလေလက်တရားခိုင်းတာလေအဲ့ဒါမျိုးကြီးဟင်းဟဲမလို့နဲ့ခုဒီလောကမှာအများကြီးမရှိလားရှိใช่ครับบาลึกถ่าแล้วสิงต้มมามินิกันเนี่ยมินิกันซะดาเสร็จเสียแล้วเสร็จเสียแล้วสรแล้วกินกุยอีซะแล้วฤดูสบ้าฤดูในคามาคินเนี่ยกุยจุไอ้กุยจุตรงนี้ปักกะปักกะแล้วเลียวินอ่ะใช่แล้วก็เบี้ยมามียะอติผูทาได้ตูปิ้วอ่ะมาก็มียะไปบาลงอ่ะมาครับบาตมุฒาအဘတော်ဘယ်ဘာတမို့တာလဲအခုမှာဘာလို့လွတ်နေတာလဲတေသောတေသောနေတာအားရက်ပြီပါကွာမရက်ပါပါတို့ပါကိုပင် तू အတူတူထင်ပြီးတော့ဘာတမို့တာလို့ထင်တာဟုတ်ပါဘူးခင်ဗျာဘာလို့လွတ်နေတာလဲဘာဝေတေသောနေတာလို့ तू ထင်တကယ်တော့ဟုတ်လားဟုတ်ပါဘူးကြောင်းမြန်ကောင်းပါဘူးကြောင်းမြန်ပြန်ကြဟုတ်လားဟုတ်ပါဘူးခုနကဦးကျော်မြန်ဆရာတယ်ဆရာကြီးညားတော်နဲ့ဒီသမုဒ္ဒရာမြတ်တွေ့ဖို့ဒီချိန်ရှာကြည့်ရင်ကောက်ရိုးပုံနဲ့ကြားပါလေအဖြစ်ရှာရင်တွေ့ရင်တွေ့နိုင်တယ်ဒါတွေ့ဖို့လွယ်လားလွယ်ပါဘူးသူတဲ့ကဲကဲလေးပြောမယ်နော်ကဲကဲဆိုတာတာထိုးထိုးလေးပြောမယ်သမုဒ္ဒရာလေးကိုအချောင်းပြစ်ချပြီးပိုက်စိတ်တိုက်ရှာရင်တွေ့ရင်တွေ့မယ်ဒီသမုဒ္ဒရာမျိုးဒီချိန်တွေ့နိုင်လားမနိုင်ပါဘူးမသိရင်မသိဘူးလားတနာစရာကောင်းလားမသိချင်းရဲ့စုပြစ်ကမသိဘူးမသိရင်မကျင်ဘူးမကျင်ရင်မရဘူးမရတော့လူလုံးတွေမလှရဘူး250လောက်တည်းမှာငပုလို့ခေါ်လိုက်တဲ့ဂျပန်ကိုကိုရှေးလို့ပြန်ခေါ်ရင်ကိုကဘယ်ဘဝရအောင်လဲငပုဘဝရအောင်အဲ့လိုဖြစ်ပြန်ထားလိုက်တော့အခုပြောရတာဘာအကြောင်းပြောရတာလဲမိရဲ့တာဘဝဟမ်မိရဲ့တာဘဝဟုတ်တယ်မိရဲ့ပြီးတာဘဝမှာကိုတော့ပြုတ်ရတာဘယ်လိုပြုတ်ရတာလဲဘာမိရဲ့ဘဝတိုင်းမိရဲ့နော်ဒါဖြစ်ရင်အဲ့လိုလုပ်နေတဲ့အတွက်ကြောင့်မှားပြီလို့အဲ့မြတ်ပို့ထားတယ်ဆရာကြီးလာခေါ်တဲ့ဆရာကြီးကြည့်တာပေါ့ပြလိုက်လို့တစ်အဲ့ဒီလက်ကုံဘေးကြီးဖဲ့မဖဲ့နိုင်လေးဝင်လာတဲ့ဘက်ကလက်ကုံလေးကိုဖွင့်ဘာတတ်ပေးတာဝါရောတဲ့ပေးတဲ့လားပေးတယ်ပါတယ်ဘာသမုဒ္ဒရာမို့လို့လဲအဘောဘုရားဘာလွန်နေတာလဲဘာလွန်နေတာဘာတွေပြက်နေတာဝါရောတဲ့ပြက်နေတာအဲ့ဒီလေကသူတမိုးမရှိဘူးလားရှိလားရှိပါတယ်ပုံမှန်အဲ့လိုလုပ်ထားတဲ့မေကရီကြီးချွေးစည်းတွေပြန်ပြီးမစားလဲမစားလဲမြော့မြော့နေတာเนาะမြော့နေတာအဲ့တော့တွားလည်းမတော်ဘူးစီယူရှီယူဆင်လာရအဲ့ဒီမှာရှိတဲ့လက်တဲ့သားဖွာသားဖွာမေးရတယ်သူလည်းတော်တော့တော်မဲပုံပေါ်ပါတယ်ရှေးခေရှေးခါဒါယူပြောလို့ရှင်တော့ဂျီစုကန်းလာတော့မဟုတ်ဘူးဆရာကြီးတို့လည်းတော်လက်တဲ့နဲ့ကြီးလာတာခုနှစ်ယောက်ဆိုဆရာကြီးကြောင့်မြေလေလွန်းနေပါပဲเนาะအခုဒီထဲမှာ60ကျော်80ကျော်တော်လက်တဲ့နဲ့ကြီးရတာပါဒါမျိုးခစ်ပြောင်းလာတာကိုပြောင်းမမတိလိုက်တာဟာမနာဘူးလားနာလားနာပါတယ်ဒါကြောင့်မလို့ကိုခေပြောင်းပြောင်းမှန်းသည်ဒါပြတာဝရှိတယ်ခေပြောင်းပြောင်းမှန်းသည်လို့ရှင်ဘယ်လိုသိရပါလဲမိရက်ပြီးတော့တာဖောက်ဖို့သိရပါအခုတော့ဘာလုပ်နေလဲအာပါပါဘာဖောက်မယ်ဆိုမိရက်ရက်နေကြတာအဲ့မိဖို့ရှင်နံပါတ်1ဒါဖြုတ်ဆိုတော့အဲ့ဆရာဝန်ကြီးကတိရစ္ဆာန်ဆရာဝန်ကြီးဟုတ်တယ်တဲ့ကဲတော်တို့ဒါလေးဝင်လေးလွဲကောင်းအောင်နည်းနည်းလွဲအောင်ခလီနှုံးနေပြီဆိုဖွင့်လိုက်တာပေါ့ဖွင့်လိုက်ရင်ကိုတွေ့ကြည့်တယ်တွေ့ကြည့်တယ်ပတ်စံနဲ့ဝေရမှာလားလေးဝင်လာတာမအေးဘူးလားအေးလားအေးပါတယ်ဒါပေမဲ့အဲ့ဒီမိဘလို့တတ်လို့ဆရာပြောတယ်မိဘတတ်ဆိုတော့ဒါတော့လုံးဝမရတော့ဖွင့်မပြူဒါခုနှစ်ရက်မှတတ်ရပါတယ်ခုနှစ်ရက်အတွင်းမှာတောက်လျှောက်ကိုထိုးထားပါမိရဒါလည်းအစီအလာကြီးခုပဲဆက်ထင်းနေကျေလို့တိုင်းပြည်ကအိန္ဒိယနဲ့တွေ့ရခွေးလို့တဲ့ခါကျတော့ဟိန္ဒူတွေကမွေးရပွင့်လာတဲ့မိဟာတေတိမပြတ်ဘူး
ယုံလာတာသိပါဆေးစီဆံဝတ်ဖြေကနေမှာစိတ်ကပါဆံဆိုတဲ့ဒီလည်းလက်ခတ်တန်းဆေးချင်တော့ပြီးတော့တင်းတန်းတက်ခုတွေ့မှာဆိုရင်အဲ့ဒီဆေးကလာဆံကသူ့မွေးရမွေးတာလည်းမီးတခြားလုံးမွေးတာပဲဟင်းတူတွေကအားလုံးကိုမီးကိုမရှိနေဘူးလားရှိနေလားတက်ရှိဖို့ကြောင့်ဒီမှာမီးလေးနဲ့လို့တွေ့တာဒါဖြစ်ရင်အခုအဲ့ဒီအမေကြီးကဒါတော့မလုံးနဲ့ဒါတော့မလုံးနဲ့လေမလုံးရင်ဆေးကြီးကမငိမ့်နိုင်ရင်ရွှေ့အာဏာလေးရပါလားဟိုကလေးရဲ့အသက်ကယ်ရမှာကလေးရဲ့အသက်ကိုကယ်ရအဲ့တော့ကိုဘကအားရှိနာလိမ့်ဆက်ဆရာဝန်လေးရှိဒါလေးရွှေ့တာပေါ့နော်ရွှေ့ပါလို့လေဆိုရင်တဏ္ဍာခမြန်မြန်တွေးတဏ္ဍာခမြန်မြန်တွေးဆိုအရက်ပြောတော့တဏ္ဍာခဗတ်တက်လို့ခြင်တာလေအဘောဒါဘောမှန်တယ်မှန်တယ်အာဘောပြောလို့လည်းမှန်တယ်ဝါရောပြောလို့လည်းမှန်တယ်အမှန်နေနေတယ်ဟာလာတယ်ဒါလည်းမမှားဘူးဆိုတော့မဆိုးဘူးတော့ကိုယ်ရှင်လို့ရင်အာဘောကဘာမှတခါစီနေသေးတယ်လားထောကနေသေးတယ်ရေနေသေးတာရေနေသေးတာအဲ့ဒါဘာတက်လဲအာဘောတက်တယ်တက်လာတော့ရက်တော့ဘာရတာရှိလဲဝါရောဝါရောဘာတက်ရလဲဘာတက်ရလဲဘာပြန်တခါတွေ့တာဘာတက်ရလဲအာဘောပါအာဘောပါလို့တော့ခဏဦးကျော်မြန်သိကြီးပါရွှေချချဒီပါဇက်မျိုးပြောတာနော်ပါဇက်ပုတ်ကြီးနဲ့ပြောတာသိမကြိုက်ဘူးနော်တွေ့တယ်တွေ့တယ်လင်းနေဘယ်လိုလင်းလဲချစ်ရလဲဆက်ချစ်ရလဲဆက်ချောက်ကတာဒါလည်းမှတ်ရပတ်သားစရာနော်ရှားတက်နေတဲ့အခါလေးအကျော်တက်နေတဲ့အခါလေးမှာဘေးချင်းရလဲလင်းရတယ်နော်အခုကအဖျားတက်နေရလားအပေါ်ကိုပင့်နေတာကိုအောက်ကိုဆွဲချပါအောက်ကိုဆွဲချပါတွန်းချပါလားတွန်းချပါလားဟုတ်တယ်ဘာနဲ့တွန်းချပါလဲဘလုံးကြီးစတုပ်ပြီးတွန်းချပါလားဝါရောတွန်းချပါလားတိကျလားတိကျပါတယ်ဒါဆိုရင်ဓာတ်ပြောတိုင်းလို့နောက်မဆုပ်အဟုတ်မှန်တော့ဒီနေရာမှာဝါရောကိုကောင်းခိုင်းလိုက်နော်ဟုတ်ဝါရောကိုကောင်းခိုင်းလိုက်ဝါရောခိုင်းနေစားဝါရောဘူးနဲ့တွေ့ဖြစ်စတီစောနဲ့တွေ့ဖြစ်စအဲ့တော့သူခန္ဓာကိုယ်ရဲ့အပေါ်ကိုလင်းရမလားချက်အောက်ပိုင်းကိုလင်းရမလားစဉ်းစားကြချက်အောက်ပိုင်းလင်းရမှာချက်အောက်ပိုင်းကိုလင်းတဲ့ခါကျချက်အောက်ပိုင်းမှာရှိတဲ့ကလပ်စီးတွေခုနကပူပြီးတော့တော့မိကင်ထားတဲ့မရတာတွေအခုလေးလေးကလည်းဝင်လာပြီလားဝင်လာပြီအောက်ပိုင်းလိုက်လင်းလိုက်ပြီလားလင်းလိုက်ပြီကျုံသွားပြီလားကျုပ်သားတဲ့နေရာတွေကိုအပေါ်ကလေတွေပါဖြစ်လာမယ်ဝင်လာမလားဘယ်လိုပုံစံနဲ့ဝင်လဲရှေးကနေပြင်းတယ်ဆက်ရေးစားရတယ်ဘယ်လိုလဲမြင့်ပညာဆန်တယ်နော်ပီတာတယ်ဟုတ်တာဘောတကယ်လို့ရှိရင်လေလေဘူးကြီးဘယ်လိုလာပါလဲအောက်အောက်ကိုကျုံဆင်းလာတာအဲ့ဒါတွန့်ချလာလားဆွဲခေါ်နေတာလားဆွဲခေါ်နေတာဗတ်တက်တွေနဲ့ဆွဲခေါ်နေတာလေဝါရောလေဆွဲခေါ်တာနော်ပြည့်စည်ရမကြီးသီးမဲ့လေးတစ်ခွက်ဖြောလို့ဖြောပြီးတော့မကြီးသီးမဲ့နဲ့ထင်းထင်းနဲ့တစ်ခွက်တိုက်လိုက်တယ်ခွက်တိုက်လိုက်တယ်တိုက်လိုက်တော့သူရင်ထဲမှာခံစားကြည့်လိုက်ဒီခုနဖိငနဲ့ရှိငနဲ့အပူလေးအောက်ကိုလှည့်တယ်လို့အခုမကြီးဖြောရတိုက်တဲ့အခါမှာခံစားကြည့်တာပါအေးတော့ဒီနေ့နေတော့မှသူမေးအဲ့လိုပဲနေမှာပဲချွေးစည်းတဲ့တက်တာပါအဲ့ဒါစီရကူမပဲပေါ့နော်ကူမဆိုခုနကတော့ဝလုံးကြီးနဲ့ဝိုင်းတွန်းကြမှာလို့ခူးခိုင်းပါဟုတ်ပါဘူးရက်ခတ်စေတူရက်ခတ်ပြီအောက်ကနေအပေါ်ဒီခြေတော်ဘက်ကနေခေါင်းဘက်ကိုခတ်တာမှန်မလားခေါင်းရက်နေနဲ့ခြေဘက်ကိုခတ်တာမှန်မလားခေါင်းရက်နဲ့ခြေဘက်ခတ်တာမှန်ဒီနေ့ဒီတန်းပြီးရင်ပေးတာပြပါစက်တက်ကိတ်ပြပါဆိုရင်ဥကြီးပေးလိုက်ရမလားနော်ခဘုတ်ရရှာလာစေရရှာကြတဲ့ခါကျတော့တောအိမ်လေးတွေဆိုထုံးစံတိုင်းပေါ့အလှူတန်းကရလာလို့အမွန်တမြက်ရက်တော့လှလှလေးဆိုရင်ဘာလုပ်တာလဲတိတ်ပါခရီးရီးတိတ်ပါခရီးရီးတိတ်ပါအဲခရီးခရီးကြောက်တော့ငါခရီးကြမှာညနေတော့သူတို့သိလားအဲ့စေရတော့အဲ့ဒါသုံးတာလားအလှထိုးထားတာလားအလှထိုးထားတာအလှထိုးတော့ချက်ကူးတွေရှိလားရှိပါရှိပါအဲ့ဒါလေးစေရဖြုတ်ဖြုတ်ပြီးတော့ရုတ်ထားပါလားဘာလဲဘာလဲကဲလာလို့မန်းစရောဟုတ်လားခါလို့ဘာနဲ့ခါလို့ခါလို့အဲ့လိုခါတဲ့ကကျတော့ဖီမလေးကပြောဆိုခုနကတောက်ထားတဲ့ဟိုလည်းကြီးပါလေအဲ့ဒါသူပြောတယ်ကျွန်မဝင်သွားခြင်းနည်းနည်းတူလေတဲ့အဲ့လက်တဲ့ဖာကြီးရရှိတယ်
哎，多钱多来的，羡慕你来的，俺们那多来都带新买的，这个文化进来，胡哈出来拉了。哇，好，给他们留下来。还有还有多少钱？还有多少钱？不是帮你多少钱了？好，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 你想想想这一路吧，我呢，爬路吧嘛，呼呼，哎，就这意思啦。慢点，我们那啥啦，啊，马里边人家啦啦，马里边啦。那边过去嘛，才一个我呢，西南面属于，地头木材偏伢的这叫么路，大坡米呀叫我一样，米呀大坡叫我一样嘛。米呀大坡叫米呀。米花麦米给老米啊。西卡啊，别的木材嘛嘞，还有别的木材嘛，啊，的木材嘛，阿里龙路，阿里龙路，鲁里内路，内路内路，巴里西亚嘛嘞，巴里西亚嘛，巴花来花来嘞，巴花来花来，巴阿高老嘞，阿高老，巴六嘞，第一，我有高路，这段修路呢，啥，吹的臭，高盖的，巴六嘞。什么之类的？什么的？麦袋，麦西的拿麦，把麦生干麦，工业工不无力看，这阿公们搞我哪搞啊？搞嘛嘞？过去那皮干的，来没钱的少的白的那个，那面皮，那是一个来嘟嘟嘟嘟的叫陈西老的，那是谁？伊专门来使用伊，人家来专门来使用伊嘛，订单不差着呢，订单比多了。伊在那使用就弄嘛些嘞，但木有巴鲁古里有 nest 哟，公的。比如比在那哎呀，大花米呀个，不米找到乌丁的安尼对吧？还是比比大嘞，还比多米多安尼对吧？还没比过来欧呢，石榴的。你妈让没比过来欧是么？也不能石榴那东西。老妈大了，不能这样比了，没比完的时候，没下午，我就要那比的。那，现在那些的，那把这卡了，老拿了拿不。那在阿爹那边，先得得比价大方面，好比买啥子，先你也花了那些，哎叫，我哎你也花了那里有，在哪里能拿好价呢？哪里拿了？等于拿来忙了吧？那你们呢？啥物事嘛，慢点咯。别慢了，慢。慢慢慢。啊，办爸爸嘛。其实个拢你都拢表现嘞。哪来嘞？咱们有钱干的干也干不了，都到了，哎，啊，都阿个们就是那三爷表那么苦，弄个那那伢老干技术性，但因谁谁阿爹怕干太抗定，那咱都去下机，我学没有了工资，我讲嘛表多啦，都没有得表多啦，啊，三爷不会啥路啦，啊，都啥嘞呀？第六批开比第六花开家了。大花嘞，大花嘞，米家呀嘛嘞，刚盖的，你先看，别看不嘞。官员一看，乌拉的一看，目标乌拉标了，目标人再看，别看不走。我有地有套，一年一季都有看，目标乌拉标了，标了八六年头嘞，米家人就是。看标多嘞，起码都把过呗，
ဖြစ်နေတာဘာသမုဋ္ဌာန်လဲဘာသမုဋ္ဌာန်ဘာသမုဋ္ဌာန်လဲဘာသမုဋ္ဌာန်ဘာ ड़ी ပူလို့ဘာ ड़ी ပူလို့ဘာ ड़ी ရာရုပ်နေတာဘာ ड़ी ရုပ်နေတာဖြစ်နေတာဒီသမုဋ္ဌာန်ကိုဒီသမုဋ္ဌာန်ကိုငါထင်ပြီးလှုပ်လိုက်ရင်တက်တက်လေအောင်เนาะဖြစ်ကြလိမ့်မယ်တဲ့အဲ့ဒီအခါမှာလူနာတွေမျက်စိလဲတာကောင်းတယ်ဆရာတွေမျက်စိလဲရင်တေသွားတာကဘယ်သူတေမှာလဲလူနာလူနာဘယ်သူလဲလူနာဟုတ်ပါဘူးဒီအားလုံးကြားပြောပါညီဖွားမဲ့မျိုးပေါင်းသမီးတွေဟုတ်လားဟုတ်ပါဘူးအဲ့လိုတေသွားတဲ့ခါကျလို့ရှိရင်ဆရာလို့သူကခင်မွန်းတဲ့နဲ့ပေါင်းလိုက်ပါတဲ့မင်းမိမ့်ပါကွာမင်းမြင်တယ်ဟောလားငါကိုယ်တိုင်စီးဖြောတိုက်ငါကိုယ်တိုင်စီစဉ်တာငါကိုယ်တိုင်ကြီးကြက်တာငါကိုယ်တိုင်နှာမှုတ်ပေးတာငါကိုယ်တိုင်မျက်စိကပ်ပေးတာတည်သွားတာကတော့မင်းကျမမဖြောက်ယောဂါကြောင့်ဟုစောင့်နေပြုပြင်သူနာရှင်နဲ့ဒုတင်ဒုစင်တမနာပါတွတ်တွင်စိတ်ဖြည်တင်းသည်တည်ခြင်းပြက်ပြက်ပြေပြေသည်တချိန်သောအခါမှာအဲ့လိုတည်ခြင်းတရားဟာပြက်ပြက်ပြေပြေခလီကစားစပွဲဘယ်သူနဲ့ဘယ်သူပေါင်းလို့တတ်မှတ်လိုက်တာဆရာနဲ့ဖြစ်သွားတယ်ဆရာနဲ့ဘယ်မှာလဲပေါင်းတာအဲ့ခေရောက်လိုက်တယ်ဘလို့ကြည်သေးထားဆရာကောင်းလေလို့အခုဒါမျိုးတွေစီးရင်မကောက်တာလို့စီးရင်ကောက်တာရှင်နော်စကားပုံမရှိတယ်ယောက်ျားသားတွေဆိုတာလေကားဘယ်နှစ်တစ်စင်းရင်ဒူဒူဖြစ်တယ်3တစ်စင်းရက်ပြောရဲ3တစ်စင်းကြမလို့နော်ဒီဘက်ကပစိုးဟိုဘက်လက်ဝဲတာပြီးပြီဒူဒူဖြစ်သွားပြီအကယ်၍သာမိမရဲ့ယောက်ျားများရဲ့နော်အားထားစရာမျက်နှိုးစရာခေါင်းပေါ်ရွက်ထားစရာကျင်နာစရာဆိုရင်သူထပ်ပြီးယူပါမလားတသားမွေးတသွေးလာနေတာဟုတ်သူ့တိုင်းမဲ့မိဖွားမဲ့လို့တားရမိရပြီးမှတားဖွားမိရလိုက်တားဖွားလိုက်မိရလိုက်တားဖွားလိုက်တသားမွေးလိုက်တသွေးလာလိုက်တသားမွေးလိုက်တသွေးလာလိုက်ဆိုရင်နော်အစင်မပြေဘူးလားပြေလားပြေပါလေခုကတော့အဲ့လိုမဟုတ်တော့ဘလို့ဖြစ်သွားတာလဲ။အာဟောဆရာလို့တဲ့သူနဲ့ခင်မွန်ခင်မွန်နဲ့ပေါင်းပြီးတော့ဘလို့ရုံးမဲ့ပွဲလဲ။ကျမမဖြောင်းယောဂါကြောင့်မင်းပြလည်းမဟုတ်ငါပြလည်းမဟုတ်ပါဘူးကွာတဲ့။မင်းမိမကျမကွာမဖြောင်းလို့ပါလို့ပြောတယ်တဲ့။စာသားလေးရဲ့ကောင်းလောကကြီးတယ်သိလားနော်။နောက်ကျတော့အခွေထဲမှာနားထောင်နေတာပေါ့။ဆေးရက်အကုန်ကိုပြောတော့လူရင်းလေးပြောပြမယ်နော်။အကျင်မိမတန်တေရ၍ကျင်မိမစာမြေကောင်းတပိကြပေါ့ကာလချိန်တန်ဆောင်းပြီမှ၌ကာလဗျာဆောင်းပြီမှကာလချိန်တန်ဆောင်းပြီမှ၌ယက်ထံဤရွာဖွားပြီမှမူဒီကဘလို့ရံမျိုးလဲအေးနဲ့ရံမျိုးမှာဓာတ်အာဘောဥဓာတ်မီငုံ၍ရနေရလွန်နေတာဗာတက်နေတယ်အာမေနအကြောင်းနေရဗာလည်းဗာအကြောင်းနေတယ်ဆောင်းဆောင်းဆောင်းကာလအရက်ကအေးတယ်ကာလကအေးတယ်ပေါ့နော်အဲ့လိုအကြောင်းနေဆုံးလို့ဓာတ်အာဘောဥဓာတ်မီးတွေငုတ်နေလို့အာဘောတွေအုပ်တယ်ဆိုတာဗာဖြစ်တာပြောတာများတာဗာဖြစ်တာပြောတာလေသမုဒ္ဒဏ်နဲ့ပြောရင်ဗာသမုဒ္ဒဏ်လေသမုဒ္ဒဏ်အဲ့ဒီတမီးပထီသမုဒ္ဒဏ်ကြရင်တဲ့ဓာတ်အာဘောဥဓာတ်မီးငုတ်၍တီတုတ်ပါတာအလွန်လွန်အေးတဲ့အခါဟေတုကကြောင့်အကြောင်းနေစုံလာရင်အကြောင်းနေကအကုန်လုံးစုံလာတယ်ဘလို့အကြောင်းနေဆိုမျက်စိနာနာဆရာကိုစေတရားကံစေကုလူအာရာရာရောသမုဋ္ဌာန်ဖြစ်ဆရာကဩရာတကသမုဋ္ဌာန်ဖြစ်တဲ့အချိန်မှာလို့လို့ဆိုလိုပါတယ်ဟေတုကကြောင့်အဲ့ဒါဆိုရင်တော့ပြင်းပြဘူးကြီးပြင်းပြဘူးကြီးစာဘာတွေပြရမှာလဲခင်ဗျာဘာချင်းနေထိုးပြရမှာလဲမိနစ်ချင်းနေဘာတွေတော့အမှားလဲစနွေးနေမိမခင်စည်းတွေအရှင်ကြီးသည်မိအားများနဲ့ခုနပြောလို့ဗာစိမ့်မိလေးထိုးပြရမယ်ဗာစိမ့်မိလေးပြင်းပြဘူးကြီးအရှင်ကြီးသည်တီးကြီးထွက်အောင်ကြံဤဆောင်၍တီးကြီးတက်တယ်လေရုပ်နာလားလွန်နေတာလားရုပ်နာပါဗျာအဲ့တော့ဒီထွက်အောင်ကြံဤဆောင်ပါတဲ့နော်ဥမာချွေးတွေမထွက်ထက်အောင်ညားနေတဲ့ချွေးတွေလေကြံဤဆောင်၍ပူလောင်မတက်မပြတ်မီခင်မပြတ်မိခင်လေးညာမယ်လက်ဖွားလေးกินလိုက်လက်ဖမိုးလေးกินလိုက်ခြေဖွားလေးกินလိုက်ခြေဖမိုးလေးกินလိုက်ကြောလေးกินလိုက်ရင်လေးกินလိုက်လုတ်တဲ့ဖြင့်လဲမိတ်တလင်ချင်းမိတ်တလင်ရပါလဲဟုတ်ပါဘူးချင်း
ပြောတာငရုတ်ပြောတာမိတ်တလင်ချင်းငရုတ်တင်းရီစီပြင်းလျော်စွာပေးရရှာဤအခုပြောလိုက်တဲ့အချက်တည်းကတားဖွားမဲ့သူမိရက်ပေးတဲ့မိတ်တလင်ချင်းငရုတ်တွေနဲ့စီပြင်းတွေပေးတဲ့ဘာဖြစ်လို့ဆိုအကြောင်းကြီးကဆောင်းလို့ပေးတဲ့အရက်တို့အဘောတက်တွေလွှမ်းခြုံနေတဲ့ကိုမျက်လုံးကိုနာကိုရှာကိုစိတ်တရားလည်းပဲ အဖိုးဖွားတို့ခေကတို့အဲ့လိုများလာဆိုရင်တော့အဲ့ဒါတွေလို့တဲ့ရက်ပြရတဲ့တသားမွေးပြီးတသွေးပါပြရမယ်လာတယ်ဒါလေးအပြေးလက်ပြန်ဆိုရမယ်နော်အကျင်မိမ့်မှာတန်တေရရွေကာလချိန်တန်းဆောင်ပြီးမှန်၌ရထာဤရွာဖွားဒီမာမူတ္တအဘောဥဒ္ဓမီငုံ၍တီတုတ်ပါဒဟိတုကားကြောင့်ပြင်းပြပူကြီးအရှင်ကြီးသည်တီးကြီးထွက်အောင်ကြံ၏ဆောင်၍ ဦးလောင်မတက်မပြတ်မိခင်ဒုတ်သဖြင့်လဲမိတ်တလင်ချင်းငရုတ်သင်း၍စီပြင်းပြီးစွာတယောရာဤစီပြင်းနေပြီးပါလိုက်တဲ့ဒါလူလေးလေးဖြစ်သွားပါပဲနောက်ဆက်တွေ့လေးရတမီးတို့တွေ့ပြောနေကြတော့နားပါပဲနားတော့ပါတို့ပါကိုပင်တူတူထင်း၍เจ้าအင်ချထွေအเจ้าနေချပြီလားချပါပြီမျက်စိတွေကဘာလို့ကြည့်လဲ ပြစီလက်တဲ့အကြောင်းတော့လားဟုတ်ပါဘူးကွန်ပျူတာတွေလားဟုတ်ပါတယ်ဂိမ်းတွေလားဟုတ်ပါတယ်ရောင်စုံတီဗီတွေလားဟုတ်ပါတယ်တီတီမီတွေလားဟုတ်ပါတယ်ဘူပြီးကြည့်လို့ပြောနေခြင်းမလို့တော့နော်ကြောင်းအင်ချာထွေပူရမြေနိုင်နှွေလီနှွေလာစီးရလဲဘူမီလဲဂူတော်ရှီထုံးကြီးတိုင်းနဲ့စီးရလဲဂူမီရလဲဘူနော်ကိုကြီးစင်ဘာဖြစ်မှာလဲ สุสุไล่ไล่ตีจีไล่เวตีจีรู้ชื่อมั้ยรู้ครับเออนาหันถุยปะสิดีญาโกอะนี่อนาฤทุยปะลาราโกบดุติยะมาเลยเสียติยะมาปฐมเสียติတော့กุลุนาโกบาล่อมตุนเตยะมาหะเมนโดบาโกวินผิดนาโหหาลุเทมะลุเนกว่าป้ามาบ่รู้เปียวมาซะโดบาโกวินดุดุถินฤทุยจ้องอินชาถุยปุยะมีไน ซีก็เลยบ่มีเลยกูดอสุสุไล่ไล่ตีจีไล่เวไข่ฤจูหลอตุ้ยผ่องเปลี่ยนเลยนาหันถุยปะสิดีญาโกตุ้ยฤผ่องเปลี่ยนบ่ล่ะอะบ่ได้ฤผ่องเปลี่ยนบ่ล่ะผ่องเปลี่ยนบ่อาจารย์เนี่ยช้าล่ะช้าครับซีเนี่ยอูฤแทบได้ล่ะได้ครับเนี่ยได้ลงนี้ล่ะลงครับเนี่ยบ่ได้ว่ามาเลยเสียครับมาได้เสียมาเลยครับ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 
ตมาดุတွင်အပြစ်မြင်ဟုစင်ကြင်ကောင်းလျက်စင်စင်ချင်းစင်ကြမှာเนาะအခုစင်ကြင်လာလိုက်တာစက်နဲ့ရက်စက်နဲ့ရောက်တော့မှာဒါလေးရည်ရည်မြင်တာဟုတ်လားစင်ကြင်ကောင်းလျက်လွန်တိတက်ကိုလွန်လာပါလိမ့်မယ်ထေသောတယ်တေတေအာဘတ်ကောင်းလျက်စေချက်မရက်ကိုရတဲ့နေကောင်းလျက်ကြိုက်နေပြီထထထိုက်နာ ပါစီတိုင်းလွန်တိတဲ့ဆိုတော့ဗာတက်တယ်လေဒါလို့ထင်ပြီးတိုက်တာဘာလို့ထင်ပြီးတိုက်တာလဲဘာလို့ထင်ပြီးတိုက်တာဟုတ်စေချက်မရစေချက်ကမရတော့တက်တာပါတက်တာဘူးမရတော့ခေါင်းကြီးကကြိုက်တာပဲထထမြင်းစင်းမြင်းစင်းကယူလာတက်တာထထတယ်ဘယ်လိုမြင်းစင်းခတ်တယ်လို့ကြားဘူးလေမရဘူးပထမတော့ကိုရက်ခတ်ကိုရက်နဲ့မြင်းကိုရက်နဲ့ပြင်းတာဒန်းလုံးရွယ် ดันเลยเปลี่ยนน่ะงูที่ท้องอี้จีกันขัดอ่ะแทบๆเนี่ยซิ้นเนี่ยซิ้นกัดล่ะครับครับดิตะมุษามาล่ะไอ้ลูกไข่ซูมมาล่ะตะตามาตะตามลิเสียเอ๊ะตะคักก็เลยชิ้นมาล่ะเว้ยเมลุงก็เลยก้าวมาล่ะเว้ยอะคือถ้าแล้วเนี่ยซิ้นนี่กัดไล่ตาก้าวมาล่ะญัสิดิม้วยตัวล่ะครับกัดอีตาเว้ยล่ะกัดอีตาซี้ตาล่ะซี้ตาครับแทบๆเนี่ยซิ้นไม่เปี่ยวดอกไม่เปี่ยวดอกบาเลยเลยซะ แกไม่มีมาหรอกว่างาแท้ๆซีรีส์เลยไต่ไปเลยเมสซีรีส์เลยงากูเลยซีรีส์นี้ขับไปงาเองก็เปลี่ยนเนาะอะคือเราไม่เลิกเสียซีรีส์อ่ะหมออีหน้าป่มเลยกว่าจริงๆนะหน้าหมดซะเอซะละหม่นถ่อมาละหม่นถ่อมาเสียชุ่งเหงียวเฉยไอ้หน้าเนี่ยดิบุ้ละยองเนี่ยชู่จ๋าเลยเนาะคือตอดีดิอ่ม่งนี้ดิชู่ไว้ดิอะจัวจู้เนี่ยฉีดาบ่เนาะหน้านี้ต้วยยวยจ๋าละแท้ๆเนี่ยซินหน้าหน้าหญิ้งอยู่หน้าหน้าไล่ตา นาไหนซะอยู่ล่ะจองนี้เดิมมาแท้ไปแล้วหมกเลยอ่ม่งนี้ก็เลยชุบคายเนี่ยนะหน่าๆยิ้มอยู่ตีมิ้นดอกค่ะตีพี่เนาะ
ဘယ်သူသိတာလဲနေတယ်ဘာသမုဒ္ဒံနဲ့သိတာလဲဘာသမုဒ္ဒံဘာလို့ထင်လို့လဲဘာလို့သမုဒ္ဒံလို့ထင်လို့တကယ်ကဘာလို့ออกมาလဲမီးရဲ့မီးရဲ့မီးရဲ့မီးသာဖွာအခုတော့ဘာလို့လဲသာဖွာမီးရဲ့ပြီးတော့သာဖွာမယ်စာသာဖွာပြီးတော့ဘာလို့လဲမီးရဲ့မီးဘာလဲရှက်တာလဲသာဖွာရဲ့ရက်တာတကယ်ဘာလဲရှက်သာဖွာမရက်တိမ်မြင့်တော့ခါဇမာမဖြောက်ယောဂါအကြောင်းဟုထထမျက်စိနဲ့သူခတ်တာနော်နာမောရလည်းသူနှုတ်တာနော်တေသူကဘယ်လိုလဲအိရှင်မကဲကွာတော်ဒီအလောင်းပြမဲ့လူပြင်းပေါ့တသက်တခါတည်းရတာမင်းကျင်လက်တယ်မဟုတ်လားโอเคဆရာကျင်လက်ပါလေကျင်လက်ပါလေပြယောက်ျားလေးဆိုအဲ့လိုပဲအရေးအကြောင်းကအေးဦးနဲ့ပြောတာနောက်ပြီးရင်သူများပြဲအပေါ်ကောင်းကြီးရတာသိလားဒါဆိုကိုကမှမတတ်တာဟုတ်တင်မြင့်တော့ခါကျမမဖြောင့်ဒုနာကြောင့်ဟုစောင့်နေပြုပြင်ဆရာကြီးရှင်တောင်းမှညာစောင့်နေပြုပြင်တာပဲသူ့လင်မလားစောင့်နေပြုပြင်သူ့လင်နဲ့တို့စဉ်တမနာပါသူတွင်စိတ်ဖြည်တင်းသည်တည်ခြင်းပြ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 သည်တည်ခြင်းကြီးကပြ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 နဲ့တည်သွားอยู่မှာအကယ်လို့ခလေးလေးကြံလဲခလေးလေးမိတွင်းနဲ့နေကြံနေရတာမရှိရဘူးလားရှိပါတယ်အဲ့ဒါလေးသတိထားဖို့မကောင်းလားကောင်းလားကောင်းပါတယ်ဒါပြင်ဒီပညာရဲ့အနှစ်သာရကตาพวาบีมีเยอะมะล่ะยับเลยเนี่ยมีเยอะบีตาพวามามีเยอะบีตาพวามาเอ๊ะเสียอยู่ไอ้เราโหคราวเนี้ยอติปัญญาปี้มั้ยဆိုတော့ตาอายีซ้อมว่าซ้อมยีเลยดิอ่ะตลอดชื่อๆเมียวๆยีดิดิชื่อแบบซ้อมมากู้บุยีแกลีงานรู้อสาอิงโยคะรู้อาจารย์นี่ยีดิเมลีตบอดิจ่าๆเลยลีงานอาจารย์ยีอ่ะปะปูเนี่ยถ่ายแค่ทาแค่มาแค่จั่วแค่ซ้อมแค่แง่แค่ติ้งแค่แค่မျိုးစုံစီစီရေးလိုက်သေးလားရေးလိုက်ရေးပြီအဲ့ဒီကြောင်းလဲရေးပြီလဲပေါ့လုံးဝပေတယ်ကပ်ွက်တယ်ဒါမဖြစ်နိုင်ဘူးလေဒါမရဘူးလေဒါကိုပြင်ပြရမယ်လေဘာနဲ့ပြင်မစင်ဒါနဲ့ပြင်ပြရမယ်ကဲသမီးတို့ကစပီးစီစီကအရာရှိကြီးဆိုတော့ပြင်တဲ့ဟာဒါကိုပြင်ရမှာဒီခေတ်ကြီးရဲ့ကြောင်းလဲသွားတဲ့တို့ပါကိုပင်တူတူထင်း၍တို့ပါကိုပင်စာဖြစ်နာသူသူလို့ထင်ရောက်ပြီတို့ပါကိုပင်တူတူထင်၍အကြောင်းတွေချပြီချလားချပါပါဘူးဘူရက်မြေ၌ဘယ်ဘယ်ဓမ္မနေရလဲဓမ္မဖြစ်ဓမ္မနေရလဲဓမ္မနေရတယ်ဤကွေးသားပေါ်မှာလေဟုတ်ပါရဲ့ဘူဘဲမှာမလားဟုတ်ပါရဲ့ဘူရက်မြေ၌တနည်းစံတော်မှာစံတော်လည်းနေမြင်နေတာဟုတ်ရဲ့လားဟုတ်ပါရဲ့ကျောင်းအင်ချာတွေ့ဘူရက်မြေ၌နှွေလီနေလာဆေးကလည်းဘူမီးလည်းကူတော်ဆူဆူလိုက်လိုက်ပြီးကျင်၌ဝဲခိုက်၍ကျူးလွန်သွေးပေါက်ပြန်လျင်နာဟံထွေပြရှိသည်များကိုတမားတို့တွင်အပြစ်မြင်ဟုစင်ချင်းကောင်းလျက်လွန်သည့်တက်ကိုစည်းချက်မရက်ထက်ထက်မျက်စင်းဘယ်နဲ့လဲထက်ထက်အဲ့ဒါထက်ဆရာဖြစ်မလားဓာတ်ဆရာဖြစ်မလားထက်ဆရာဘာဆရာလဲထက်ဆရာအထက်ထက်မားလေတာလားဟုတ်ပါရဲ့ထက်ထက်မျက်စင်းနှံ့နှံ့ညှင်း၍တည်မြင့်တော့ခါကျမမဖြောင်းသူနာကြောင့်ဟူစောင့်နေပြုဖြင့်သူနာရှင်သူလင်နဲ့ပေါ့နော်တို့စဉ်တမနာပါတို့တွင်စိတ်ဖြည်တင်းသည်တည်ခြင်းပြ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 သည်လိုခဲ့တဲ့200ကကျေးဇူးရှင်နရတကိဆရာကြီးကတာဖမီးရဲ့ကြောင့်အဲ့လိုလေးရေးရတယ်ဗျာဒါလေးကိုအမတ်တမန်နေဘောကလားအမတ်တရရှိရမှာမှန်ပါရဲ့ဆရာရှိပြီဆိုသမီးတို့ကိုယ်ပတ်ဝန်းကျင်မှာကိုယ်မျက်စိကိုဖွင့်ကြည့်လိုက်ရင်အဲ့ဒီဟာမျိုးတွေနဲ့တို့ဟာကိုပဲအတူတူချင်းချင်းလုပ်နေကြတယ်ဟာဒီတာဖာမီရဲ့တခုလေးလားကြံလာရောထို့တူပဲလားကြံလာလည်းထို့တူထို့တူပဲเนาะဆရာကြီးတော့ပြောချင်တယ်ရေယုံတက်ပြီးပြောချင်တယ်နော်ရာစုနှစ်ညတော့လောက်နှစ်90လောက်မှာနော်တခင်ကြီးတဲ့တိုက်ပုံကြီးပင်ဒီတိုက်ပုံကြီးဆွဲထားပြီးခါထောက်ပြီးဟောလို့အောက်ငုံပြီးတော့ဂျပန်ဘလူးခေါ်လိုက်နိုင်တာလေမပုလို့ခေါ်လိုက်တာအခုဘလူးဖြစ်သွားပြီမရှိဘူးအဲ့ဒါဘာဖြစ်လဲတို့ပါဘူမင်းတူတူထင်း၍အကြောင်းအင်ချာထွေအကြောင်းနေချာလာပြီလားချာပါပြီစားတဲ့အစာလေးကွာပါလားကွာပါတယ်အစင်းကြီးပါရုံလေးကွာသလားကွာပါတယ်အနံ့လေးကွာသလားကွာပါတယ်အတွေ့အထိလေးကွာသလားကွာပါတယ်ကွာရင်ဒီဘက်ကလူအော်လာဒီကသမုဒ္ဒံလေးဖြစ်နိုင်ကြီးရှိသေးရဲ့လားရှိပါဘူးဘာသမုဒ္ဒံလေးဖြစ်မှာကွာပါတယ်ဒါဆိုရင်တမျိုးသားလို့ကျင့်သုံးစရာဟာထွေးပိုက်စရာဟာစုတ်ကင်စရာဟာနော်ဆရာကြီးဥကြုံပြန်ပြောတာဆိုတာဂကနနတိစရာအကြမကြတိစရာဟာ
ဘယ်သမုဒ္ဒရာလဲခုမသမုဒ္ဒရာအဲ့တော့ပြောသူကတော့ပြောပြီးပြီလားပြောပြီးပါပြီတင်ပြီးပြီလားတင်ပြီးပါပြီကျင့်သူကဘုဒ္ဓတော်လဲဘုဒ္ဓတော်ဘုဒ္ဓတော်ဘယ်ဘုဒ္ဓကိုနာမလားကိုယုတ်ကိုပြောင်းကိုကောင်းအောင်ကြံကိုစားကိုစားကိုမာကိုခံကျေရလာပါမောကိုလေးကိုထိုးဘို့ကံကိုစိန်တွေ့ကိုမွေးကိုသာဆန်းရင်းနေပါတော့နော်မှန်ပါတယ်အဲ့ချက်ကောင်းပဲလေးမြင်လားမှန်ပါတယ်ကောင်းပဲကိုရှာမေတ္တာသူချိုးကိုရှာမေတ္တာကိုလေးตัวยาจ้าลุเตะลูกอ่ะตุเนี่ยตะตามุบีนอกตะคันตะเต้หล่าล่ะมะซุตุရှင်ပြောอ่ะมะล่ะပြောပါဆရာဝင်းตาอ่ะပါล่ะครับครับอะกุဆရာဝင်းตาနိုင်ล่ะครับตุนาဆရာရှင်ပြောနိုင်ล่ะရှင်ပြောနိုင်ပါตรุเนี่ยบาลุจ๋าเนี่ยเดี๋ยวเดี๋ยวนาบ้าฤตุตื้นပြီးတော့ကိုယ်ကြောင့်တည်တယ်လို့မပြောဘဲနဲ့ကျမကြောင့်လို့ကျမတွေ့ကြတယ်ကောင်းလားကောင်းပါဘူးမိတ္တာလေးအဲ့လိုခက်ချောက်မှာမြင်ပုံရတယ်ဆရာကြီးကเนาะဒါကြောင့်ကိုဆရာကြီးပါဆိုချင်ပါအောင်ကောင်းဝဲကိုရှာမေတ္တာသူချိုးလိုရာမေတ္တာကိုယ်ဝဲဝန္တာသူလဲရှင်မြုံစေရာမေတ္တာသူလဲဝန္တာကိုယ်လဲရှင်မြုံစေရာမေတ္တာနော်အဲ့ဒါပြောခဲ့ကြပါလေလက်တွေ့နောင်လေးလားလောက်နေတော့အခါမှာစီစာပြီးပုံတွေတွေ့ပြရစီလို့လေရဆိုသိကြောင်းသားပါလားကြောင်းပါဘူးနော်ကြောင်းသားမယ်နော်ရှူသူမဲသူတွေပါလို့လားရှူလာမယ်ပိန်သူတွေပါလို့လားပါလားမှန်ပါချင်းဝါလင်းတဲ့လူတွေပါဖြစ်လားဖြစ်ပါကြစ်လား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 ပိန်နဲ့တော့6တာပါပိန်6တာပါဆိုလို့ကဲကဲညစ်တာပေါ်ကြအောင်အဲ့တော့လည်းပြန်တော့ဆိုပေးတော့။ဘာလဲလွယ်ပါလဲ။အေးလွယ်။ဒီကောက်ကြီးလေ။ဟုတ်ပါဘူး။ကိုဘကိုထည့်ထားပြီလားအပြည့်လေ။ဒီမှာပါပါပါ။အပြည့်ဆိုရှံပါနော်။ပြည့်တာပါပဲ။တတဝါရီတတဝါရီသာဝကြပါစေ။သာဝကြပါစေ။နာကင်းကြပါစေ။နာကင်းကြပါစေ။ရာရှင်းကြပါစေ။ရာရှိကြပါစေတတဝါတွေတတဝါတွေသာဝကြပါစေသာဝကြပါစေနာကင်းကြပါစေနာကင်းကြပါစေရာရှိကြပါစေရာရှိကြပါစေတတဝါတွေတတဝါတွေသာဝကြပါစေသာဝကြပါစေနာကင်းကြပါစေနာရှင်းကြပါစေ။ရရှိကြပါစေ။ကောင်းကျင်းလို့ခြင်းရှင်းခြင်းပြည့်ရှင်းကြပါစေ။ယုစုလို့ခြင်းရှင်းခြင်းပြည့်ရှင်းကြပါစေ။ဝန်တို့လို့ခြင်းရှင်းခြင်းပြည့်ရှင်းကြပါစေ။ယုကြောလို့ကြောတကားလားဆိုလို့မြစ်တာလေးပွားကြည့်ပါဦးကောင်းရဲ့ကိုရှာ